ပရိသတ်များအလုံးမင်္ဂလာပါရှင်ကျမတို့ရဲ့တိုက်ဆန်းလန် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးကနေအခုတင်ဆက်ပေးမဲ့ဇာတ်လမ်းလေးကတော့ဆာရီဆရာမိုးကျော်သူရဲ့မရဏဒေသဆိုတဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးကအတူတူလိုက်ပါပြီးခံစားနာစင်ပေးပါဦးရှင်ကြောက်ကောင်းကိုင်းမှဂိုင်းချုပ်ဖြစ်သူစင်စည်အီကသူ့ရဲ့ထိတ်တန့်ရဲပေါ်များကိုဥဆောင်၍ကြောက်ကောင်းဌာနချုပ်ကိုစွန့်ဘဲကထွက်ခွာသွားကြလေတဲ့ သူကမြကမ်းပါတစ်ခုတူတူရောက်ရှိတဲ့အခါမိုးလနေပြီဖြစ်တယ်။သို့သောအချိန်ကစိုးနေသေးသဖြင့်တပတ်ကန်းတို့ကုရန်ဂရုလေတစင်မှမတွေ့ရပါ။စင်စင်အီကအနှဲငယ်စိုးရင်လာတယ်။ဝါစင်ခိုင်သားတို့ရဲ့ရက်ဆက်ကြံကြုံမှုကိုလည်းသိရှိထားသောကြောင့်မိမိတို့နှောက်လိုက်လာလျင်မလွှဲမံနားလေထားသောကြောင့်စိုးရင်နေခြင်းဖြစ်လေတယ်။သူကရင်သွေးဦးတစ်ချက်ခန့်အထိစော့မျောနေတော့လေဂရုလေရဲ့အယိတ်ယောင်ကိုပင်မတွေ့ရပါ။သူကစိုးရင်နေစမှာပင် လီဒစီကရေဆုံအတိုင်းစီစစ်နေသည်ကိုတွေ့မြင်လိုက်ရလေတယ်။သူကဝမ်းသာစွာဖြင့်လက်ခုပ်လိုက်တယ်။"ဟေး၊လီဘော်ကလူတွေကန်းကိုကဆံမ။ငါတို့တစ်ပတ်ကန်းကိုအေးတကြီးကူးချင်လို့။"တူတူလီဘော်ကလူကသူ့ရဲ့စကားကိုမကြားလိုက်သည့်အလားလုံးဝတုံ့ပြန်ခြင်းမရှိပဲဆက်လက်မျိုးစင်သွားတယ်။စီစစ်အီးကဒေါသကိုမထိချုပ်နိုင်တော့ပါ။လီဘော်ကပိတ်ကိုင်းနေသူမိန်းကလေးပုံတန်းရှိနေသည်ကိုတွေ့ရသည့်ဖြင့်"ဟေးခွေကောင်းပါလိငါခေါ်နေတာမကြားဘူးလား။"ထို့အကန့် မင်းကြီးကလှေဥလဲ၍စင်စင်ဤဘက်သို့လှောက်ခတ်လာလေသည်စင်စင်ဤကဝမ်းတာသွားသည်ကြည်စံတချို့လူတွေကကောင်းကောင်းပြောလို့မရဘူးအခုလူကြံ့ကြံ့တန်တန်ပြောမှနားထောင်တော့တယ်သို့သောလှေငယ်ကကန်းစက်နဲ့သုံးလက်ခအကွာအဝေးတွင်ရက်တက်၍ကြောက်ချထားလိုက်တယ်လှေပေါ်၌ဘုံတော်ကြီးတစ်ပါးကိုရင်တစ်ပါးနှင့်မင်းကြီးတစ်ယောက်သာပါရှိသည်ကိုတွေ့ရတယ်မင်းကြီးကလှေဥ၌ခါထောက်လိုက်လေသည်ရှင်တို့ကဘာကောင်းလဲစော့စော့စီစီကျမကိုဘာဖြစ်လို့စော့ကားရတာလဲ စစအီးကကျွတ်တက်ဖက်ကန်းကိုသွားဖို့အရေးကြီးနေတယ်စကားမများနဲ့ငါတို့ကိုပို့ပြီးမင်းတို့ကိုငွေများများပေးမယ်မိငလေးနှုတ်ခမ်းဆူလိုက်တဲ့စကားကြည့်ပြောပါကျမတို့ကငွေကိုမတ်နေတဲ့လူစားမဟုတ်ဘူးကရုလေလေမဟုတ်ဘူးသူမကစကားကိုဆက်လိုက်တယ်ရှင်တို့ကဒီလောက်တောင်ချမ်းသာရင်လှည့်တစည်းဝဲပြီးကူဖို့စစအီးကဒေါသမကျုံထိုင်နိုင်တော့ပါကျုပ်ကအရေးကြီးဖြစ်နေလို့အခုလိုတောင်းတောင်းပန်ပန်ပြောနေတာခမ ्या ကတော်တော်ကြီးကျေပါလား ဆွေပြောင်းရှက်ကခါထောင်းလိုက်တယ်ဒီလိုလုပ်ပါလေရှေ့ကြည့်ရတာတိုင်းသမားတယောက်ပါပဲအဲ့ဒီတော့ရှင်နေကျမနဲ့တိုင်းကွက်တုံးကပြိုင်မယ်ကျမရှုံးသွားရင်တပြားမှမရှိပဲပို့ပေးမယ်ရှင်ရှုံးရင်ကျမကိုဦးချတောင်းပန်ရလိမ့်မယ်စင်စင်အီးကရေမောလိုက်တယ်မင်းကလေးမင်းဟာငငယ်ရွယ်ရွယ်ပဲရှိသေးတယ်တိုင်းပညာရှင်ပြိုင်နေဆိုတာမတော်တဆခြေလုံလက်လုံဖြစ်သွားရင်ယောသူကတဲ့ပြင်းတစ်ချက်ချလိုက်ပြီးဒီလောက်လှတဲ့မင်းကလေးတယောက်ခြေချိုးလက်ချိုးဖြစ်တာကိုကြောက်ကြည့်ရပါဘူးဗျာ မင်းကလေးစကားမပြောတော့ပါ။လီကူကန်းဆက်တို့ထိုးရည်လိုက်တဲ့ထို့နောက်တဲသောမြမတို့ထိုးချလိုက်တယ်။စစ်စစ်အီးရဲ့လူစုများကနောက်သူဆုပ်၍နေရာဖယ်ပေးလိုက်ကြတယ်။မင်းကလေးကဘုန်းတော်ကြီးအားလှမ်းကြည့်လိုက်တယ်။ဘုန်းကြီး၊ကျမတို့ရှင်ပြန်လာကူအနိုင်ရှုံကိုဆုံးဖြတ်ပေးပါ။ဘုန်းတော်ကြီးကတက်ပြင်းချလိုက်ပြီးတဲ့ခတ်တာပဲ။ဒဂမာလီအမေကလမ်းမှာရှမ်းမဖြစ်ဖို့သေချာမာလိုက်ရင်နဲ့ဒဂမာလီကစကားမှနားမထောင်ပဲ။မင်းကလေးကဘုန်းတော်ကြီးတက်သည်ရှိပါသည်။ တပီတို့ကရင်းစားတာလားသူကကျမကိုစော်ကားတာလားပုံတော်ကြီးကဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ရန်ရချင်းမတုံ့ပြန်သင့်ပါဘူးမိန်းကလေးကလက်ကပြလိုက်တယ်တပီတို့မကူလာပြီးတရားမချနဲ့သူမကစစ်စစ်အီးနဲ့မျက်နှချင်းဆိုင်မှတ်တက်ရလိုက်တယ်ကျမပြောတဲ့အတိုင်းလက်ခံမပဲမဟုတ်လားစစ်စစ်အီးကတက်ပြင်းတစ်ချက်ချလိုက်တယ်မိန်းကလေးကဒီလောက်တောင်စိတ်အာထက်တန်နေတော့ကြုပ်လက်မခံလို့လည်းမဖြစ်တော့ပါဘူးလေမိန်းကလေးကပြုံးလိုက်တယ်ရောက် जा စို့ဒီလူမပေါ သူမကပြောပြတဲ့နက်ဝါးနှစ်ဖက်ပြင်းတွန်းထုတ်လိုက်တဲ့တတိထာပထမအကွက်လာပြီးဆင်ဆင်အီကမိန်းကလေးမှာအသက်နုညුနေနေဖြစ်ပြီးကိုလုံးကိုရဲမှာတိတိတွဲ့တွဲ့ဖြစ်တဲ့ဖြင့်အထင်မှီခေပါမိန်းကလေးကလဝါးနှစ်ဖက်ပြင်းတွန်းထုတ်လာတဲ့အခါသူကမျက်လုံးပြူးကျဲသွားတယ်မိန်းကလေးရဲ့တိုင်းကွက်မှာမေတော်ခုကတော့ခန်းဖြစ်တယ်ရင်တိုင်းကွက်ကတိုင်းလောက်ကမှာပြက်ကွဲလှူလှဖြစ်နေတယ်ယခုသူမိန်းကလေးကရင်ကဲ့သူစမ်းကျယ်လှုပ်ဝက်တဲ့မေတော်ကတော့ခန်းတိုင်းကွက်ကိုအတုံးပြူလာတဲ့အခါ သူကအနှဲငယ်ငင်းငိုင်သွားတဲ့မိန်းကလေးရဲ့တွတ်ထုံလိုက်တဲ့လေပြေအမသူ့စီသူစောက်ဝင်လာတဲ့ကိုခံလိုက်ရတော့မှတရိရလာပြီးကမန်းကရမ်းရှောင်းတိန်လိုက်တယ်။မိန်းကလေးကရှေ့သူချီတလန်းတိုးလိုက်တယ်။တရိထာဒုတိယတိုင်ကွက်လာပြီးဤကြိန်စစ်စစ်ဤကပော့ပေါ်တန်တန်မထင်ဝင်တော့ပဲအတွင်းအကလက်ဝန်းနှစ်ပတ်စုစီကမိန်းကလေးရဲ့ဒုတိယတိုင်ကွက်ကိုခုခံရန်အသင့်ပြင်ထားလေတယ်။ မင်းကလေးရဲ့တိုက်ခိုက်လိုက်ပြီဒုတိယတိုင်ကွက်ကပထမတိုင်ကွက်ထက်များစွာအားမကောင်းလို့ကိုလေကျူတဲခံမှန်းထားတယ်။ရုပ်တရက်ကိုရင်လေးရဲ့အတန်ကစူးရှစွာထွက်ပေါ်လာလေတဲ့ဆေးပြားရှရက်လိုက်။မင်းကလေးကတိုင်ကွက်ကိုထုံမြင့်ဆဲဆဲမှသူမကကိုရင်လေးအားမကြည့်မနဲ့ဖြင့်မှော့ကြည့်လိုက်တယ်။ကိုရင်လေးကဘာဖြစ်လို့ဝင်းရှုပ်ရတာလဲ။ကိုရင်လေးကစိစိအီတို့လူစုအားညှို့ပြလိုက်လေတဲ့တကမာလေးကသူများနဲ့ရန်ဖြစ်ဖို့ပဲစိတ်လွှဲနေတာကိုသူတို့ကဘယ်သူဘဝဖြစ်တယ်လဲငါတို့မိတ်ဆွေလား မารူရဲ့ကျန်သူလာ马马းဆိုတာကြ三三ိုတင်မေ三三းဖို三三့မသိဘူးလားထိုမင်းကလေးမှာဆွေပြောင်းရှန်ပင်ဖြစ်တယ်ဆွေပြောင်းရှန်ကမိမိရဲ့လုံရမှာစိတ်လိုက်မပါဖြစ်သွားသည်ကိုသတိရမိလေတယ်သူမကရေမောရင်ကောက်ခါရမ်းလိုက်တယ်ဟုတ်တယ်တပည့်တော်မှာကဒီအချင်းကိုဖျောက်လို့မရဘူးဆန်းဆန်းအီးကထိုမင်းကလေးမှာဆွေပြောင်းရှန်ဖြစ်တယ်ကိုသိရှိလိုက်တဲ့ဖြင့်ဝမ်းသာသွားတယ်ခမည်းကဆွေပြောင်းရှန်ဟုတ်လားဆွေပြောင်းရှန်ကခေါင်းညိတ်လိုက်တယ်စင်စင်အီးကလက်နှက်ဆုပ်၍အယုဒေပြုလိုက်လေတယ် ခင်မနာမီကိုမကြာခဏကြားဘူးခဲ့ပါတယ်အခုမှပဲလူကိုယ်တိုင်တွေ့ခဲ့ဘူးတဲ့လေးသားပါတယ်ဗျဆွေပြောင်းရှန်ကအနှဲငယ်ခါကန်၍အယူသည်ပြုတ်လိုက်တယ်ချမနာမီကိုကြားဘူးတယ်ဟုတ်လားစစ်စစ်အီကဟုတ်ကဲ့ဆွေပြောင်းရှန်ကပတိစီကကြားခဲ့လို့လေစစ်စစ်အီကကွေ့ပီလိုစီကပါဆွေပြောင်းရှန်ရဲ့မျက်လုံးအဆုံးကပြူးကျဲသွားလေတဲ့ရှင်ကဘယ်သူလဲအကူကြီးနဲ့အတီးတယ်ဟုတ်လားစစ်စစ်အီကပြုံးလိုက်တယ်တိတ်ပြီးအကြည့်ချွန်းတယ်လို့တော့မဟုတ်ပါဘူး သူကခရီးကြုံလို့ချွတ်တို့ကိုင်းမှာတညာလောက်တဲခုသွားခဲ့ပူပါတယ်။သူကစကားဆက်လိုက်တယ်။ကျောက်နာမီကဆင်းဆင်းဤကြာကောင်းကိုင်းရဲ့ဂိုင်းကျုပ်။သူကကြင်ရှိတဲ့သွေးတောက်များကိုညှို့ပြလိုက်လေတယ်။သူတို့ကကျုပ်ရဲ့အကူရတဲ့လက်ယုံတွေပါ။ဆွေပြောင်းရှက်ကမျက်မှောင်ကျုပ်သွားတယ်။ရှင်တို့ကစန်းစိနေမှာနေကြတယ်မဟုတ်လား။ဘာကိစ္စနဲ့ဒီကိုရောက်လာတာလဲ။ဆင်းဆင်းဤကချွတ်တို့ကစိတ်ချစက်ရဲ့လက်အောက်ကိုသစ်စာမခလို့ ဝါစင်ခိုင်ကကျွတ်တူကိုလိုက်တပ်ဖို့ကြိုးစားနေတော့အခုလိုထွက်ပြေးတိတ်ရှောင်လာတာပါ။ဆွေပြောင်းရှန်ရဲ့မျက်နှာတခုလုံးဒေါသအရံတန်းတော့နေတယ်။စင်ဂျင်ဆန်တို့လူစုတနေ့တခြားတောင်းကျမ်းလာပါလား။သူမကစင်စင်အီအားမော့ကြည့်လိုက်တယ်။ဒါနဲ့ရှင်တို့ကဘယ်သွားကြမလို့လဲ။စင်စင်အီကရေရှန်စခန်းကိုသွားမလို့။ဆွေပြောင်းရှန်ကရှင်တို့ကအကိုကြီးကွပ်ပြီးလို့စီသွားကြမလို့ဟုတ်လား။စင်စင်အီကခေါင်းငိုက်လိုက်တယ်။ဟုတ်တယ်။ဒါကြောင့်ကရုလီကိုအရေးတကြီးလိုက်ရှာနေတာ။ ဆွေပြောင်းရှန်ကရေမွေးလိုက်တယ်ဒါဖြင့်ကျမတို့နဲ့အတူလိုက်ခဲစင်စင်အီးကညီမတို့ကဘယ်ကိုသွားမလို့လဲဆွေပြောင်းရှန်ကရန်ရှမ်းစခန်းကိုပေါ့စင်စင်အီးကဝမ်းတာသွားတယ်ဟာဝမ်းတန်လိုက်တာဆွေပြောင်းရှန်ကကဲအချိန်မရှိတော့ဘူးရေဆုံလေဆုံလုံးသွားကြရအောင်လှေပေါ်ကိုတက်ကြပါစင်စင်အီးကလက်နှဖတ်ဆုပ်၍ချီစုတင်လိုက်တာဗျာသူကသူ့ရဲ့လူများကိုအချက်ပြလိုက်ရာသူ့ရဲ့သွေးတော်များကလှေပေါ်သို့အစီအေတက်တော်ကုန်ကြလေတဲ့ ဆွေပြောင်းရှန်ကနောက်ဆုံးမှလှေပေါ်သို့တက်သွားတယ်။သူမသည်ပိတ်ကိုကန်လျက်ကိုရင်လေးအားကိုရင်လေးရွက်ကိုလွှင့်လိုက်ပါ။ကိုရင်လေးကသင်္ကန်းကိုပြင်ဝတ်ပြီးရွက်ကိုအပေါ်သို့လွှင့်ထည့်လိုက်ရာလေးစုံရီစုံမှုလှေငယ်သည်အရှိန်ပြင်းစွာဖြင့်ရွက်လွင့်သွားလျော်ရတယ်။ယေရှန်စကန်ကရေခဲမှတိတ်သိပ်ပြီးလူသူရောက်ခဲ့တဲ့နေရာဖြစ်တယ်။တိုင်းသမားယေရှန်အသက်ရှင်ရှားရှိနေစဉ်ကနေထိုင်သောစကန်တို့လည်းဖြစ်တယ်။သူတို့ယေရှန်စကန်ကအလွန်ကြင်ဝတ်တဲ့လှိုင်းကူတို့ဖြစ်တယ်။ ကျိုးတခုလုံးရဲ့ပဝန်းချင်းမှာကျေဝွန်ပြီးစားပင်များပန်းမာလာများလှပစွာရှိနေတယ်။ယခုအခါမှာကွဲ့ပြည်တို့ကသူနေရာတို့လာရောက်ပြီးစကန်းတခုအဖြစ်စောက်တိကြရာအလုံးရဲ့ကျူးစားအထုံးမှာကြရရှဲစကန်းကရွရွစကန်းတခုမဟုတ်တော့ဘဲခန့်တက်けれどတောင့်တဲခိုင်မာတဲ့စကန်းတခုအနေအထားအဖြစ်ပြောင်းလဲသွားလေတယ်။ပထမမှာတွင်ကျွဲဟုလူလူစုကသာရရှိလာကြလေတယ်။ တူနာဝါဆိုင်ခတ်ရဲ့ရံများကိုကြောက်ရွံ့ကြတဲ့ဖြင့်ပြေးလွှားလာရောက်နေထိုင်သောလူများတပ်တောက်ပြီးတသိပ်ရောက်ရှိလာရ။ယခုအခါမှာရန်ရှင်စကတ်ကလူအင်အားပေါင်း300ကြောက်ခန့်စုမိပြသဖြစ်တယ်။ကျွာဟုကအစ်ပညာကြွကျတဲ့ပုံကူတရားဖြစ်တယ်။ရောက်ကြမှနှစ်များကိုတပ်ရိတ်ခဲရပညာများတင် जा ပေးတဲ့အမျိုးသမီးများကိုကြီးစင်ငယ်လိုက်စိုက်ပြွေးနဲ့အိမ်မှုကိစ္စအဝဝတို့ကိုလုတ်ကင်စေတယ်။ ထိ ocalypse, o, a, o, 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 ု့ကြောင့်၆လအတွင်းမှာရန်ရှက်စကန်ကအပြင်းအထန်ထောက်ပံ့မှုကိုလုံးဝမပြုဘဲကိုယ့်ကိုယ်ကိုရည်တည်နိုင်တော့အခြေအနေတို့ရောက်ရှိနေတယ်။ကွဲ့ပေတို့ကသူ့လူအပ်တဲ့တိုင်းပညာရမြအကိုနေစင်းနဲ့အမြလေ့ကျင့်နေတယ်။တနည်းသူကမ ரண ဒေသရှင်နဲ့ရင်ဆိုင်ရလိမ့်မည်ဟုကြိုတင်ခံမှန်းထားတဲ့ထို့ကြောင့်မ ரண ဒေသရှင်ကိုတချိန်တည်းနဲ့အနိုင်ရယူနိုင်ရန်တိုင်းပညာရမြအကိုရှာပွေးစုဆောင်းလေ့ကျင့်နေတယ်။ သို့အပြင်မရဏဒေသရှင်ရဲ့လှူရှာမှုများကိုမျက်ခြေမပြတ်စုံစမ်းလေ့လာနေတယ်။တူတူမရဏဒေသရှင်ကအလွန်ညောင်းကောင်းပြီးလှူရှာမှုပြေဆုံးတဲ့ပုံစံမျိုးဖြစ်တယ်။꿰ပေတို့ကယနေ့တိုင်မရဏဒေသရှင်ရဲ့တရင်ကိုလုံးဝမယားရှိတော့ကြောင့်အခက်ကျုံနေရတယ်။ယနေ့သူသည်ခန်းတိုင်းကဲ့သို့ခန်းမရှိရသည့်ရောက်ရှိလာပြီးလှုပ်တဲ့လှုပ်ထိုက်သောပညာရများကိုစီမံခန့်ခွဲနေရအဆောင်တယောက်ကပြေးဝင်လာတယ်။ခေါင်းဆောင်ကြီးဋ္ဌိတည်းကျွန်တော်တို့ကျုံးကိုဥတီလာနေပါတယ်။ クイビロウが「累がばニュースあれ、่วยりお姉様ば、่วยり方まหลうばらだら。ほっけ、หลう部落めめばばらだれ。あくうちていめてえこえてばぶ。だびめ、あねそうหลう3040落しいりめるとてんまで。クイビロウがタイ山ませくねたやてて。かおみ、めんとわないみ。とหลうがうんじみとくわとあれ。クイビロウがざわえぼし、まおがれこてちゃつゅらいて。まおたんがちりんそわとぽられで。てかなああじゃとん ကျွမ်းဟိုနဲ့အတူလူ၁၀ယောက်ခန့်ခမ်းမလာပြေးဝင်လာလေတဲ့ကွေပေတို့ကကျွမ်းဟိုအားအခုပဲသတင်းလာပို့ထားတယ်ရွက်လေတစီလူ၃၀၄၀ပါလာတယ်ငါတို့ကျုံးကိုဥတီလာနေတယ်တဲ့ကျွမ်းဟိုကမျက်မှောင်ကျုတ်သွားတယ်ရန်သူလားမိတ်ဆွေလားကွေပေတို့ကရန်သူလားမိတ်ဆွေလားဆိုတာခွဲခြားလို့မရတဲ့အတွက်အကူကြီးတို့အစ်စ်ပြင်းထားပါကျုပ်အရေးပေါ်ခေါ်လိုက်တာပါကျွမ်းဟိုကកောင်းနေလိုက်ပါတယ်ကောင်းပြီလေချုပ်ကညီအကိုများကိုတွားပြီးအစ်စ်ပြင်းထားခိုင်းမယ် မိတ်ဆွေဆိုရင်အကြောင်းမဟုတ်ဘူးရန်သူဆိုရင်တခါလဲရေမြုပ်ပြဲမယ်။ကွေပေတို့ကကောင်းနေလိုက်တယ်။ဒါဟုတ်တယ်။ဒါပေမဲ့ရန်သူနဲ့မိတ်ဆွေကိုတော့တည်တည်ချာချာခွဲခြားဖို့လိုအပ်နေမယ်။ကျွဲဟူကစိတ်ချပါ၊ကြောက်တာတွေကိုနားလဲပါတယ်။ကွေပေတို့ကဒါဖြင့်အကူကြီးတို့သွားကြ။ကျုပ်ဒီကကိစ္စပြင်ချက်ချင်းနှိုက်လာခဲ့မယ်။ကျွဲဟူတို့လူစုကတိုက်ခတ်ရနေရာအသင့်ယူထားကြပြင်ဖြစ်တယ်။သူတို့ကရွက်လင်ငယ်ကိုမျက်တောင်မခတ်ကြည့်နေတယ်။ ရွယ်လီငယ်မှာမူလုံးဝအကြောက်ရွံ့ခြင်းမရှိဘဲကျွန့်ရှီယာတို့တဖြည်းဖြည်းချင်းကပ်လာနေတယ်။ဤသူဖြင့်ရွယ်လီကကျွန့်နှင့်တစတစနီးကပ်လာလေတဲ့ကျွန့်ဟူကမြှုပ်စင်ပေါ်၌ရက်၍အတန့်ကျဲလောက်စွာဖြင့်ဘေကရွယ်လီလည်းရှေ့မတိုးနှင့်ရက်လိုက်စမ်းသူရဲ့စကားဆုံးသွားသည်နှင့်ရွယ်လီငယ်ရဲ့ရွယ်တိုင်ပေါ်တွင်အလန့်ပြူတလက်ရုတ်တရက်လွင့်ထူလိုက်လေတဲ့ကျွန့်ဟူကမျက်မှောင်ကြုတ်သွားတယ်။ရွယ်လီကတော့မိစေတဘောလိုအချက်ပြထားတယ်။ဒါပေမဲ့ရွယ်လီပေါ်မှာပါလာတဲ့လူတွေအားလုံး တိုက်ခိုက်ရေးတမတွေ ਨੇ ဒူတယ်ပရိရေးများစင်နေသလားမသိပဲသူကရှင်းသူတွေးမိလိုက်တင်း ਨੇ အလန်ညီတလက်ကိုအပေါ်သူမြောက်ထားတယ်ရွယ်လင်ငေအားရှေ့မတူပဲချက်ချင်းရက်တက်ယံအမိတ်ပြေးလိုက်ခြင်းဖြစ်တယ်ရွယ်လီဘောမှာဆွေပြောင်းရှမ်းကမိမိကိုရက်တက်ခိုင်းသည်ကိုလုံးဝမကြေမနက်ဖြစ်သွားတယ်သူကလှည့်ဥရှိရာသူရောက်ရှိလာပြီးလန့်អွန်လိုက်လေတယ်အကူကြီး ਕੁ ိပ်ပေရိုကိုပြောလိုက်ပါဆွေပြောင်းရှမ်းရောက်နေပါတယ်လို့ယခုမှကျွမ်းဟိုကဆွေပြောင်းရှမ်းအားမြင်တွေ့သွားတယ် သူကဝန်တာအာရစွာဖြင့်အလန့်စင်းကိုကမကရမ်းမြှောက်ပြထားလိုက်တယ်။ကျိုးမော်မအဖွဲသားများတို့ကအလန့်စင်းကိုမြင်တွေ့လိုက်ရတဲ့အခါတိုက်ခိုက်ရန်အသင့်ပြင်ထားရမှာအာလုံးလက်နက်များကိုပြန်ချထားလိုက်ကြတယ်။ကျွဲဟူကကြွေလောက်စွာဖြင့်ညီမလေးမင်းပြန်ရောက်လာပြီလား။ရခုမစီပြရှန်လဲကျွဲဟူအားမြင်တွေ့မိလေတယ်။ဟုတ်တယ်အကိုကြီး။သူ့အချင်းကိုရင်လေးကရွက်များကိုပြန်ချထားလိုက်တယ်။လှငဲ့သည်ကျိုးမော်သူစိတ်ကပ်သွားတယ်။ကျွဲဟူကဥဆောင်၍ပြေးဆင်းလာလေတဲ့ ဆွေပြောင်းရှန်ကကျွှန်မော်သူခုန်တက်ကကျွှန်ဟူရဲ့လက်ကိုရင်းနှီးစွာဆုပ်ကိုင်ထားလိုက်တယ်။အကိုကြီးအကိုကြီး Quick ပြီလို့ယောကျွှန်ဟူကပြုံးလိုက်တယ်။ရှိပါတယ်။သူကအရေးကြီးတဲ့ကိစ္စရှိလို့ခန်းမမှာရှိနေခဲ့ရတယ်။ဆွေပြောင်းရှန်ကဒါဖြင့်ကျမသူ့စီကိုတွ ाम ဲ။သူမကပြေးသွားရန်ခြေလှမ်းလှမ်းလိုက်ရာနေဦးလေ။ကျွှန်ဟူကသူမလက်ကိုဖမ်းဆွဲလိုက်တယ်။နေပါဦး။မင်းလေးဘော်ကလူတွေကိုဘဲကခေါ်လာတာလေ။သူကစကားဆက်လိုက်ပြန်တယ်။မင်းအကိုကြီးပြေးတဲ့ဓာဝန်ရောပြိမြောက်ခဲ့ရဲ့လား။ ဆွေပြောင်းရှန်းကခေါင်းညိတ်လိုက်တယ်ဟုတ်ကဲ့အရှင်ပြေပါတယ်။တူမကစင်စင်အီးတို့လူစုအားလက်ရက်ခေါ်လိုက်လေတယ်။အာလုံးကျိုးမကူကြွားကြပါရှင်။စင်စင်အီးကသူ့ရဲ့လူစုကိုခေါ်ဆောင်၍လှေပေါ်မှဆင်းလိုက်လေတယ်။ဆွေပြောင်းရှန်းကစင်စင်အီးနဲ့ပတ်သက်တဲ့အကြောင်းများကိုအတူချုံး၍ပြုတ်ပြလိုက်တယ်။ထို့နောက်စင်စင်အီးအားပြုံးပြလိုက်တယ်။ဟောတာကကျမတို့အကူကြီးကိုကျွန့်ဟိုပါရှင်တို့နေထိုင်ဖို့သူကစီစဉ်ပေးပါလိမ့်မယ်။တူမကပြောပြည်တဲ့နှင့်ပြေလွတ်သွားတယ်။ ကျှောဟူကကောင်းတစ်ချက်ခါရန်လိုက်ပြီးစិဆင်းဤအာအယူအသေးပြုတ်လိုက်လေတယ်မိစွေကအကြောင်ခန့်ခန့်ခိုင်းချုပ်ကိုနာမီကိုတော့မကြခဏကြားဖို့ပါတယ်အခုလို့တွေ့ရတာဝမ်းသာပါတယ်စិဆင်းဤကမချီပြုံးပြုံးလိုက်တဲ့ကျွတ်တူကဝါဆိုင်ခန့်ရန်ကိုရှောင်တဲရင်ဒီကိုလာပြီးအနှောက်ရှက်များပြီမီမလားမပြောတတ်ပါဘူးကျွှဲဟူကလက်ကပြလိုက်တယ်ဟာဒီလိုမပြောပါနဲ့ဗျာသူကစကားဆက်လိုက်တယ်မိစွေလိုပုံကမျိုးကကျွတ်တူစီကိုရှောင်လာတာကကျွတ်တူအဖူအင်းအားပုတ်ပြီးတောင့်တင်းသွားတာပဲ ดาววันตาเสียกะษาตะครูบาตุกะสกาเสร็จไหลเปญเนเกอาลองจุญญีเนตุยปีมาซีเซนตําไปจาดาบอเลตุกะเปียวปีซินเซนอีโดลูสุอาคามาชียาบัดตุกโคซองตวาลิเดคามาชีตวยกุเปรุซีเปียวชะเนไถ่ตั้นปกูตะจูโดยะหยู่จูสุเนติกูตุยยาเดซินเซนอีกะกุเปรุโดกะยะคุเกดุมิมิโดอโปเลเล่เน่เนจูสุดากูตุยยาเดอะตัดตวาเด သူကလက်နှက်ဆုပ်ယူအယုဒေပြေးလိုက်တယ်အခုလို့မပြောလင်ပဲပြန်တွေ့ရတာအလွန်ဝမ်းသာပါတယ်ဗျာသူကစစ်စစ်အီးရဲ့လက်ကူဆွေကခမ်းမရတဲ့သူခေါ်ဆောင်သွားနေတယ်ခမ်းမရတဲ့မှာစစ်စစ်အီးတို့လူစုအထမင်းဘွက်ပြန့်ကျူဆွေရံအသည့်ပြန်ထားပြီဖြစ်ရသူတို့ကဝိုင်းဖွဲ့ထံ၍စားတောက်ကြနေတယ်꿰ပေတို့ကစစ်စစ်အီးနဲ့မိမိတို့လူစုကိုတဝကြီးမိတ်ဆက်ပေးလိုက်တယ်စစ်စစ်အီးကအလွန်အံ့ဩသွားနေတယ်အเจ้าမှာရကူရန်ရှန်စကန်တို့ရောက်ရှိနေတဲ့ပုံကများတွင် တိုင်းလောကမှာတစ်ချိန်တုန်းကရှမ်းရှမ်းတော့ကြော့ကြားခဲ့တဲ့ပုံကူများဖြစ်နေရသည်ကိုတွေ့ရှိရတော့ကြောင့်ဖြစ်တယ်။သူအဖို့စိတ်အားထက်သန်လာလေတဲ့ဆေးကျန်းစန်းတို့လူစုကိုဖြုတ်ခွဲတော့တင်နေရန်အီလီစုမှလွဲ၍မိသူကများမရှိတော့ဟုအမျက်ချာမိလေတဲ့ရန်ရှက်စကန်တွင်လူစုလူဝေးများတစ်ပြေးပြေးများပြန့်လာလေတဲ့ထိုလူစုများတဲ့တွင်အလုံးကစိတ်ချယုံကြည်ရမည်လူများဖြစ်သည်ဟု꿰ပေတို့ကယုံကြည်လေတဲ့ကျွဲဝေကလည်းယုံကြည်တဲ့အခြားတိတ်တန်ပုံကူများကလည်းယုံကြည်ကြလေတဲ့ ဒါတော့အမရရဲ့သဘောနဲ့စန့်ခြင်းကမယုံကြည်နိုင်သောပုံကူတရားရှိတဲ့သူဒီမဟုတ်နှစ်ယောက်ရှိတယ်။ထို့လူနှစ်ယောက်ကဘုံတော်ချင်းနဲ့ကိုရင်လေးဖြစ်တယ်။ဘုံတော်ချင်းနဲ့ကိုရင်လေးတို့က ꦧꦸꦩꦺ ရ်တ္ထအမည်နဲ့သတိပေးလေတယ်။ဒီမှာ ꦧꦸꦩꦺ ရ်တို့ငါတို့ဘက်မှာလူစုတက်နေတကြားမြများလာတာဟာဝန်တာဆရာတော့ကောင်းတယ်။ဒါပေမဲ့ ꦧꦸꦩꦺ ရ်တို့ကဒါပေမဲ့မဖြစ်တယ်လေ။ဘုံတော်ကြီးကဒါပေမဲ့လူများလာရင်လူရှုပ်လာတဲ့အေးကြတော့မတမသူလဲပါမလာဘူးလို့ဘသူကပြောနိုင်တယ်လေ။ ကွေပီလူကရေမောလိုက်တယ်ဘုံတော်ကြီးကလည်းအဆိုးရင်လွနေပြီထင်တယ်ဘုံတော်ကြီးကမျက်မှောင်ကျုတ်သွားတယ်ကျုပ်ကအဆိုးရင်လွနေဟုတ်လားကွေပီလူကခေါင်းငင်းလိုက်တယ်ကွေပီလူတို့လူစုကညတိုင်းဝိုင်းဖွဲ့စားတောင်နေတဲ့အချိန်ဖြစ်တယ်သူတို့ကစားတောင်နေရမှတီးတန်တစ်ခုထွက်ပေါ်လာသည်ကိုကြားလိုက်ရတယ်ရှင်တီးတန်ကအဝေးမှလွင့်မျောလာသည်ဟုထင်ရတယ်တူတူအနီးကထွက်ပေါ်လာသည်ဟုထင်မှတ်ရလေတယ် quick bird လူစုကထိုတီးတံကိုကြားလိုက်ရတဲ့နဲ့မျက်နှာကွက်ကနဲ့ပြတ်သွားကြလေတယ်။သူတို့ကအတန့်လာရတော့ချက်ချင်းပဲလူစုခွဲပြီးလိုက်လံရှာဖွေကြတယ်။သူတို့တီးတံသာဆုံးသွားတယ်။တီးတံရှင်အားရှာမတွေ့ပါဘူး။အလုံးကစိတ်ပြတ်သွားပြန်ဧကန်သူပြန်လဲရောက်ရှိလာတဲ့အခါလူတယောက်ကသပွဲပေါ်၌မှောက်လျက်ထိဆုံနေသည်ကိုတွေ့မြင်လိုက်ရလေတယ်။ထိုထိဆုံသွားသူမှာတိုင်းလောက်ကတွင်တစ်ချို့သောကရှက်ရှက်တောက်ကြော်ကြားခဲ့တဲ့ရွှေသားကျင်းတောင်းပင်ဖြစ်တယ်။ 翠達金島ရဲ့က <noise> ိုယ <noise> ်ပေါ်တွင်ဆရွက်ရွက်တက်ထားလေသည်ရင်းစာရွက်ပေါ်၌ဒီအပြင်းစင်းနဲ့ပါရှိတဲ့လူများအလုံးကျုပ်ကအတက်ချွေပါမယ်ဖြစ်ကြောင်းကျူတင်အကြောင်းကြားအပ်ပါတယ်၁ထိုက်ပေတောင်ကလျှက်တန်းချန်ကျူ၂စန်းစိနေကစင်စင်ဤ၃ကွန်းစိနေကလီခန့်ရဲ့၄ချူလဲမြောက်ဖက်မှတပ်မနစ်တာဝေစင့်၅ဝူဒန်ကိုင်ကျုံမှရှန်ချင်းလျူ၆ဘုန်းတော်ချင်းနဲ့သူ့ရဲ့ကိုယ်ရင်လေးခွန်ကွေပေတို့ ရှေ့ဆွေပြောင်ရှမ်းကူကျွမ်းဟူတဆဆစ်ဖတ်အော့ပုံမရဏတေးသန်ရှင်꿜ပေတို့ကဆာရွက်ကိုဆွဲခွာလိုက်တဲ့သူကလက်သေးသေးပတ်အောင်ဆုပ်ကိုင်ထားတယ်မရဏတေးသန်ရှင်ကရန်ရှက်စကအတိလိုက်လာပြီးစော့ကားလိုက်ကိုစိတ်သေးတွင်ခံပြင်းလာပါလေအာလုံးတို့လူများမှလည်းအလွန်ခံပြင်းနေကြသဖြင့်မြေသူကမှစကားမပြောနိုင်ကြတော့ပါအတန့်ကြသွားတော့မှ꿜ပေတို့ကပြန်လေတတ်ဝင်လာလေသည် သူကအရှေ့ဥစွာတေဆုံးသူရဲ့အလောင်းကိုအမြန်ဆုံးတကြွရဆီဆင်လိုက်တယ်။ထို့နောက်အေးပိုအစီဝေးတစ်ခုကျင်းပလိုက်တယ်။ကဲရေးပိုတို့ခမညာယခုလိုမျက်မျက်ကိုတွေ့မရဏဒေသရှင်ဟာကျွတ်တုစခန်အထိတိုက်ခိုက်ဝင်ရောက်လာပြီးကျွတ်တုဘီလူခုခံတိုက်ခိုက်မဲဆိုတာအလုံးဝန်းဝန်းအကြံညာပေးကြပါလို့မြေတားရက်ခံပါတယ်။ကျွမ်းဟိုကခတ်တာကမရဏဒေသရှင်ဟာဘေသူဘေဝါဖြစ်တယ်ဆိုတာမသိရတော့ဘဲကစပြပြီးဘာကိုလောက်ရမှန်းစဉ်းစားလို့မရအောင်ဖြစ်နေပါတယ်။စစ်စစ်ဤကကောင်းနေလိုက်တယ်။ ဟုတ်ပါတယ်။အရေးအချိဆုံးကကျွတ်တုလူစုတွေကဘသူဟာမ ரண တရားတေးသံရှင်ဖြစ်တဲ့ဆိုတာဖော်ထုတ်နိုင်မှုအရေးကြီးနေပါတယ်။ဘုန်းတော်ကြီးက꿁ပေတို့ကိုတစ်ချက်ကြည့်လိုက်တယ်။꿁ပေတို့ကသပြင်းတစ်ချက်ချလိုက်တယ်။ကျွတ်တုလူစုတွေမှာမ ரண တရားတေးသံရှင်ရှိနေတယ်လို့ခမည်းကမလို့ထင်တာလေ။စစ်စစ်အီးက"ကျုပ်ပွင့်ဝင်လင်းလင်းပြောမိတာကိုအသိခံပါ"အခြေအနေကဒီအတိုင်းဖြစ်နေလိုပါ။꿁ပေတို့ကရှင့်ချင်းယူအားလှည့်ကြည့်လိုက်တယ်။ရသီကြီးလေးအကြံပေးပါအောင်။ရှင့်ချင်းလူကသပြင်းချလိုက်တယ်။ ဒီကိစ္စမှာအတော့ကိုခတ်ခဲတယ်လို့ကြိတ်ထင်မိပါတယ်။သူကစကားဆက်လိုက်တယ်။လောလောဆယ်ချစ်သူစကန်းကိုရောက်ရှိနေတဲ့ရေးပေါ်တွေစုစုပေါင်း300ကျော်သွားပြီးအဲ့ဒီလူပေါင်း300ကျော်ထဲမှာမရဏဒေသရှင်တယောက်ပါဝင်နေတယ်ဆိုတာထင်ရှားနေတယ်။ဒါပေမဲ့ဒီလူ300ကျော်ကိုမရဏဒေသရှင်ဖြစ်တယ်လို့ဘယ်လိုလှုပ်ဖော်ထုတ်နိုင်ပါလဲ။သူ့ရဲ့စကားကြောင့်အားလုံးတိတ်ဆိတ်စွာနေကြလေတယ်။ကွိပီတို့ကဒါပဲဖြစ်ဖြစ်အနည်းဆုံးတော့ ကိုယ်ဟာမ ரண ဒေသရှင်မဟုတ်ဘူးဆိုတော့တိတ်ထားကြပါပဲအဲ့ဒီတော့မ ரண ဒေသရှင်မဟုတ်တဲ့လူကမိမိပတ်ဝန်းကျင်ရှိတဲ့ရေပေါ်များကိုအမြဲတရထားပြီးစောင့်ကြနေမယ်ဆိုရင်တနေ့မဟုတ်တနေ့မ ரண ဒေသရှင်ကိုမိအောင်ဖို့တော့နိုင်မယ်လို့ကြောက်ရွံ့ကြီးတယ်လီဆန်ရဲကခေါင်းခါရမ်းပြလိုက်တယ်ဒီအကျန်ကလွေ့မရောနေခတ်ပါတယ်နောက်ပြီးတယောက်ပေါ်တယောက်တန်တဲ့အဖြစ်နေတာ ਨੇ မ ரண ဒေသရှင်ရပ်ပို့ပြီးလှုပ်ရှားဖို့လွဲကူသွားနိုင်တယ်꿰ပေတို့ကခေါင်းကုတ်သွားနေတယ်ဒါလည်းဟုတ်ပါတယ် စင်စည်အီကအနှဲငယ်စဉ်းစားလိုက်ပြီးကျုပ်အကြံတစ်ခုတော့ပေးချင်ပါတယ်။꿰ပေတို့ကပြောပါ။စင်စည်အီကလොလောဆဲတော့ဘာမှလုံလုံမရနိုင်ပါဘူး။သူ့အတွက်နဲ့လုပ်ငန်းဆိုင်ရာတွေအားလုံးနှောက်နှီးသွားနိုင်တယ်။ဒါကြောင့်တစ်ခါကသူ့ကိုဖော်ထုတ်ဖို့တတိရှိနေရင်တစ်ခါကလှုပ်တင်လှုပ်ထိုက်တာတွေကိုဆက်လက်လှုပ်သွားတင်တယ်လို့ထင်မိပါတယ်။꿰ပေတို့ကကောင်းငြိလိုက်တယ်။ဟုတ်တယ်။ဒီအကြံကောင်းပါရဲ့။ပုံတော်ကြီးကကျုပ်တို့ခုစိုးရိမ်တာက မရဏဒေသရှင်ဟာသူတက်မဲ့လူရဲ့အမြင်စင်းကိုသိချဖော်ပြထားပါတယ်။ဒါကြောင့်ဒီအမြင်စင်းမှာပါတဲ့လူတွေအမြင်တန်းကိုက်ကုတ်ကိုဒုတိထားဖို့အရေးကြီးပါတယ်။ Quick Bey တို့ကကောင်းနေလိုက်တယ်။ဒါဟာအရေးကြီးပါတယ်။ဒီအမြင်စင်းမှာပါတဲ့လူအလုံးတော်တော်လေးဒုတိထားပြီးနေရပါမယ်။သူကထိုင်ရမှထားလိုက်တယ်။ဘာပဲဖြစ်ဖြစ်အမန်တရာဟာကြွတိုပါမှအမြင်တန်းရှိနေပါတယ်။မတမာသူတွေရဲ့စာဘလောက်ပဲကြောက်စရာကောင်းပေမဲ့အမန်တရာဘတ်တော်သားကိုဘယ်တော့မှမနိုင်နိုင်ပါဘူး။ ဒါကြောင့်ရေးဘော်တို့ကိုမြစ်တားရက်ခန့်ချင်တာကငါတို့ရဲ့ရည်ရွယ်ချက်ကိုအမျက်ဆုံးအကောင့်ထည့်ဖွနိုင်မှုကြိုးစားကြပါစီဂျင်ဆန်ရဲ့ဟူလင်းစကန်ကိုဖြူဖြက်နိုင်ပြီဆိုရင်တိုင်းလောကတစ်ခုလုံးအေးဂျင့်တာယာတွားနိုင်ပါလိမ့်မယ်လို့ကြောက်ရွံ့ကြည့်ပါတယ်သူကရေးသူနီကုံချုပ်ရဲ့ရေးဘော်အစည်းဝေးကိုရုတ်သိမ်းလိုက်လေတယ်စီဂျင်ဆန်ကငွေမျက်နှာနဲ့လူရခုတလောပြက်ကွက်နေသည်ကိုသတိပြုမိတယ်သူကမှတ်မတ်ရရရှိနေသည်မှာငွေမျက်နှာနဲ့လူကမိမိထမ်းသူရောက်မလာသည်မှာလေးရခတ်ပင်ရှိနေပြီဖြစ်တယ် ဤသိ <speaking>, and and <inside> <speaking>, ု့ဆ I mean, sure ိုလျှင်ငွေမျက်နှာနှင့်လူကတခြားတဏှာတို့ထွက်ခွာသွားခြင်းဖြစ်ရမည်ဟုယုံကြည်လေသည်။ငွေမျက်နှာနှင့်လူမရှိလျှင်မိမိအဖို့ပူ၍လှုပ်ရှားနိုင်မည်မဟုတ်ပါလော။လက်ရှိငွေမျက်နှာနှင့်လူရဲ့လူစုဖြစ်ကြတဲ့လောက်တာတို့လူစုကိုသူကလုံးဝမမှုပါ။ငွေမျက်နှာနှင့်လူပြတ်မရောက်မီသူကသူစုံတစ်ခုလှုပ်ရှားနိုင်ရန်စိတ်ဆန္ဒပြင်းပြလာလေသည်။သူကလက်ကောက်တစ်ချက်တီးလိုက်တဲ့သူ့ရဲ့အင်းစီကဘန်းကလေးဖြင့်ရင်းနှီးချံဦးတစ်ဆောင်လာလေတယ်။စိတ်ကြံဆန်ကသူ့အားလှည့်မကြည့်ပါသို့သော သူကအသင်ပို့ဆောင်သောပညာဖြင့်ချက်ချက်ငါကမင်းကိုအရေးကြီးတဲ့ကိစ္စတိုင်ပင်ခြင်းနဲ့အေးစီကရင်းနှီးချမ်းမန်းကိုဇပွဲပေါ်ချထားပြီးအသင်ပို့ဆောင်သောပညာဖြင့်ပြန်လေးပြောလိုက်လေတယ်ညတုံးမခောက်တန်းနှစ်ချက်တီးတီးမှကျွန်တော်တောင်းဝန်ပေါ်မှာစောင့်နေမယ်သူကရင်းနှီးချမ်းဦးချပြတဲ့နဲ့အယူအသည်ပြူကအခန်းထဲမှာထွက်ခွာသွားနေတယ်စင်ကျင်ဆန်ကရင်းနှီးချမ်းဟုတ်ကိုအယတာခံ၍အေးစီစွာတောင်းနေတယ် သူကအင်စီအခန်းထဲသို့ဝင်ရောက်လာသည်မှပြန်လေထွက်ခွာသွားသည့်အခ í တစ်ချက်မှလှည့်မကြည့်ပါထို့ကြောင့်သူတို့အချင်းချင်းဆက်တွေ့ခဲ့သည်ကိုမြည်သူကားများမသိလိုက်ပါတုံမခောက်တဲ့နှစ်ချက်တ í ထွက်ပေါ်လာတယ်ဝင်းကျင်တစ်ခုလုံးတိတ်ဆိတ်၍နေတယ်ဟိုလင်းတောင်ကောင်တစ်ခုလုံးမှာအိပ်ပျော်နေပြီဖြစ်တဲ့ထိုအချိန်အဆောင်တော်တစ်ခုမှပြတင်းပေါက်မှရုတ်တရက်ပွင့်သွားတယ်လူရဲတစ်ကूက ng တ်တကောင်ပေါ်မှပြန်တန်းထွက်ခါမြေပေါ်သို့အသက်မကြဲပဲကျသွားတယ်ထို့နောက်အရှိတ်အဟစ်သို့ဥတီ၍အပြေးလွှားသွားနေတယ် ထိုလူရိပ်လှရှာပုံမှာအလွန်လှမြတ်ပြီးထိတ်တန်းတိုင်းသမားတိအောင်မှခံမနိုင်ရနိုင်မိတယ်ထိုလူရိပ်ကလှမြတ်စွာဖြင့်ပြေးလွှားသွားရာတခဏအကြာတွင်တံငုံးတစ်ခုသို့ရောက်ရှိလာလေသည်သူကခြေလမ်းရက်တန်လိုက်ပြီးပတ်ဝန်းကျင်သို့တစ်ချက်အကဲခတ်ကြည့်လိုက်လေသည်ထိုအချိန်အမောင်လူထဲမှအတန်တစ်ခုထွက်ပေါ်လာလေသည်ဆရာကျွန်တော်ဒီမှာစကားပြောသူကစင်ချစ်စံရဲ့အေးစိဖြစ်တယ်ထိုအေးစိမှာချမ်းချစ်ပင်ဖြစ်တယ်သူထံသို့ရောက်ရှိလာသူမှာစင်ချစ်စံပင်ဖြစ်တယ် စည်စင်စံကအသင်လာရသူလှည့်ကြည့်လိုက်ရာချမ်းချစ်အားတွေ့မြင်လိုက်ရလေတဲ့ချမ်းချစ်ကအသင်တိုးလို့ဖြင့်ဒီကိုကြွပါခမညာသူကစည်စင်စံအားလှိုက်ကူတစ်ခုတည်းသို့ဦးဆောင်ခေါ်သွားလေတဲ့လှိုက်ကူတည်းသို့စံတော်ဝဝဖြင့်ဝင်သွားရာတဆစ်ချိုး꿰လိုက်သောအခါအလင်းရောင်များမြင်တွေ့လိုက်ရလေတဲ့ထိုနေရာမှာကျင့်ဝတ်နဲ့နေရာတစ်ခုဖြစ်တဲ့အခန်းရည်နန်းရံမှာမိတို့မြတ်တွေ့ညင်ထားတဲ့အခန်းထဲမှာအစိမ်းရောင်ဝတ်စင်ထားတဲ့လူ၂၀ခန့်တန်းစီ၍အလေးပြုကြတဲ့ခေါင်းဆောင်ကြီးကိုကြည့်စုပါတယ် သူလူများကချမ်းချစ်ရက်လက်ရွေးစင်ဘတ်တော်သားများဖြစ်သည်ကိုသူကနားလည်ထားတယ်။သူတို့အခြေအနေမပိ၍တစ်ကြိမ်တခါမှမတွေ့ဆုံမှုသေးပါ။ယခုအခါမှာသူရဲ့ဘတ်တော်သားများကလှိုက်လှိုက်လှဲလှဲချူဆိုနေသည်ကိုတွေ့မြင်လိုက်ရသောအခါဝန်တပိတိစက္ကစားလိုက်ရလေတယ်။သူကပြုံး၍ကောင်းငိတ်လိုက်တဲ့မိနှုန်နဲ့အခုလိုလာတွေ့ရတာကြုတ်ဖြင့်တော်တော်အားတက်သွားတယ်။အစိညာဝတ်ဆင်ထားတဲ့လူများကအခန်းငယ်ရှိကြားတည့်ပြုံးထားတဲ့ကလိထိုင်းစီတို့ဆင်းကျဆံ့အားထိုင်းစီလိုက်တယ်။ထို့နောက် တဦးချင်းကာရဝပြုတ်လိုက်တယ်စေကျင်ဆန်ကပြုတ်လိုက်တယ်ခြံချစ်သူတို့ကိုနာမည်ပေးမထားဘူးလားခြံချစ်ကပြုံးလိုက်ပြီးအချင်းချင်းနာမည်သိသွားရင်အန္တရာယ်များပါတယ်ဒါကြောင့်ကျုပ်ရဲ့ဘဒ္ဒောသားများကိုအမှတ်စဉ်နဲ့ပဲခေါ်ဝေါ်ကြပါတယ်စေကျင်ဆန်ကခေါင်းငုံလိုက်တယ်မင်းရဲ့ဆိတ်ကူကမစိုးပါဘူးသူကစကားဆက်လိုက်တယ်ဒါနဲ့မင်းရဲ့ဘဒ္ဒောသားတွေကအမှတ်စဉ်20အထိပဲလားခြံချစ်ကပြုံး၍ခေါင်းငုံလိုက်တယ်ကျုပ်ရဲ့ဘဒ္ဒောသားတွေရဲ့အမှတ်စဉ်ဟာ99ခုရှိနေပါပြီ စင်ကျန်ဆန်ကမျက်မှောင်ကျုတ်သွားတယ်ဒါဖြင့်ဒီမှာအမတ်ဆင်20အထိပဲတွေ့နေရပါလားချန်ချစ်ကဟုတ်ကဲ့ခြံတဲ့လူတွေဟာဆေးအားလာမဲ့လမ်းတစ်လျှောက်လုံးမှာလုံကြုံရေးအတွက်ချထားခဲ့တယ်တချို့ကတော့တခြားတာဝန်နဲ့ခရီးထွက်သွားကြပါတယ်စင်ကျန်ဆန်ကတပြင်းတစ်ချက်ချလိုက်တယ်ငါလာတဲ့လမ်းတစ်လျှောက်လုံးမှာမင်းလူတွေချထားတယ်ဟုတ်လားချန်ချစ်ကဟုတ်ပါတယ်စင်ကျန်ဆန်ကငါတယောက်မှမတွေ့ပါလားချန်ချစ်ကပြုံးလိုက်ပြီးသူတို့ကဆေးအားပြန့်သွားတဲ့အသည့်ရှိနေမှာပါ အပြင်းပါတတိထချင်းတွေ့ရမှာပါစင်ချင်ဆန်ကလက်ကပြလိုက်တယ်ဓာ ړي ထလိုက်ပါလုံးလုံးစင်မင်းတို့ငါတရင်တခုပေးချင်တယ်ချမ်းချစ်ကဟုတ်ကဲ့ပါစရာစင်ချင်ဆန်ကငါတတိထမိသလောက်ဆိုရင်ငွေမျက်နှာနဲ့လူဆိုရင်ငါအနားမှာ၄ရက်လောက်ပျောက်နေတယ်ကွချမ်းချစ်ကဒါကလေကြောက်တတိပြူမိပါတယ်စင်ချင်ဆန်ကသူ့ပဲကူသွားတယ်လေဆိုတာမင်းမသိဘူးလားချမ်းချစ်ကတပြင်းတစ်ချက်ချလိုက်ပါတယ် ໂອເລတောင်ກົງອະນິໂຕ້ໄວມາຊ້າຖ້າແຕ່ຈົກເຖົ້າລາຍຍີດະມາອະເນຊົງສິດຍောက်ລောက်ຊິແດ່ຕື້ລຸຊີກະບາຕະດင်းມາມາຈາແກ່ບູສິນຈິນຊັງກະງືມມຽນພົ້ງແດລູຫາຍົກອັບແພດດໍແດແມຍແຍລູລောက်ດໍຕູກະຊິມາບໍຊັນຈິກະຄົ້າໃຫຍ່ໄລແດດາເຮົາແດສັນຈິນຊັງກະອະຄຸອະຍີຈີຊົງກະດີລູເບຄູຍောက်ຫນີໄດ້ເລແສສຸດາຕິດຈິນແດຊັນຈິກະອະແນງແງສິນຊາໄລແດຕູກະ ရဲရဲစကံစေခြင်းစက်ကမျက်မှောင်ကျုတ်သွားတယ်၊꿰ပြီတို့တို့လူစုစကံချနေတဲ့နေရာဟုတ်လား။ချမ်းချစ်ကခေါင်းညိတ်လိုက်တယ်ဟုတ်တယ်။စေခြင်းစက်ကတချိန်လုံးကငွေမျက်နှာဖုံးနဲ့လူပြထားတော့ဇကာကိုပြန်လဲတတိယလာလေတယ်။ရဲရဲစကံကလူတွေတစ်ယောက်ပြီးတစ်ယောက်ကြောက်ကအသက်ချွေးပြမယ်။သူကရင်းစကားကိုပြန်လဲတတိယလာတော့အကမျက်နှာတစ်ခုလုံးဖြူဖက်ဖြူရဖြစ်သွားလေတယ်။မင်းပြောတာတေချာနေပြီ။ချမ်းချစ်ကမျက်မှောင်ကျုတ်သွားလေတယ်။ဘာကိုတေချာတာလဲဆေရ။ စင်ဂျင်ဆန်ကငွေမျက်နှာနေလူကရေရှင်စကန်ကိုရောက်နေပြီဆိုတာလေချန်ချစ်ကဆရာလေးဒီအတိုင်းပဲယူစားတယ်ဟုတ်လားစင်ဂျင်ဆန်ကယူစားနေတာမဟုတ်ဘူးသူကရေရှင်စကန်ကိုသွားပြီးထိတ်တန်းတိုင်းသမားမျိုးကိုတက်ရောက်ချင်းတက်ပြင်းမယ်လို့ပြောသွားတာကိုတရိယာမိလို့ပါချန်ချစ်ကတပြင်းတစ်ချက်ချလိုက်တယ်ဒီအတိုင်းသားဆိုရင်ရေရှင်စကန်ကလူတွေအံ့အနေနဲ့ရင်ဆိုင်ရတော့မယ်ထင်တယ်စင်ဂျင်ဆန်ကသူထွက်သွားတာလေးရက်လောက်တော့ရှိသွားပြီးဟိုမှာတွေးဖက်တန်ရုံမှုတွေဖြစ်နေပြီနဲ့တူတယ် သူကစကားဆက်လိုက်တယ်။တပီဖန့်အောင်လေဟွေရောက်နေတယ်။အဲ့ဒါမှတုခ။ချန်ချစ်အနှင်းငယ်စဉ်းစားလိုက်တယ်။ဒါနဲ့ဆရာ့ကိုစကားတခုမေးချင်ပါတယ်။စင်ဂျင်ဆန်ကဘာမေးလို့လဲ။ချန်ချစ်ကငွေရောက်မျက်နှာဖုံးတဲ့လူဟာမန္တနဒေသရှင်ဖြစ်နိုင်မလား။စင်ဂျင်ဆန်ကကြုတ်တော့မပြောတတ်ဘူး။ချန်ချစ်ကဆရာနဲ့သူနဲ့ထီတွေ့တာအချိန်အတော်ကြာပြီပဲ။သူကဘယ်သူလဲဆိုတာမှတ်ခံမနိုင်သေးဘူးလား။စင်ဂျင်ဆန်ကတွေးဝေသွားနေတယ်။ မေမီလာမငှားရင်ထဲမှာတန်တရာဖြစ်စရာတွေတော့တရိပ်ပြရလာတယ်။ချန်ချစ်ကဘာတွေတန်တရာရှိလာလဲဆေးရ။စင်ဂျန်ဆန်ကကျုပ်သူနဲ့နီနီကက်ကနေတဲ့အခါမှာဒီလူဟာကျုပ်နဲ့ရင်းရင်းနီနီနေခဲ့မှုတဲ့လူတစ်ယောက်ဖြစ်တယ်လို့ခန့်စားမိတယ်။ချန်ချစ်ရဲ့မျက်လုံးအဆုံးဟာစူးရှတောက်ပလာနေတယ်။သူကဘသူနဲ့တူနေလို့လဲ။စင်ဂျန်ဆန်ကတက်ပြင်းတစ်ချက်ချလိုက်တယ်။ခတ်တာကကျုပ်ကကျုပ်နဲ့ရင်းနေတဲ့လူတွေကိုတယောက်ပြီးတစ်ယောက်တွေးကြည့်တဲ့အခါဘသူနဲ့တူမှမတိအောင်ရောထွေးသွားပြန်တယ်။ချန်ချစ်က တဟာတေးလွန်စားပါပဲဆရာကဲဒီတေးလွန်စားကိုမြင်မြစ်စုပ်ခံပြီးဆက်ကျူသားလှိမ့်လာမယ့်ဆိုရင်သူဟာဘာတူလဲဆိုတာတတိရလာမှသိကြပါတယ်စေကျင်ဆန်ကခေါင်းငိတ်လိုက်တယ်ဒီပြည်နာကိုငါကနိုင်စင်နေအမြလှိမ့်လာနေပါတယ်ခုဒီဘာမှမတည်ကြမရည်ရသေးပါဘူးခြံချစ်ကဆရာဆက်ကျူသားကြီးပါလို့တောင်းမှန်ကြပါတယ်စေကျင်ဆန်ကတပြင်းချလိုက်တယ်ဓာရီထလိုက်ပါအောင်လွတ်လပ်စေအကြီးအကျဆုံးကရန်သူဟာသူတို့စီရောက်နေတယ်ဆိုအမြအဆုံးသတင်းပို့ဖို့လိုပါတယ် ချန်ချစ်ကခေါင်းငိုက်လိုက်လေးတယ်။ဟုတ်ကဲ့၊ကျုပ်အမြန်ဆုံးသတင်းပို့ဖို့စီစဉ်လိုက်ပါမယ်။စင်ဂျင်ဆန်ကအထူးသဖြင့်တမီဖတ်အုပ်ကိုလည်းတတိဝရီးရာနဲ့နေဖို့အကြောင်းကြားပေးပါ။ချန်ချစ်ကပြုံးလိုက်တယ်။စိတ်ချပါစရာ။စင်ဂျင်ဆန်ထိုင်ရာမှထလိုက်တယ်။ကဲ၊ကျုပ်ဒီမှာစ잣ချနေလို့မဖြစ်ဘူး။ချန်နဲ့အလုပ်ကိုဆက်ပြီးလှုပ်ရှားပြီးတော့။လာဝန်ကအယောက်မိတ်မိတ်လေးဖြစ်တယ်။စင်ဂျင်ဆန်ကတောင်ကုန်းပေါ်ကဆင်းလာပြီးဟိုလေတောင်ကုန်းရှိရာတို့အပြေးလွှားသွားနေတယ်။တောအုပ်တစ်ခုတို့ရောက်ရှိတဲ့အခါ ချမ်းချစ်ပြောခဲ့သည့်စကားကိုရုတ်တရက်သတိရလာတယ်။သူကအလိုလိုခြေလမ်းရက်လိုက်ပြေးလျင်ပဝန်းကျင်အားအကဲခတ်ကြည့်လိုက်တယ်။ထိုအချိန်လူ၂၀ခန့်ကတောအုပ်ထဲမှအစီအေးထွက်လာကြပြေးလျင်တန်းစီ၍အယုဒေပြုလိုက်ကြလေတယ်။ခိုင်းချုပ်ကြီးကိုလေစားပါတယ်။စီကျဆန်ကကောင်းရံ့ရွပြန်လေအလေးပြူလေတယ်။အေးမင်းတို့ပြန်မန်းနာကိုချေစုတင်ပါနဲ့။သူကလက်တစ်ချက်ဝေ့ယမ်းပြလိုက်လေ။နှာနေရလေရောက်တော့မှာပဲ။မင်းတို့ပြန်နိုင်ကြပြီ။ သူကပြပြနေတဲ့ဟိုလင်တောင်ငုံရှိရာတို့ခြိလန်းတွတ်တွဖြင့်ဥတီပြေရသွားလျော်ရတယ်။လာမင်းကကောက်ကင်ရဲ့အလေဘဟုမှတိရှိနေလေတဲ့တောင်ငုံရှိမြေကွက်လပ်ပေါ်၌အစိမ်းရောင်ဝတ်ဆင်ထားတဲ့လူတစ်ယောက်ကမြေကွက်လပ်ပေါ်တွင်တင်မြင်ခွေထိုင်နေကြတယ်။ချမ်းချစ်ကခါထောက်၍ထိုင်နေတဲ့လူများအားမျက်နှာမူ၍ထိုင်နေတယ်။ဝန်းကျင်တစ်ခုလုံးမှာတိတ်ဆိတ်၍နေတယ်။တိရော်များကိုလေးတိုက်ခတ်၍တရှိရှိထွတ်ပေါ်နေတဲ့အတ္တမအပအသက်ရှင်သန်ပေမကြာရပါဘ။ တိမြွေကိုထိုင်းနေကြတဲ့လူများကရနေညာမှာကောင်းဆောင်ကြီးပေးမြတာဝမှာအလွန်ကြီးလေးတဲ့တာဝန်ဖြစ်တဲ့ကိုမပြောပဲကျွတ်တင်ခံမှန်းပြီးနေတယ်။ဒါကြောင့်သူတို့ကချැချင်ပြောလာမိစကားကိုလီးနှက်စွာစောင်းမြနားဆင်နေလေတယ်။အတန့်ကြသွားတော့မှချැချစ်ကချောင်းတစ်ချက်ဟန်လိုက်တယ်။ရေဘော်တို့၊သူကစကားကိုရပ်တန့်ပြီးမှတလုံးချင်းပြောချလိုက်တယ်။ခဏိ၊ကြုတ်ပြောမယ့်စကားဟာအလွန်အလွန်အရေးကြီးတဲ့အတွက်ခြေစုပြီးပြီးတည်တည်ချာချာသဘောပေါအောင်နားထောင်ကြပါ။ သူကစကားဆက်လိုက်တယ်။အခုရေးဘိုလ်တို့ကကျုပ်စီကိုဗာအကြောင်းနဲ့ယောက်ရှိလာကြတယ်ဆိုတာပြောမပြဘဲနားလေကြပါလေ။သူကအရှိဆုံးထိုင်နေသူရေးဘိုလ်တယောက်အားဆုတားမင်းကဗာကြောင့်ငါတို့အဖွဲ့တွေကိုယောက်လိုက်ရတာလေ။ဆုတားကမတ်တည့်ရွေ့အယုဒေပြုတ်လိုက်တယ်။ဝါဆိုင်ငန်းသားတွေကျွန်တော်တို့ရဲ့မိသားစုတွေကိုတတ်ဖြတ်တယ်။မိရှုသွားတယ်။တနစ်လက်စားချေမေဆိုပြီးဆေးရစီကိုလာပြီးဆူယုံနေထိုင်ကြတာဖြစ်တယ်။ချန်ချစ်ကဟုတ်ပြီမင်းဒီကိုလာခဲ့တာဟာဝါဆိုင်ငန်းကိုလက်စားချေဖို့မဟုတ်လား။ စုတကဟုတ်ပါလေစရာချန်ချစ်ကတကယ်လို့အခုနေ့အခါမှာဝါစိန်ငိုင်းကိုတက်ခန့်ဖို့ဒါတာဝန်ပေးမယ်ဆိုရင်မင်းတို့တွားနိုင်ပါမလားစုတကရင်ခွလိုက်တယ်ကြုပ်အချိန်ပြည့်တွားနိုင်ပါတယ်စရာချန်ချစ်ကဒီတာဝန်ဟာအသက်တည်စုံနိုင်မယ်ဆိုတာရောသိသလားစုတကသိပါတယ်စရာချန်ချစ်ကဒါဖြင့်မင်းရဲ့အသက်ပဲတည်တည်တာဝန်ပေးရင်တွားမယ်ဆိုပါတော့စုတကရင်ခွလိုက်တယ်ဟုတ်ကဲ့ပါစရာချန်ချစ်ကလက်ကပြလိုက်တယ် စုတကသူနေရာတွင်ပြန့်ထိုင်ချန်ချစ်ရဲ့မျိုးလုံးစုံကချက်ရှိတဲ့လူအလုံးတို့ကိုတစ်ချက်匯ကြလိုက်တယ်ရေဘောတို့ခမရတို့ရဲ့တင်နေဆရာစုတတ်ပြောသွားတာကိုကြားကြတယ်မဟုတ်လားကြားပါလေဆရာအလုံးကပြန်ပြီးပြောလိုက်ကြလေတယ်ချန်ချစ်ကသူတို့အားတစ်ချက်匯ကြလိုက်တယ်အသက်80လူတယောက်ကမတ်တက်ရက်လိုက်တယ်အသက်80ရှိပါတယ်ချန်ချစ်ကမင်းတို့လေဝါဆိုင်ကရဲ့ရဲ့ဆက်မှုကြောင့်ငါတို့စီကူရောက်ရှိလာကြတယ်မဟုတ်လားအသက်80ကဟုတ်ပါတယ်ဆရာ ချန်ချစ်ကအခုဝါးစင်ခိုင်းကိုရင်ဆိုင်တိုက်ခိုက်မဲ့အခွင့်အရေးတစ်ခုကြုံတွေ့နေရပါတယ်။ရေးဘော်တို့ထက်ကဘသူသွားမယ်ဆိုတာလက်တစ်ဖက်မြှောက်လိုက်ပါရေးဘော်တို့အားလုံးကလက်တစ်ဖက်စီမြှောက်ထားကြတဲ့ချန်ချစ်ဝမ်းတပီတီဖြစ်သွားတယ်။မင်းတို့တခုသတိထားဖို့ကအခုလွှတ်လိုက်မဲ့တာဝန်ဟာအလွန်အနေများတယ်ဒီကိုပြန်ရောက်လာချင်မှလာနိုင်မယ်။ကျွန်တော်တို့သွားပါမယ်။အားလုံးပြိုင်သူစိတ်အာထပ်တန်စွာပြန်ပြောလိုက်တယ်။ချန်ချစ်ကအားတက်သွားတယ် မိဘပင်ပါပါပြည့်စုပြို့ထောင်လာတဲ့ရေပေါ်များကတကယ်ပင်အကူလောက်သည်ဟုတွေးမြင်လိုက်သောအခါဝမ်းသာလွဲ့မျက်ရည်ပင်ကျလာတယ်အားလုံးထိုင်ကြပါရေပေါ်အလုံးတို့ကအစီအရေးပြန့်ထိုင်လိုက်ကြတယ်ချချင်းကစိတ်လှုပ်ရှားမှုကိုထိတ်ချုပ်လိုက်တယ်လိုလိုစေလူအများကြီးမလို့သေးပါဘူးသူကလက်သုံးချောင်းထောင်ပြလိုက်တယ်ရေပေါ်သုံးယောက်ဖဲလူတွေချချင်းစကားကြောင့်ချချင်းတို့ရေပေါ်များတို့ကအားလုံးစိတ်ပြတ်ကုန်ကြလေတယ်ဟာထိုအချိန်ရေပေါ်သုံးယောက်ဟာသူ့ထံကဥကောင်ထပြီးကျွန်တော်တို့သွားမယ် ရှရှိသူရေးဖို့အလုံတို့ကအတိအထားရကြတယ်ကျွန်တော်တို့သွားပါအောင်မယ်ဤသူဖြင့်သူသွားမည်ငါသွားမည်ဟုတယောက်နဲ့တယောက်ငင်းခုန်ကြတယ်ချက်ချစ်ကလက်နက်ပတ်မြောက်လိုက်ပြီးရေးဖို့သူစိတ်ကန့်ရှိကြပါအငင်းပွားနေသောရေးဖို့များကိုအတိအထိုင်ချလိုက်ကြတယ်ချက်ချစ်ကအားလုံးကိုတစ်ချက်挥ကြည့်တယ်ရေးဖို့တို့ရဲ့စိတ်ဓာတ်ကိုလေစားပါတယ်သူကစကားဆက်ပြောလိုက်တယ်ဒါကြောင့်ဒီကိစ္စမှာဘသူသွားရမယ်ဆိုတာမင်းလိုက်ပြီးအဆုံးဖြတ်ခံယူကြပါရေးဖို့အလုံတို့ကပြန်ထူကောင်းနေလိုက်ကြတယ်ဒီချန်ကောင်းပါတယ်ဆရာ ချက်ကျကအသင်ပါတဲ့စက္ကူဘူးတကူကိုသူ့ရှိန်အတွင်ချထားလိုက်တယ်။ရေဘော်တို့အခုရောက်ရှိနေတာရှစ်ဦးရှိပါတယ်။ဒီတိရကလေးတွေမှာမဲလေးရှစ်လိပ်ရှိပါတယ်။ဒါကြောင့်ဒီစက္ကူဘူးတွေကမဲလိပ်ကိုသုံးလိပ်နဲ့ယူလိုက်ပြီဆိုရင်မဲဘော်မှရှိတဲ့ကဏ္ဍအရာတာဝန်ခံကိုပေးလိုက်မယ်။သူကရှင်းသူပြောပြတဲ့နဲ့သုဒ္ဓဘတ်တို့လှည့်လိုက်တယ်။"ကဲသုဒ္ဓမင်းကမဲလိပ်တစ်ခုနဲ့တစ်ခုရှုပ်ထွေးသွားအောင်စက္ကူတိတာကိုလှုပ်လိုက်လိုက်ပါ"။သုဒ္ဓကစက္ကူဘူးကိုလက်တစ်ဘက်ဖြင့်မှယူလိုက်ပြီးလှုပ်ခါလိုက်တယ်။ သူတို့မြေပေါ်သို့ပြန်ချထားလိုက်တဲ့ခြံချစ်ကကဲစုတာပဲမဲသုံးလိပ်နှိုက်ပေးပါစုတာကကောင်းနေလိုက်တယ်သူကစက်ကူဘူးတဲ့သူလက်ရှုပ်ရဲမဲလိပ်ကိုနှိုက်ယူလိုက်လေတယ်ရေပေါ်အလုံးတို့ကစိတ်လုံရှားစွာဖြင့်မိမိရဲ့ကဏန်းတင်ငေတာပါလာပြီကိုမျှော်လင့်နေကြတယ်စုတာကမဲလိပ်ကိုနှိုက်ပြီးခြံချစ်ဘက်သို့လှမ်းပေးလိုက်တယ်ခြံချစ်ကမဲလိပ်တလိပ်ကိုပြန်ယူဖက်လိုက်တယ်အမှတ်80အမှတ်80ကထိုင်ရာမှထ akon လိုက်တယ်ရှိပါရဲ့စရာခြချစ်ကကောင်းညက်လိုက်တယ်မင်းထွက်ခဲ့ အမှတ်81ကချမ်းချစ်အနီးသို့ရောက်ရှိလာပြီးနဗိတွင်ယက်လိုက်တယ်။ချမ်းချစ်ကစုတားလှမ်းပစ်လိုက်တဲ့ဒုတိယမဲလိုက်ဖြန့်ချီလိုက်ပြီးဖတ်လိုက်တယ်။အမှတ်30အမှတ်30ရေပေါ်ထိုင်ရမထားပြီးအမှတ်81နဗိတို့တွားရောက်ယက်တန်းလိုက်တယ်။စုတားကနောက်ဆုံးမဲလိုက်ကိုလှမ်းပစ်လိုက်တယ်။ချမ်းချစ်ကမဲလိုက်ရဲ့ကဏ္ဍကိုကြီးလိုက်၍မျက်မှောင်ကျုတ်သွားတယ်။အမှတ်68အမှတ်68ဆိုသူကထိုင်ရမထ၍အမှတ်30အနီးတွင်တွားရောက်ယက်တန်းလိုက်တယ်။ သူတို့တုံယောက်ကစိတ်အားထက်သန်စွာမျက်နှာတစ်ခုလုံးပြုံးရွှင်နေကြတယ်။ခြံချစ်ရင်တည်းမှာဝတ်တန်နိုင်ခြင်းမရှိပါ။အကြောင်းမှာရခုသူကဆေးလွှတ်လိုက်တဲ့ရေဘော်တုံယောက်အမတ်စင်87 37နဲ့67ဖြစ်တယ်။ရေကဏန်းကမင်္ဂလာမရှိတော့ကဏန်းဖြစ်နေသောကြောင့်ဖြစ်တယ်။တနည်းဆိုရလျင်သူရေဘော်တုံယောက်မှာပြန်လဲမရှိတော့နေရသူပို့ဆောင်ရမည်ဖြစ်သောကြောင့်ဖြစ်တယ်။သူကကြန့်ရှိတဲ့လူတို့အားကဲအားလုံးသွားနိုင်ကြပါပြီ။အားလုံးကိုခြေစွင်တင်ပါရဲ ခြေပေါ်များတို့ကစိတ်ပြတ်သူကစိတ်ပြတ်ညင်ညွကညင်ညွပြီးအတီတီလူစုခွဲသွားကြနေတယ်။ငွေပြက်လက်ပေါ်တွင်ခြံချက်စုတတ်နှင့်တောင်ဝပေးရမြေခြေပေါ်သုံးယောက်ကကြန့်ရှိနေတော်တယ်။ခြံချက်ကစုတတ်အားလက်ကြည့်လိုက်တယ်။ကဲသူတို့တော်မြေအစီအစဉ်ကိုတခါတယ်ပြုတ်ပြလိုက်မယ်။ခမများတို့ကသူတို့လူအပ်တဲ့အစာတောက်နောက်ပြီးတောက်ရင်ရဲ့ရေလူအပ်တဲ့ပြစီအမ့်ပြင်ဆင်ထားပေးပါတပါးလေးလိုက်ခဲ့ပါ။စုံတတ်ကခြေပေါ်သုံးယောက်အားခေါ်ဆောင်ကလှိုက်ခုရဲသူဝင်သွားကြနေတယ်။ခမ်းမတဲ့၌မီးတို့ဖြင့်ထိတ်ထိတ်လဲနေတယ် ချေချေကရေဘုံတောင်ရအားသူ့ရဲ့ဇပွဲရှိကလေးတိုင်းမို့တွင်ထိုင်စီတယ်သူကအစ်တဲ့ရေးထာတော့စားတစာကိုထုတ်၍ဇပွဲပေါ်၌ချထားလိုက်တယ်ထို့နောက်အလွန်လေးနေတဲ့အကြိဖြစ်ရေဘုံတောင်ရအားတက်လှည့်စီကြိလိုက်တယ်ကျုပ်ပေးမဲ့တာဝန်ကိုတည်တည်ချာချာနားထောင်ပါသူကစကားဆက်လိုက်တယ်မင်းတို့ရဲ့တာဝန်ကတော့ဒီစာကိုရေရှက်စကန်ကိုဖြစ်တဲ့အနေနဲ့ရအောင်ပို့ပေးဖို့ပါပဲရေဘုံတောင်ရကပြန်ကြည့်ကောင်းကြည့်လိုက်တယ်ဟုတ်ကဲ့ပါဆရာချေချေကဒီတာဝန်ဟာလွယ်လွယ်ပေါ့ပေါ့တဘုံမထားသင့်ဘူး တချက်မှားတာနဲ့အသက်ပြောင်သွန်းနိုင်တယ်ရဲဘော်တို့ရောက်ရဲ့မျက်နှာပေါ်မှာတီချီလေးနဲ့တော့အရင်ရောက်များပေါ်ထွက်လာလေတယ်ချန်ချစ်ကစကားတလုံးချင်းလေးလေးနဲ့ပြောချလိုက်တယ်မင်းတို့ဒီမနက်မိုးမလင်းခင်စပြီးထွက်ခွာရပါမယ်မင်းတို့ဥတီသွားမယ့်နေရာဟာရန်ရှန်စကန်ဆိုတာမှတ်မိကြတယ်မဟုတ်လားဟုတ်ကဲ့မှတ်မိပါတယ်ချန်ချစ်ကမင်းတို့အခုသွားမှာကတုံယောက်တာပါပဲတယောက်ကလုံးဝမထွက်ရဘူးလေဝမ်းပိုက်တယ်မှာနေရမယ်အဲ့ဒါလေရန်ရှန်စကန်အနီးရောက်မှာလောက်ရမယ်အလုပ်ပါ ရဲဘော going, to to so, ်သုံးယောက်ကပြိုင်တူကောင်းကြိတ်လိုက်တယ်ဟုတ်ကြပါစရာချန်ချစ်ကအဲဒီစားကိုမင်းတို့သုံးယောက်အနက်ဘယ်သူကတိတ်ထားကြမလဲဆိုတာမေးလိုက်ကြပါသူကပြောပြီးအမွေးတိုင်သုံးတိုင်ကိုခြိုးလိုက်တယ်တိုင်တိုင်ကိုအရှိထားပြီးကြက်နှစ်တိုင်ကိုတင်ကြီးတွေထားလိုက်တယ်ထို့နောက်ရဲဘော်သုံးယောက်အမဲလိုက်စေလိတယ်အမတ်၃၀တိကအမဲလိုက်တဲ့ဖြင့်ချန်ချစ်ကထူစားကိုပြီးလိုက်လေတယ်ရဲဘော်ဒီစားကိုမင်းရဲ့အတက်နေထက်တူတိတ်ထားရပါမယ်ရန်ရှက်ကလည်းရောင်းရင်ကွေးပီတို့လက်ကိုအရောက်အပ်ပါ အမတ်30တိကအယုဒေပြုတ်လိုက်တယ်ဟုတ်ကဲ့ပါဆရာချမ်းချစ်ကအရေးကြီးဆုံးကရေရှက်စခန်းရောက်ခါနီးမှာမင်းဟာလေဝမ်ပိုက်ထဲမှာပုံနေရပါမယ်ဘယ်လိုအဖြစ်ပြက်ပဲတွေ့တွေ့မင်းလုံးဝထွက်မလာပါနဲ့အမတ်30တိကကြောင်အန်းအန်းဖြစ်သွားတယ်ဘာဖြစ်လို့လဲဆရာချမ်းချစ်ကဘာဖြစ်လို့လဲဆရာမိမနေနဲ့ဒါဟာအမိတ်အမတ်30တိကအယုဒေပြုတ်လိုက်တယ်ဟုတ်ကဲ့ပါဆရာချမ်းချစ်ကစုတဘတ်တို့လှည့်ကြည့်လိုက်တယ်ကဲစုတချမ်းရှိတဲ့ဓာဝန်ကိုမင်းအားလုံးအသိလှုပ်ပေးလိုက်ပါ ဆူတာကအယုဒေပြုတ်လိုက်တဲ့ကောင်းပါပြီဆရာ။ချန်ချစ်ကထိုင်ရမထားလိုက်တယ်မင်းတို့အလုံးသွန်းနိုင်ပြီ။ဆူတာနဲ့ရေဘော်၃ရောင်တို့ပြိုင်းတူအယုဒေပြုတ်ကဆူတာနောက်တို့လိုက်သွားကြလေတယ်။ချန်ချစ်ကထွက်ခွာသွားတဲ့နေရာရေဘော်၃ရောင်အကြီးကသူ့ရဲ့ရင်ထဲမှာပုံမပြနိုင်တဲ့ခံစားမှုတည်းရဲ့ခံစားလိုက်ရတဲ့ရွက်လေးတစီကရေရှဲစကန်ရှိရာသို့ဥတီရထွက်ခွာသွားနေတယ်။နှစ်ရက်မြောက်ကြာလာတဲ့အခါရေရှဲစကန်ကိုအဝေးမှလှမ်း၍မြင်တွေ့နေရတယ်။ အမှတ်31ကချမ်းချမ်းမှကြားတဲ့အတန်းလှည့်ရဲဝိုင်းပိုင်တဲ့သူဝင်ရောက်၍ပုံအောင်လိုက်တဲ့အမှတ်စဉ်81နဲ့အမှတ်စဉ်61တို့ကရွှေလီအားဆက်လက်ရှိသူတိုးကတ်သွားနေတယ်ထူအချိန်ကျုံးပေါ်မှာမြန်မာ့ရဲ့ကြောက်ဆောင်တနေရာတွင်လူတယောက်ကတချီချင်းနီးကလာသောရွှေလီအားမြေတောင်မခတ်စိုက်ကြည့်နေနေတယ်သူကရွှေလီပေါ်၌လူ၂ယောက်ထဲရှိနေတာကိုတွေ့ရနေတယ်ထူလူကမြမောက်ကြောက်သွားတယ်ဒီရွှေလီပေါ်မှာလူ၂ယောက်ထဲပလာနေပါလားသူတို့ကဘယ်သူများပါလဲ သူကယင်းသူတွေ့ရင်မျက်မှောင်ကျုတ်သွားလေတယ်။သူတို့ဘသူတွေပဲဖြစ်ဖြစ်ဒီကျုံမော်ကတော့အရောက်မခံနိုင်ဘူး။သူတို့ကယင်းသူဆုံးဖြတ်ပြီးနောက်ကြောက်ဆောင်ပေါ်မှာဆင်းလာနေတယ်။ရွက်လီငေးကတဖြည်းဖြည်းနီးကပ်လာနေတယ်။ရရှက်စကန်ကကင်းဆောင်နေတဲ့ရေပေါ်မြားလေးတွေးရှိသွားကြလေတယ်။သူတို့ကအတန့်ကျေလောက်ဆောင်ဖြင့်လှောက်ဝတ်လိုက်တယ်။"ဟေ့ရွက်လီရှေ့မတွေ့နဲ့ဘာကိစ္စရှိလဲဆိုတာပြော"ရွက်လီပေါ်မှာအမတ်စင်61ကရွက်ပြင်ကိုချလိုက်တယ်။ရွက်ပြင်ကိုချလိုက်တဲ့အခါလှည့်ရဲ့အရှိန်ကချက်ချင်းပင်နှေးကွေးသွားလေတယ်။ အမတ်62ကလေဦးမှာရရွေအောင်ပြောလိုက်တဲ့ကျွတ်တို့ရန်သူမဟုတ်ပါဘူးခေါင်းဆောင်ကြီးကွပ်ပြီလို့ကိုသတင်းပို့စရာရှိလို့ရောက်လာတာပါကျုံးပုံမှာရဲဘော်များတို့ကကမန်းကရမ်းကွပ်ပြီလို့ထင်သူသတင်းပို့လိုက်တယ်သူတို့ကရွယ်လေဘော်မှာလူ၂ယောက်ထဲသာရှိနေတယ်ကိုတွေ့ရတဲ့ဖြင့်စိတ်ချလက်ချဖြင့်ကျုံးကိုစိုက်ကြရန်အမိန့်ပေးလိုက်တယ်ခမရတို့ကျုံးကိုတဖြည်းဖြည်းကတ်နိုင်ပါတယ်အမတ်စဉ်62နဲ့62တို့ကပိတ်ကူကံရွတ်တဖြည်းဖြည်းတန်းဆန်ရှိရသူဥတီသွားနေတယ်ဒီအခြေမှပင် အလေးရောက်တဲ့နှစ်ခုရုပ်တရက်ဝန်သွားနေတယ်။ MS 67နဲ့91တို့ကလှေပေါ်၌ပက်လက်လက်လဲကျသွားနေတယ်။ကုံပေါ်၌ကွပ်ပီတို့တို့လူစုကရောက်ရှိလာကြပြီဖြစ်တယ်။ကျိုးပေါ်မှာရဲဘော်များကအံ့ဩစွာဖြင့်ဟိဟောကုန်ကြတယ်။ကွပ်ပီတို့ကဆူဆူညံညံဖြစ်နေသောရဲဘော်တို့အားဖိရှားလိုက်ပြီးဗ ారు ဖြစ်ကုန်ကြတာလေ။အလဲကျတာဝန်ကျတဲ့ရဲဘော်တယောက်ကအယူအသည်ပြုတ်လိုက်တယ်။ဟိုဟိုရွက်လေတစီကျွတ်တွကျွနာကိုချိတ်ကလာလို့ထုံးစံအတိုင်းမေးလိုက်ပါတယ်။ကွပ်ပီတို့ကနားထောင်နေတယ်။ သူတို့ကစကားဆက်လိုက်ပြန်တယ်သူတို့ကခေါင်းဆောင်ကြီးကိုတရင်ပို့ဖို့ရောက်လာတယ်လို့ပြောပါတယ်လိပေါ်မှလည်းလူနှစ်ယောက်ထဲသာရှိလို့ကျွန်တော်တို့လည်းခွင့်ပြုလိုက်ပါတယ်။နောက်ပြီးခေါင်းဆောင်ကြီးစီကိုအမြန်ဆုံးတရင်ပို့လိုက်ပါတယ်။သူကစကားဆက်လိုက်ပြန်တယ်ခေါင်းဆောင်ကြီးရောက်ကနီးမှာပဲဘသူလက်ချက်မှမသိပဲသူတို့နှစ်ယောက်စလုံးတိုက်ဆုံသွားတာကိုတွေ့ရပါတယ်။ကွိပီတို့ကလူငယ်ရှိရသူတစ်ချက်ကြည့်လိုက်တယ်။လိပေါ်၌အစိမ်းရောင်အင်္ကျီဝတ်ဆင်ထားတဲ့လူနှစ်ယောက်တိုက်ဆုံနေသည်ကိုတွေ့လိုက်ရလေတယ်။သူကနောက်သူလှည့်၍မြင်လိုက်တယ် တာတော်တောင်ဝမ်းကြတဲ့ရေဘော်တွေကဘသူပြစ်လိုက်တာလေတောင်ဝမ်းကြရေဘော်ဆနေရောင်စလုံးပြိုင်တူကောင်းခါရန်လိုက်ကြတဲ့ကျွန်တော်တို့အမိမေယာမချင်းမတိုက်ခတ်ရေပါဘူး꿁ပေတို့ကခြေပြားအသာလေးထောက်၍သူ့ရဲ့ခန္ဓာကိုယ်ကိုလေဘော်တို့ရောက်ရှိသွားလေတဲ့ထို့နောက်သေဆုံးသူရဲ့တံရာကိုထေချစွာကြီးလိုက်ပြီးရွှေရောင်စိန်ထားတဲ့မြားကလေးဖြစ်တယ်။မြားကလေးပေါ်မှာစိန်ဖက်မှအရောက်တန်းနေတဲ့꿁ပေတို့ကအလွန်အံ့ဩသွားတဲ့ရင်းကဲသူအစိတ်လူသောလက်နက်မျိုးကမိမိရန်ရှက်စကားတွေမရှိသေးမှထေချသွားတဲ့ သူ့ရဲ့မျက်နှာတခုလုံးကွက်ကနဲပြတ်သွားလေတဲ့ဘုန်းတော်ကြီးရဲ့စကားကအလွန်မှတ်ကန်နေပြီဖြစ်တယ်။ယေရှက်စကတ်တွေယန်သူတရှူရောက်နေဒီမှာရှုံမားဖွေရမရှိ။သူကတွေးဝေငင်းငိုင်နေစင်မှာပင်လှည့်ရက်ဝမ်းပိုက်ထက်မှလူတယောက်ရုတ်တရက်ကောက်ပြူထွက်လာလေတဲ့။꿜ပေတို့ကထိတ်ခနဲဖြစ်သွားပြီးနောက်ခြေတလန်းဆုံလိုက်လေတဲ့။ထိုလူကရင်ဘတ်ထက်မှစားတစားယူ၍꿜ပေတို့အားလှမ်းပစ်လိုက်တဲ့။꿜ပေတို့ကစားကိုမယူသေးပေ။ထိုလူအားအကဲခတ်ကြည့်လိုက်လေတဲ့။မင်းကဘသူလဲ။အမတ်သုံးသက်က ကျနော်ကအမှတ်31ပါခေါင်းဆောင်ကြီးစီကိုအလွန်အေးကြီးတဲ့ဆားကိုအတက်နဲ့ရှင်းပြီးလာပို့တာပါ။꿁ပေတို့ကဆားကိုလှမ်းယူလိုက်ပြီးနောက်ဖောက်ဖက်လိုက်တဲ့သူကသူ့ဆားကိုဖှင်းဖှင်းမျက်နာတစ်ခုလုံးဖြူဖက်ဖြူရော်ဖြစ်သွားလေတယ်။သူကသူ့ဆားကိုချက်ချင်းပင်ချိန်မွားလိုက်ပြီးနောက်ရေထဲသို့လွှင့်ပစ်လိုက်တဲ့အမှတ်31ကသူ့ရဲ့ရေပေါ်နှစ်ယောက်အားခြိကဝန်းနေပလက်ဖြင့်ငုံချွေးလိုက်တဲ့꿁ပေတို့ကသူ့ရဲ့ပခုံးအားအသာပုတ်လိုက်တဲ့ရေပေါ်ကုကုကထိမှ မေအဖေကိုရရဆက်ဆက်လှုပ်ကြံတဲ့လူကိုငါကလည်းစားခြေပေးပါမယ်။သူကကျုံးပေါ်သူလှည့်၍တစ်ချက်ဟွေရလိုက်ရာရဲဘော်များတို့ကဆင်းလာကြပြီးအလောင်းများကိုတဲ့သူကတဲ့အမှတ်31ကိုခြံရံ၍ခေါ်ဆောင်သွားကြလေတယ်။မြညာစင်ဖြင့်အမှတ်67နဲ့81ကိုပြစ်ထားတဲ့သူကကွိပီတို့တို့လူစုရောက်ရှိလာတဲ့ဖြင့်ကမန်းကရမ်းရှောင်းတိန်သွားတယ်။ထို့ကြောင့်လှေငယ်ရွက်1ပိုက်ထဲ၌လူတစ်ယောက်ကြံရှိနေသည်ကိုသူလုံးဝမတိလိုက်ပါ ရှိကုတူကအေအေးစီစီပြည့်မိဖုဆောင်တဲ့သူရောက်ရှိနေပြီဖြစ်တယ်။ထို့လူမှာဟူတန်းတောင်မှထမင်းချက်ရတဲ့ဝန်ဟုတ်ပင်ဖြစ်တယ်။သူကခြေတစ်ပတ်မတက်စွန်းတီမှလွဲရဲရေကထမင်းချက်ထင်ခွဲစားတဲ့အလုပ်များကိုအလွန်နိုင်နေလှပါတယ်။သူကအီရန်ရှက်စကတ်တို့ရောက်ရှိနေတီမှ6 लाख ခန့်ပင်ရှိနေပြီဖြစ်တယ်။သူကတဘောလေးကောင်းတဲ့ထမင်းဟင်းချက်လေးကောင်းတဲ့ထို့ကြောင့်အဖွဲ့သားများတို့ကသူ့အားခင်မင်ကြလေတဲ့။တို့တော့အကေရွေသာလေပေါ်မှလူနေရာကိုဖြစ်သက်သွားသောလူမှာ သူအလ e e ွန်သဘောကောင်းသောဝမ်ဟောက်ဖြစ်ဒီကိုတွေ့မြင်လိုက်မိပါကအာလုံးကယုံကြည်ကြမည်မဟုတ်ပါဤသို့ဆိုလျင်ဟူတန်ဂိုင်းမှရက်သိဝမ်ဟောက်ဆိုသူကမြည်သူများဖြစ်ပါသည်နိအမှန်မှာလွန်ခဲ့သော6လခန့်ကယန်ရှန်းစခန်းကိုရောက်ရှိလာသူမှာဟူတန်ဂိုင်းမှရက်သိဝမ်ဟောက်အစ်စ်အမှန်ပင်ဖြစ်ပါသည်လွန်ခဲ့သော6ရက်ညညမှာရက်သိဝမ်ဟောက်ကသူ့ရတောင်ဝမ်ကြည့်ပြန်သွားသည်ဖြင့်ကောက်ယူများတူလောက်ထားတဲ့နေရာအခန့်တွင်အရက်တောက်ပြေနောက်အိပ်ပျော်သွားသည် သူအချိန်လူတယောက်ရုတ္တရရောက်လာပြီးသူရဲ့ရင်ဝတ်တို့လက်ဝါးဖြင့်ရိုက်ချလိုက်ရာရသေဝဟဟကအသက်ပင်မထွက်နိုင်ဘဲချက်ချင်းသီဆုံးသွားရတယ်။ထိုလူကဝဟဟရဲ့အလောင်းကိုအပြင်ဆွဲထုတ်သွားရတယ်။အံ့ဩဖွယ်ကောင်းသီးမှာနောက်တနည်းဝီလီဝီလင်းအချိန်မှာရသေဝဟဟသည်အရက်ဘူးကလေးကိုကန်၍ခြေတစ်ဖက်ထွနေထွနေဖြင့်အိမ်ရမနူလာပြီးကောက်ယူသူလောင်တို့အခါမှထွက်လာတယ်။ထိုနောက်ထေးွေရေခက်တမင်ဟင်းချက်သည့်အလုံများကိုလှုပ်ကြိုင်နေတဲ့သို့သောတခုထူချသည့်မှာ နောက်ပိုင်းရသိဝဟုပ်ချက်ပြုတ်တဲ့ဓမင်းဟင်းများကရခင်ခဲသို့လက်ရမမြောက်တော့ဝဟုပ်ကဓမင်းဟင်းချက်သည့်အ배ကြောင့်ညံပြင်းသွားသည့်အကြောင်းကိုရှာဖွေကြရတယ်။နောက်ဆုံးရသိဝဟုပ်မှာအရက်ကိုနေမလင်းညမလင်းတောက်၍တဏီကုံတဏီကံမိုးနေတော့ကြောင့်ဓမင်းဟင်းချက်ရာ၌ရခင်ခဲသို့ပုံမမှန်မှန်ကောက်ချက်ချမိလိုက်ကြတယ်။ထို့နောက်ရသိဝဟုပ်ရဲ့အကြောင်းကိုမြည်သူကမြတ်ကယူမစိုက်ကြတော့ပါ။ဤအချက်ကရရှက်စကရှိလူများရဲ့ပေါ်ဆာသောအချက်တစ်ချက်ပင်ဖြစ်တယ်။ ကျကယ်သူပေါ်ဆမှုကြောင့်ရေရှက်စကရဲ့လုံချုံရေးကလုံးဝပြုတ်ကျပျက်စီးသွားရတယ်။ရပ်ပေါင်း60အတွင်းမှာမ ரண ဒေသန်၃ချိန်တိတိထွက်ပေါ်လာတယ်။ထို့ကြောင့်ရေရှက်စကံတွင်ရန်သူရောက်နေသည်ကိုအာလုံးကယုံကြည်နားလည်လိုက်တဲ့သူတို့ရန်သူမှာကြုံပေါက်မလာပါဘူး။ဒါကြောင့်မိသူကရန်သူဖြစ်ပြီကိုမိသူကမပြောနိုင်မှပုံ၍အချိန်နေစိုးရသည်မှာရေရှက်စကံတွင်နေထိုင်ကြတဲ့ပုဂ္ဂိုလ်များတို့ကတစ်ပြေးပြေးနဲ့တယောက်ပေါ်တယောက်အယုံကြည်ကင်းမဲ့လာကြတယ်။တယောက်ပေါ်တယောက်သံသယဖြစ်လာကြတဲ့ ဤအခြေတည်၊ကွိပီတို့ကအလွန်အုံနောက်၆သို့အချက်ပင်ဖြစ်တယ်။ရကုသူကအမှတ်30တိထားမှစာကိုရရှိထားသဖြင့်စိကျဆန်ရဲ့အခက်ကြုံရပုံကိုပုံရိပ်ယုံကြည်လာလေတယ်။စိကျဆန်ရဲ့လှုပ်ဝက်တဲ့ညာလက်ယုံတယောက်ကအင်အားစုတကူကိုလှုပ်ဝက်စာတိစောင်းနေသည့်အကြောင်းကိုလဲတီးတွင်ရသွားတယ်။သူကအမှတ်30တိအဝတ်စာလဲပေးလိုက်လေတယ်။ထို့နောက်သူ့ရဲ့အဖွဲတွေတို့အဖွဲစာတယောက်အနေနဲ့ထဲ့သွင်းပေးလိုက်လေတယ်။သူ့ရဲ့ခြေတလန်းဥအောင်လှုပ်နိုင်ခဲ့သောကြောင့်ရန်သူကလှေပေါ်၌လူ၃ယောက်ပန်လာသည်ကိုမသိလိုက်ပါဘူး။ အတတ်ရှင်းနေတဲ့လူတယောက်စပါလာတီကိုလည်းမတိလိုက်ပါ။꿜ပေတို့မှာမို့မရဏဒေတန်ရှင်ကမိမိရဲ့အဖွဲတွေသူစိတ်ဝင်နေသည်ကိုကောက်ဆွာသိရှိထားတယ်။ဒါကြောင့်မရဏဒေတန်ရှင်အားဖော်ထုတ်ရန်သူကနီးလန့်ကိုရှာဖွေနေရလေတဲ့။ယင်းနေ့ညလာဝတ်ထိန်နေသားသောညတညဖြစ်တဲ့꿜ပေတို့ကမိမိရဲ့အဖွဲတွေသူစိတ်ဝင်နေတဲ့ရန်သူကိုမြင်ခဲ့သူထုတ်ဖော်ရမည်ကိုတယောက်တည်းစဉ်းစားနေစဉ်ပြင်းမောက်တကားခောက်သင်ကြားလိုက်ရတဲ့꿜ပေတို့ကအတွေ့များကိုရှက်တက်လိုက်ပြီးဘသူလဲ ကျမပါဖန်အိုးရဲ့အတန်ဖြစ်ဒီကိုဒီမှာမှတ်မိလိုက်တယ်ထားရပြတင်းပေါက်ဖွင့်ပေးလိုက်တယ်အဲသေးဝင်အောင်လာညမဖန်အိုးကကောင်းကင်ရှမ်းလိုက်တယ်ဖန်အိုးကကောင်းကင်ရှမ်းလိုက်တယ်မဝင်တော့ပါဘူး꿁ပေတို့ကစိတ်ဆရှိလိုလားညမဖန်အိုးကဟုတ်ကဲ့ကျမမေးစရာအကြောင်းတစ်ခုရှိလိုပါ꿁ပေတို့ကမေးပါဖန်အိုးကဒီမနေ့လေပေါ်မှာပါလာတဲ့လူဟာကျမအဖေကလွှတ်လိုက်တဲ့လူလို့ကျမကျမယူဆမိပါတယ်꿁ပေတို့ကဟုတ်တယ်ဖန်အိုးကဝန်တာသွားတယ် ဒါနဲ့ကျမအဖေရဲ့အကြောင်းရောပါသေးတလား၊꿜ပေတို့ကကောင်းနေလိုက်တယ်ပါတာပေါ့။သူကတပြင်းတစ်ချက်ချလိုက်တယ်ညီမလေးငါ့ကိုပြပြစင်တော့ကငါမယုံကြည်နိုင်သေးဘူး။အခုမှပဲမင်းအဖေဟာလူဆိုးရဲ့ချုပ်ချင်မှုအောင်မှနေထိုင်ရတယ်ဆိုတာယုံကြည်တော့တယ်။ဖတ်အိုရဲ့မျိုးလုံးစုံကမျက်ရည်များဝဲလာလေတယ်။ဖိဖေတယောက်တည်းနေရတာကျမစိတ်မချဘူး။ဒါကြောင့်ပြန်သွားရင်ကောင်းမယ်ထင်တယ်။꿜ပေတို့ကသူ့အတွက်ဘာမှမစိုးရင်ပါနဲ့သူ့ရဲ့ညာလုံတယောက်က တော်လာဖို့အားစွတစုလှုပ်ဝဲဖွေးစီထားပါတယ်သူကစားထိုင်နေပါရှိတဲ့အကြောင်းများကိုအတူချုံးဖြိုပြလိုက်လေတယ်ဖန်အိုးကမျက်မှောင်ကျုတ်သွားတယ်ဒီအတိုင်းဆိုရင်ရန်သူကကျမတို့စီကိုရောက်နေပြီပေါ့ကွေပေဒူကတက်ပြင်းတစ်ချက်ချလိုက်တယ်ရောက်နေလို့ပဲလူသုံးယောက်အသက်ခံရပြီလေဖန်အိုးကအံကိုတင်းတင်းကျိတ်လိုက်တယ်ကျမတို့လူစုတွေမနေပါဘူးဘာဖြစ်လို့ရန်သူတယောက်ကမှမဖို့ထုတ်နိုင်ကြတာလဲကွေပေဒူကတက်ပြင်းတစ်ချက်ချလိုက်တယ်အလုံးကျူးစာဖို့ထုတ်ကြနေပါဗျာ ဒါပေမဲ့ရန်သူကအနေတိုင်းပြည်ကြီးလို့အခုထိဒေလွန်စားကိုမရသေးပါဘူးဖန်အိုကအနေငယ်စဉ်းစားလိုက်တဲ့ထို့နောက်အန်ကိုကျင်းဒီရန်သူပေါ်ထွက်လာအောင်သူမကြိုးစားမယ်သူမကပြည့်ပြင်းတဲ့ချာကနေထွက်သွားလိုက်တယ်ကွဲ့ပြီးတို့ကလန့်ခော်တယ်ညမလေးသူ့တို့ဖန်အိုကအဝိတ္တရောက်ရှိသွားပြီဖြစ်တယ်ဖန်အိုကအခန်းထဲ၌တယောက်တည်းထိုင်နေတယ်မူလင်သွားတိတိုက်အောင်သူမအိပ်ပျော်နိုင်မှသူမကရန်သူအားထွက်ပေါ်လာစေရန်ဤလမ်းတစ်ခုကိုစဉ်းစားလိုက်မိပြီဖြစ်တယ် ဒါကြောင့်နောက်တစ်နေ့ညမှာပင်သူမကကွဲ့ပေရိုထံသို့ရောက်ရှိသွားပြန်တယ်။လရောင်ကထိန်နေသားလျက်ဣတကြင်ဖန်အောကကွဲ့ပေရိုရဲ့အခန်းထဲသို့ရောက်ရှိနေခြင်းဖြစ်တယ်။သူမကအရက်တခရရနဲ့သူမကိုယ်တိုင်ချက်ပြုတ်သောဟင်းပွဲလေးကိုပါဘန်းတစ်ခွက်နှင့်တင်ဆောင်လာခဲ့တယ်။ဖန်အောရဲ့တမှုထူချပုံကိုကွဲ့ပေရိုကချက်ချင်းပင်အကဲခတ်မိလိုက်တယ်။ညီမလေးမင်းဘာတွေဖြစ်လာတာလဲ။ဖန်အောကပြတင်းပေါက်အပြင်ဘက်သို့လက်ညှိုးထိုးပြလိုက်ပြီးဒီညညလရောင်သားနေတယ်မဟုတ်လား။ကွဲ့ပေရိုကခေါင်းညိတ်လိုက်တဲ့ ဟုတ်တယ်လေလပြည့်ညမှာလျှောက်ယောင်တာတာအဆမ်းမဟုတ်ပါဘူးဖန်အောကကျမအဖိုးတော့အဆမ်းပဲကွိပီတို့ကညီမလေးခဏိညဘာဖြစ်နေတာလဲဇကားတွေလဲစမ်းလိုပါလားဖန်အောကသူ့အားစိတ်ကြည့်လိုက်တယ်အကူကဇကားတခုမေ့ကျန်တယ်ကွိပီတို့ကမေးပါဖန်အောကအကူကကျမကိုတကယ်ချစ်သလားဟင်မပြောနိုင်မဲကြားလိုက်ရတော့ဇကားကြောင့်ကွိပီတို့ကရုတ်တရက်ကြောင်အန်းအန်းဖြစ်သွားရတယ်ဖန်အောကပြုံးရွှင်သူ့အားစိတ်ကြည့်နေတယ်ညီမမင်းနေတယ်ဖြီလေ ကို့ပေရုကတပြေးချလိုက်တယ်ဒီစကားမင်းเสียရလို့သေးတလားဖန်အောကခါတိုင်းတော့ကျွန်မလဲမမေးပါဘူးဒါပေမဲ့ဒီကနေ့ညတော့သိတ်ကိုသိချင်ပါတယ်ကို့ပေရုကသူမအားအကဲခတ်ကြည့်ရင်းညီမလေးသိပါတယ်လေဖန်အောကကောင်းခါရှမ်းလိုက်တယ်အကုတ်မှာချစ်သူတွေအများကြီးရှိတယ်ဥပမာဒီမှာရောက်နေတဲ့ဆွေပြောင်းရှမ်းနတ်တီကျွန်မနေထိုင်တဲ့ជីဖုံသူတို့အလုံးကအကုတ်ကိုမြတ်တာရှိနေကြတယ်မဟုတ်လားကို့ပေရုကမငင်းတာတော့ပါဟုတ်ပါတယ်ညီမလေးဒါပေမဲ့ဖန်အောက ဒါပေမဲ့မဖြစ်တယ်လေ။ကွဲ့ပေတို့ကအခုလိုအန္တရာယ်တွေဝိုင်းရံထားတဲ့အခြေမျိ आ, ုးမှာဒီကိစ္စတွေကိုရှေ့တန်းမတင်သင်ဘူးလို့အကူထင်မိပါတယ်။ဖန်အိုးကပြုံးလိုက်တယ်။ဒါကိုကျမနားလဲတယ်။အခုလိုအခြေအတော်မေးတာရှေ့တန်းတင်တယ်လို့ဘယ်ပြောနိုင်ပါမလဲ။သူမကကွဲ့ပေတို့အားမျက်တော်မခတ်စိုက်ကြည့်လိုက်တယ်။အကူကြီးကအပြစ်မပီးနိုင်လို့လား။အပြစ်မပီးချင်လို့လား။ကွဲ့ပေတို့ကတပြင်းတစ်ချက်ချလိုက်တယ်။ညီမလေးကိုအကူချစ်ပါတယ်။ဖန်အိုးကဝန်တာလွန့်၍မျက်ရည်များပင်စီးစင်းချလာတယ်။ အကူတကယ်ပြောတာလားကွိပီတို့ကအကူဘယ်တော့ကလိမ်ပြောဘူးလေဖန်အိုးကမျက်နှာဆွာပြုံးလိုက်တယ်အကူကြီးကယောက်ျားမိသားရဲ့လူတယောက်ပါအကူပြောတဲ့စကားဆိုရင်အငြင်းတက်ခရီးတည်တယ်ဆိုတာလည်းရုံချိပါတယ်ကွိပီတို့က"သူမအာအကဲခတ်ကြီးလိုက်တယ်ညီမလေဒီကနေ့တမျိုးကြီးပဲဘာဖြစ်သလဲဆိုတာအကူကိုပြောပြပါလား"ဖန်အိုးကကောက်ခါရှမ်းလိုက်တယ်"ဘာမှမဖြစ်ပါဘူးအကူစိတ်ထင်လို့ပါ"သူမကထိုင်ရမထားလိုက်လေ"ကျမသွားမယ်" ကွစ်ပေရုကကောင်းကြိမ်ပြလိုက်တဲ့ဖန်အော့ကအခက်တကားဖွင့်၍ထွက်သွားနေတော့တယ်။ကွစ်ပေရုကအတန့်ကြထိုင်၍စဉ်းစားနေတယ်။ဖန်အော့တယောက်တမှုထူးချနေသည်မှတေ့ချသည်။"အိုမမင်းတို့လှုပ်ဝက်ချက်များရှိနေပါသနီ။""သူမကဖခင်ထံသို့ပြန်လို၍လို။""သူကကောင်းခါရမ်းလိုက်တယ်မဖြစ်နိုင်ပါဘူး။"အကယ်၍ဖန်အော့ကသူမရဲ့ဖခင်ထံသို့ပြန်သွားမည်ဆိုလျှင်မိမိအားပွင့်ဝင်လင်းလင်းပြောပြနေတာဖြစ်တယ်။"ယခုမှမူဖန်အော့မှာတစုံတစ်ခုလှုပ်ရှားနေပြီဟုသူကကောက်ဆော်ယုံကြည်လာလေတယ်။ သူကအမျိုးမျိုးစဉ်းစားနေစမှာပင်တေးဆန်တို့ကညင်ညောင်းပျော်ပျောင်းစွာထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။ကွိပီတို့ကမျက်နှာကွက်ကနဲပြတ်သွားတယ်။ထိုင်ရမဆက်ကနဲထားလိုက်တယ်။ဟင်မရဏဒေသံသူကမဆိုင်မတွဘဲပြတင်းပေါက်မှထိုးပေါက်ခုန်ထွက်လိုက်လေတယ်။သူကအပြင်းပတ်တို့ရောက်ရှိလာတဲ့နဲ့တေးဆန်လာရဘတ်တို့နားဆွင့်လိုက်တယ်။ဒေသံကအရှိတောင်မတ်မှထွက်ပေါ်လာခြင်းဖြစ်သည်ဟုခံမှန်းမိလေတယ်။သူကခုဖို့ပညာကိုအသုံးပြု၍အရှိတောင်ဘတ်တို့အငြင်းဆုံးပြေးလွှားသွားလေတယ်။ သူကအတန်အတွက်ပေါ်လာရသို့ရောက်ရှိသွားတဲ့အခါဒေဇန်ကတဖြည်းဖြည်းကြွေပြောက်သွားနေတယ်ဒုက္ခပါပဲကွဲ့ပီတို့ရဲ့အသည်းနှလုံးကယူပြစ်လိုက်သည့်အလားခန့်စားလိုက်ရလေတယ်ဖတ်អော့ဖတ်អော့ဖတ်អော့သူကအတန်ကြီးလောက်စွာအော်ခေါ်လိုက်လေတယ်သူ့အခြေမှာပင်ရန်ရှန်းစကန်းတစ်ခုလုံးမီးတုံများထိတ်ထိတ်လင်းလာကြလေတယ်ကြွန့်ဟူတို့ဥဆောင်တဲ့လူစုတစုကဓာတ်ကိုယ်စီမီးတုံကိုယ်စီနဲ့ယန်သူအားလိုက်လံရှာဖွေနေကြတယ် ဆွ <ion> i. I ေပြောင်းရှန်ဥဆောင်တဲ့လူစုမှလည်းလက်နက်ကိုင်မိတော့ကိုယ်စဉ်နဲ့ရန်သူအားတဲတဲမဲမဲလိုက်ရှာနေတယ်။အခြားတိုင်းသမားများဥဆောင်သူအဖွဲသားများမှလည်းတောလမ်းလှူရှာ၍ရန်သူအားလိုက်လံရှာဖွေနေကြတယ်။ရန်ရှန်စခန်းတစ်ခုလုံးအုံအုံကျက်ကျက်ဆူဆူညံညံဖြစ်သွားကြလေတဲ့။ဆွေပြောင်းရှန်꿁ပေတို့တယောက်ထဲငေးငိုင်နေသည်ကိုတွေ့ရတဲ့အကိုကြီးဘာဖြစ်သွားသေးတယ်လဲ꿁ပေတို့ကဆွေပြောင်းရှန်ရဲ့ပခုံးနှဘကိုဆုပ်ကိုင်ထားလိုက်တယ်။ညီမလေးဖအုပ်ကိုတွေ့သလားဟင်ဆွေပြောင်းရှန်ကမျက်မှောင်ကြုတ်သွားတယ်။ မတွေ့ပါလားဖန့်အော့ကဘာဖြစ်နေလို့လဲကွေပီတို့ကဖန့်အော့တယောက်ရှာလို့မတွေ့တော့ဘူးဆွေပြောင်းရှက်ရင်မြန်တာကွက်ကနေပြတ်သွားလေတဲ့သူသူသူမကစကားဆက်မပြောတော့ဘဲသူ့ရဲ့လူစုကိုခေါ်ဆောင်ကပြေးလွှားထွက်ခွာသွားနေတယ်တစင်စကားတစင်ဖြင့်ဖန့်အော့တယောက်ပျောက်ဆုံးနေသည်ကိုအလုံးကသိရှိသွားကြတယ်ကျွမ်းဟိုတို့လူစုကရင်ရှမ်းစကတ်တစ်ခုလုံးနေရာမလက်လိုက်လံရှာဖွေရာနောက်ဆုံးကုရင်လေးရဲ့အတန်းထွက်ပေါ်လာသည်ကိုကြားလိုက်ရတယ်ဒီမှာတွေ့ပြီဟဲ့ ကိုရင်လေးရဲ့အတန်းကြောင့်အာလုံးတော်လူများကကိုရင်လေးထံသို့ပြေးလွှားသွားကြလေတယ်။ကျွမ်းဟိုကကိုရင်လေးဘယ်မှာလဲဖန်အော့ကိုရင်လေးကកောက်ရိုးទူလောင်းတဲ့အခန်းကိုလှမ်းပြလိုက်လေတယ်။အခန်းထဲမှာကျွမ်းဟိုកောက်ရိုးအခန်းထဲသို့လှမ်းဝင်လိုက်တယ်။ဆွေပြောင်းရှန်တို့ကလည်းရောက်ရှိလာကြလေတယ်။ဖန်အော့တယောက်កောက်ရိုးပုံထဲနဲ့သတိမေ့နေသူကိုတွေ့လိုက်ရတယ်။ကျွမ်းဟိုကထိတ်ထိတ်ပြပြဖြစ်သွားတယ်။ညီမလေးတ atschapp လိုက်စမ်းမအောင်အသက်မရှိသေးရဲ့လား ဆွေပြောင်းရှန်ကဖန်အောင်အားတည်တည်ချာချာစစ်စေးကြီရာအသက်မတည်သေးပဲတရီမေနေတီကိုတွေ့ရတယ်။ဘာမှမဖြစ်ပါဘူးအကိုကြီးတရီမေသွားတာပါ။သူမကဖန်အောင်ရဲ့တွေ့ကြုံများကိုဖွင့်ပြလိုက်ရာဖန်အောင်ကပြန်လေတရီရလာလေတဲ့။သူအချင်းကွိပီတို့ရောက်ရှိလာတဲ့ဖန်အောင်ကလူပုံအလင်မှာမရှက်နိုင်တော့ပဲကွိပီတို့ရဲ့ရင်ဝင်နေသူတိုးဝင်ကအာရပါရငိုချလိုက်တယ်။ကွိပီတို့ကသူ့ရဲ့ပခုံးနဘက်ကိုအလိုက်သိစုပ်ကင်ထားလိုက်တယ်။မငိုပါနဲ့တော့ညီမလေးဘာမှလည်းမဖြစ်တော့ပါဘူး။ သူတို့ဖမ်းအော်မှမူ၊ကွိပီတို့ရဲ့ရင်ခွေနဲ့၌ငုံမြေငုံနေလေတဲ့။ဆွေပြောင်းရကပကုန်းတစ်ချက်တွန့်ပြီးသူ့ရဲ့လူများကိုအသာဟွက်ရမ်းပြလိုက်တယ်။သူမရဲ့လူများကအရှူရှူထွက်ခွာသွားကြလေတဲ့။ကြွားဟိုတို့လူစုမှလည်းတိတ်ဆိတ်စွာထွက်ခွာသွားကြလေတဲ့။မိတို့ရဲ့မိအောင်ပြောက်괴သွားပြီးနောက်အင်းမြကြီးလင်းနဲ့လာရောက်အစာထုတ်ဝင်ရောက်လာလေတဲ့။အတန်ကြာအတန်ကြာတော့မှကွိပီတို့ကဖမ်းအော်အားအသာအယာတွန့်ဖယ်လိုက်လေတဲ့။ညီမလေးပြန်ကြပါစို့ သူကဖမ်းဝရပခုံကိုလှမ်းပတ်ကခမ်းမရှိရသူပြန်လေရှောက်လာလေတယ်သူကခြီလန်း၅၀ခန့်လှန်လိုက်ပြီးတော့မှတစုံတစ်ခုကိုတတိယလာလေတယ်ဒါနဲ့ညီမလေးညီမလေးကကောက်ယူကန်ထဲကိုဘလို့လို့ရှောက်လာတာလဲဖမ်းအိုက"ကျမအခုစီကားထွက်လာပြီးမကြမိမှာပဲမရဏတေးဆံကိုကြာလိုက်ရတယ်"ကျမကရုတ်တရက်တွေ့ဝေသွားတယ်ကွစ်ပီတို့ကအတံပေကထွက်လာတယ်ဆိုတာညီမလေးခံမှမိသလားဖမ်းအိုက"မိပူဆောင်ကထွက်လာတယ်လို့ကျမထင်မိတယ်" ตุ๊กมาก็สึกาเสร็จไล่เด่ datao จิม่าก็อเยส่งไปมีบุษังบักกูปี้ดวาบาเด่กุ่ยเป่โดกะบากูตุยกะตะเล่พ่านออกะบากูมาไม่ตุยกะยาบาบูจิม่าเยคามาตะส่งตะหยกะตุยโจถอดไล่ตากูเบ้ตีไล่เด่นาวบากูมาไม่ตีดอบาวูရှင်กุ่ยเป่โดกะพ่านออเยละกูซวยละปี้มีบุษังบักตู่เปลี่ยนเล่ตวาลิเด่พ่านออกะเบ้กูตวามะลูเล่อะกูกุ่ยเป่โดกะมีบุษังกูพ่านออกะบาตวาลงมะลูเล่กุ่ยเป่โดกะ ရန်သူရဲ့ဒဲလွန်စားရမလားလို့တွေးကြည့်မလို့သူကပြောရင်ဖန်အောရဲ့လက်တစ်ဘက်ကိုဆွဲကမိဘူဆောင်တဲ့သူပြန်လေလှန်ဝင်လိုက်တယ်သူကအခန်းတစ်ခုလုံးကိုမျက်မှောင်ကြုတ်၍ဟွေးကြည့်လိုက်တယ်ရေသေကြီးဝဟိုတယောက်မတွေ့ပါလားဖန်အောကဟုတ်တယ်ရန်သူကသက်သွားမှာမသိပဲကွဲ့ပေတို့ကခေါင်းခါရှမ်းလိုက်တယ်သူ့လူလူမျိုးကိုဘသူကားမှမတတ်ပါဘူးညီမလေးတီရောက်နေတဲ့အချိန်သူဒီမှာရှိမှရှိဆိုတာသိချင်လို့ပါထိုအချိန်မှာပင်မိဘူရဲ့နောက်ဖက်တွင် ဝဟိုရအိမ်မောချပြီးဟောက <laughs> ်တန်ကျေလောက်စွာထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။ကွေပေတို <laughs> ့ကမိဖို့နောက်သို့လှည့်ကြည့်လိုက်တယ်။အယက်နတ်များကထောင်းကနေထနေတယ်။ရက်တိဝဟိုမှာမူလူမသူမသိအလွန်အကျွံမူးနေသည်ကိုတွေ့မြင်လိုက်ရတယ်။ဖန်အောကတပြင်းတစ်ချက်ချလိုက်တယ်။ဒီလူမျိုးကိုရှန်သူကသူ့ကိုတတ်သွားတာတောင်သူသိရှာမှာမဟုတ်ဘူး။ကွေပေတို့ကတပြင်းတစ်ချက်ချကဖန်အောနဲ့အတူခမ်းမရှိရသူခေါ်ဆောင်သွားလေတယ်။ရေရှာစခ၌မရဏဒေသာလေးချိန်တီးတီးထွက်ပေါ်လာခဲ့တယ်။ သုံးကြိမ်မှလူသုံးယောက်အတက်ကိုချွေသွားနိုင်ခဲ့လေတဲ့သူတို့စရုံးတာအကျေမှမူအာလုံးရဲ့ဝရီးယာကောင်းမှုကြောင့်လူသူတစုံတရာကိုမှအသက်မဆုံးရှုံးခဲ့ပါဤသို့ဝန်တာစရာကိစ္စတည်းရဲ့ဖြစ်ပေတယ်အတတ်ဖွဲရလဲကောင်းလာပြီတဲ့ဒါကြောင့်နောက်တနည်းနေ့လေချင်းတွင်ကွိပီတို့ကအေးပါအရာ ያ ောက်တဲ့ပုပ်ကူများကိုဖိတ်ခေါ်၍ဆွေးနွေးတိုင်ပင်ကြလေတဲ့လူစုံတစုံရောက်ရှိလာပြီးနောက်ကွိပီတို့စတင်ဆွေးနွေးလိုက်တဲ့ကြောက်ရောက်လာကြတဲ့ရေဘော်တို့ကများသူကခိတရနာလိုက်ပြီးမှစကားဆက်လိုက်တယ် ဒီကနေ့ရဲဘော်တို့ကခေါ်ယူတိုင်းမဆွေးနွေးလို့တဲ့ကိစ္စကတော့အလွန်အရေးကြီးတဲ့ကိစ္စတည်းဖြစ်ပါတယ်။သူရဲ့မျက်နှာတခုလုံးလေးနက်တည်ကြည်လာနေတယ်။လက်ရှိအခြေအနေမှာမရဏဒေသရှင်ဟာငါတို့ရန်ရှဲစခန်းရောက်နေပြီဆိုတာသိကြတဲ့လောက်ဖြစ်နေပြီဆိုတာရဲဘော်တို့လက်ခံကြတယ်လေ။ဟုတ်တယ်ခေါင်းဆောင်ကြီး။꿰ပေတို့ကအခုတနေ့နဲ့တနေ့အခြေအနေဟာတဖြည်းဖြည်းဆိုးရွားလာနေတယ်ဆိုတာအလုံးကသိပြီဖြစ်ပါလိမ့်မယ်။စင်စင်အီကခေါင်းညိတ်လိုက်တယ်။ဟုတ်တယ်။꿰ပေတို့ကဒါကြောင့် မနနာဒေသရှင်ကိုတနစ်မဖော်ထုတ်နိုင်ခဲ့ရင်ငါတို့လူတွေဟာတယောက်ပြီးတယောက်သူ့ရဲ့လက်ချက်နဲ့အသက်ဆုံးရှုံးသွားနိုင်ပါတယ်။ကျွှဟူကကောက်နေလိုက်တယ်။ဟုတ်တယ်ဒီကိစ္စအမြန်ဆုံးအကောင့်ထဲဖော်ဖို့အရေးကြီးနေပါတယ်။ကွေပေတို့ကဟုတ်ကဲ့ဒါကြောင့်ရဲဘော်တို့ကိုစူးစစ်ပြီးဒီလူသက်ကောင်ကိုဘယ်လိုဖော်ထုတ်ရမလဲဆိုတာဆွေးနွေးကြပါ။စေပြောင်းရှက်ကကျမရဲ့တဘောကတော့ရန်ရှက်စကန်ဘော်ကသူတွေအလုံးတအူးချင်းပြောင်းလဲစစ်ဆေးဖို့အကောင်းကြီးဖြစ်နေတယ်။ကျွှဟူက ဒီဂျန်ကတော့ကြောက်လက်မခံနိုင်ဘူးဖန်အောင်ကသူ့အားလှန့်ချလိုက်တယ်ဘာဖြစ်လို့လဲကျွမ်းဟူကမင်းတို့အာလုံးစဉ်းစားကြည့်လေငါတို့လူမျိုးကိုတအူချင်းစစ်ဆီးမယ်ဆိုရင်ရန်သူကစစ်ဆီးလို့တွေးနိုင်မှာမဟုတ်ဘူးကွစ်ပေတို့ကကောင်းနေလိုက်တယ်ဒါလည်းဟုတ်တယ်သူကကျွမ်းဟူအားကြည့်လိုက်တယ်အကူကြီးမှကောင်းတဲ့အကြံများရှိတယ်ဆိုရင်ပြောပါကျွမ်းဟူကကျုပ်မှာတော့အကြံတစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်ငါတို့ဒီမှာ ဆက်လက်နေသွားပြီဆိုရင်ရန်သူကိုမဖတ်မိပဲငါတို့လူတွေတယောက်ပြီးတယောက်အသက်သာတည်သွားလိမ့်မယ်သူကစကားဆက်လိုက်တယ်ငါတို့လူတွေတယောက်ပြီးတယောက်အသက်ဆုံးရှုံးသွားတဲ့အတိုင်းအောင်ရန်သူကိုဖော်ထုတ်နိုင်ခြင်းမဖော်ထုတ်နိုင်လိမ့်မယ်သူကစကားဆက်ပြန်တယ်သူတို့ကအချိန်မီမဖော်ထုတ်နိုင်ခင်ငါတို့အင်အားတနည်းတစ်ချာယူနေသွားပြီးနောက်ဆုံးရန်သူကပဲအောင်ဝဲခံနိုင်သွားမှာပဲသူ့ရဲ့ဒီကြပစ်သားတွေဝေပါမှုကြောင့်အလုံးကခေါင်းတညိမ့်ညိမ့်ဖြင့်ထောက်ခံကြတယ်꧇ပေတို့ကဒါဖြင့်အကူကြီးကဖာလောက်ချင်တယ်လေ ကျောင်းဟူကကျုပ်တဘောနဲ့ပြောရမယ်ဆိုရင်ရေရှက်စကစွန့်ခွာသွားမယ်ဆွေပြာရှန်ကဒီလိုဆိုလဲရတုကကျွတ်တရညာကိုတပါတဲ့ကပ်ပါလာမှာပဲကျောင်းဟူကရတုပါလာရင်လဲအရေးမဟုတ်ဘူးကွိပီတို့ကရတုကပ်ပါလာရင်အကူကြီးကဖော်ထုတ်နိုင်မဲ့နီးလန်းရှိနေပါလိုလားကျောင်းဟူကခေါင်းငိတ်လိုက်တယ်ဒီလိုအခုလူကျုပ်ရဲ့အကြံကိုတင်ပြနေတာပေါ့ဖန်းဩကအကူကြီးရဲ့အကြံပါလဲဆိုရတာပြောပြပါကျောင်းဟူကခေါင်းခါရမ်းလိုက်တယ်ကျုပ်ကိုအပြည့်တင်ရှင်းတင် ကျုပ်ရဲ့အကြံကို꿰ပြလို့ကလွဲလို့ဘယ်သူကမှမပြောပြနိုင်ဘူးစေပြာရှန်ကအကူကြီးကကျမတို့တောင်မယုံတော့ဘူးလားကျွှဲဟူကအခုဒီအစည်းအဝေးမှာတက်ရောက်တဲ့လူမှန်သမ ्या ကိုကျုပ်ကအယုံအကြည်အပြည့်ရှိတယ်အကြံဆီဆိုတာလူတည်နေလေအကြံကထတ်မြက်လာတာမို့ကျုပ်မပြောနိုင်လောက်ခွန့်တော့ပါစေပြာရှန်ကပခုံးတစ်ချက်တွန့်လိုက်တယ်ရပါတယ်အကူကြီးကျွှဲဟူကစကားဆက်လိုက်တယ်အခုလောလောဆယ်တော့ရန်ရှန်းစကန်ကနေထွက်ခွာသွားဖို့အလွန်အစည်တဲ့ပြင်ဆင်ဖို့ကောင်းဆောင်ကြီးကစီစဉ်မှလိမ့်မယ် 꿜ပေ루ကအကိုကြီးက베တော့ထွက်ခွာဖို့စိတ်ကူးထားတယ်ကျွမ်းဟူကဒီကိစ္စမှာမျက်လီကောင်းလိပဲ꿜ပေ루ကစိစစ်ပတ်သူလှည့်ကြည့်လိုက်တယ်ဒီလူစုဘလောက်ချိန်ကြာမှလဲစိစစ်အီးကအနည်းငယ်စဉ်းစားပြီးလက်ညှိုးသုံးထောင်ပြလိုက်တယ်၃ရက်လောက်အချိန်ရရင်အဆင်ပြေပါလိမ့်မယ်ဆရာကြီး꿜ပေ루ကကောင်းပြီလေ၃ရက်အတွင်းမှာရန်ရှန်စကန်ကထွက်ခွာသွားနိုင်အောင်ခမရပင်ဦးစီဦးဆောင်လုပ်ပါ စစ်စစ်အင်းနဲ့သူ့အဖွဲသားတို့ကရယရှက်စကံမှာထွက်ခွာနိုင်ရန်လှည့်များကိုပြင်ဆင်နေတဲ့လူအပ်တော်တောက်ရင်နဲ့စားစရာရိတ်ခါများကိုလည်းအပြည့်အစုံတင်ဆောင်ထားကြတယ်။စစ်စစ်အင်းနဲ့သူ့အဖွဲသားတို့ကရယရှက်စကံမှာထွက်ခွာနိုင်ရန်လှည့်များကိုပြင်ဆင်နေတဲ့လူအပ်တော်တောက်ရင်နဲ့အစာရိတ်ခါများကိုလည်းအပြည့်အစုံတင်ဆောင်ထားတယ်။ထို့နောက်သူတို့ကရယရှက်စကံအာမိတင်ရှုရန်ပြင်ဆင်နေတယ်။ကွစ်ပေတို့အံ့အားသင့်သွားတယ်။စစ်စစ်အီးရယရှက်စကံကိုမိရှုမလို့ပြင်ဆင်နေတာလား။စစ်စစ်အီးကခေါင်းငြိမ့်လိုက်တယ်။ဟုတ်တယ် ကိ ak ုပေတို့ကရန်ရှန်စကားကငါတို့စကားမှမဟုတ်ပဲငါတို့ကယာယီအတုံးချတာမိတီရှူရန်ကောင်းပေမဲ့ထင်မှုစင်စဲအီးကဒါကိုကြောက်နားလေပါတဲ့ခမားဒီလိုမှမဟုတ်ရင်ရန်ရှန်စကားမှာရန်သူပုံအောင်နေနိုင်ပါ रे ကိုပေတို့ကအနှဲငယ်စဉ်းစားလိုက်တယ်ဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့မိတီရှူလိုက်တာကိုငါကအားနာနေလိုပါစင်စဲအီးကပြုံးလိုက်တယ်ဒါကတော့နောက်ပိုင်းကျွတ်တုလုံကအောင်မြင်သွားရင်ငွေကြီးအကုန်ကြခပ်ပြီးပြန့်ပြင်းပေးလိုက်တာပေါ့ ကျွမ်းပေတို့ကထပါတော့လေငါတို့ပေတို့ထွက်ခွာသွားနိုင်ပါလေစិစ်စိအီကအချိန်တန်ရင်ကြုတ်ပြောပြပါမယ်အခုတော့ခဏတိခံပါလေ꿰ပေတို့ကစិစ်စိရဲ့လုံဆောင်ချက်များကိုတပြူးတပုံရှိနေသည်ဟုယင်းထဲ၌ခန်းစားနေရတော့လေဆက်၍မမေးပါកောင်းပြီလေခမရအသိအဖြစ်တဲ့နေကိုပြောပါနောက်တနေ့မိုးမလင်းသေးပါအခန်းတကားခောက်တမ်းချလိုက်ရတယ်꿰ပေတို့ကအဲ့ရမှာထားလိုက်တယ်ဘယ်သူလဲဟင်ကျမပါ ဆွေပြ <son> ောင်းရှက်အတန်ဖြစ်တယ်။ကွဲ့ပေတို့ကအိမ်ရမထားလိုက်ပြီးအခန်းတကာဖြုတ်ပစ်လိုက်တယ်။အခန်းဝမှာဆွေပြောင်းရှက်နဲ့ဖန်းအော်တို့ရှက်နေသည်ကိုတွေ့ရလေတယ်။ဖာမ ्या အရေးကြီးတဲ့ကိစ္စရှိလို့လဲဆွေပြောင်းရှက်ကဖန်းအော်အားကြိလိုက်တယ်။မမဖန်းအော်ကလှေတစည်းပျောက်သွားတယ်လို့လာပြောလို့အခုလိုအကူကြီးစီလာပြီးသတင်းပို့တာကွဲ့ပေတို့ကမျက်မှောင်ကျုတ်သွားတယ်။ဟုတ်လားဒီကိစ္စစိတ်စိတ်ဤမသိဘူးလားဆွေပြောင်းရှက်က"ကျမတို့လှေတစည်းမရှိတာကိုတွေ့လိုက်တဲ့အခါမှာ" သူစီကိုအရင်ဆုံးသွားပြီးအကြောင်းကြားပါတယ်သူကလည်းလုံးဝရှာမတွေ့လို့ပါကွဲ့ပေတို့ကစပင်းကိုပင်မပြေးနိုင်တော့ဘဲအပေါအိမ်ကြီးကိုကောက်ဆော့ကအပြင့်သူထွက်လာလေတယ်သူတို့ကကန့်ဆက်သူရောက်ရှိလာတော့အခါတန်းစီ၍စိုက်ကတ်ထားတဲ့ရွက်လေတုံးစီအနက်နှစ်စီးသာကျန်တော့တဲ့ကိုတွေ့ရလေတယ်ကွဲ့ပေတို့ကစေပြောက်ရှမ်းဘတ်သူလေ့ကြည့်လိုက်လေတယ်စင်စင်အီကိုရှာမတွေ့ဘူးဟုတ်လားစေပြောက်ရှမ်းကဟုတ်ကဲ့သူအချိန်ကျွမ်းဖို့လိုလူစုရောက်ရှိလာကြလေတယ် အလုံးတော်လူများကလှေတစည်းပြောက်ဆုံးသွားတဲ့ကိုရုတ်ရုတ်တဲတဲဝှိပန်ပြတ်ဆူကြလေတဲ့။ကွေပေတို့ကအစောက်တောင်ဝချသောရဲဘော်များကိုမေးမြန်းလိုက်လေတယ်။မင်းတို့ကကိန်းဆောင်တောင်ဝချနေတာလှေတစည်းလုံးပြောက်သွားတာတောင်မသိကြဘူးလား။ချွတ်တူအပြစ်ရှိပါဗျ။ခေါဆောင်ကြီးကြိုက်တဲ့အပြစ်ပေးပါ။ကွေပေတို့ကမင်းတို့ကိုအပြစ်ပေးချင်လို့ပြောနေတာမဟုတ်ဘူး။မင်းတို့ကလှေတစည်းလုံးလုံးပြောက်သွားတာကိုမသိလိုက်တော့တော်တော်အံ့ဩဖို့ကောင်းတယ်လို့ပြောပြနေတာပါ။ဒီကနေစောင့်နေတာကလွဲလို့ဘာမှဆက်လို့လို့မရနိုင်သေးပါဘူး။ သူတို့ကပြပြဆူဆူဖြင့်ခမရှိရာတို့ပြန်သွားရလှည့်လိုက်ကြလေတယ်။ထူအချင်းမျှောစင်းပေါ်မှာအဆောင်ကအသန့်ကျေလောက်စွာဖြင့်អော်လိုက်လေတယ်။ရွက်လေတစီကျွန်တော်တို့ဘက်ကိုဥတီလာနေတာကိုတွေ့ရတယ်။ကျွမ်းဟိုနဲ့끄ွေပေတို့ကရှေ့ဆက်နောက်ဆက်မျှောစင်းဖို့တို့ပြည့်တက်သွားကြတယ်။သူတို့ကပင့်လေပင်တို့လှမ်းကြည့်လိုက်တဲ့အခါရွက်လေတစီကကျုံးဘက်သို့ဥတီလာနေသည်ကိုတွေ့ရလေတယ်။ရွက်လေနဲ့မဟုတ်ပဲရွက်လေကြီးတစီဖြစ်တယ်။ကျွမ်းဟိုနဲ့끄ွေပေတို့ကတယောက်မျက်နှာတယောက်အပြန်အလှန်ကြည့်လိုက်ကြတယ်။ လီជីကတဖြည်းဖြည်းနီးကပ်လာတယ်။လီជីပေါ်၌ဆင်ဆင်အီးနှင့်သူ့ရဲ့အဖွဲသားပါရှိလာသူကိုတွေ့လိုက်ရတယ်။ကျွမ်းဟိုကမျက်မှောင်ကျုတ်သွားတယ်။ဘီလူဖြစ်ကုန်ကြတာလေ။ကွဲ့ပေတို့ကပြုံးလိုက်တယ်။ဒါရှင်းပါတယ်။ယန်သူဟာလီနေကိုခိုးပြီးထွက်ပြေးတာကိုဆင်ဆင်အီးကတွေ့ရှိလို့သူ့အဖွဲသားနဲ့ရွက်လေတစီနဲ့လိုက်သွားတာဖြစ်ရမယ်။ကျွမ်းဟိုကတော်တော်မိုက်တယ်လို့ငါတို့ကိုဘာဖြစ်လို့အကြောင်းမကြားတာလဲ။ကွဲ့ပေတို့က"သူကအချိန်မရလိုက်လို့ဖြစ်မှာပေါ့" သူတ so nice ja e e ို့ကစကားပြောဆိုနေစမှာပင်ရွက်လေကြီးကစိုက်ကလာပြီးဖြစ်လေတယ်။ကွဲ့ပေတို့ကကျွမ်းဟုတို့ကိုမျှောစင်ပေါ်မှာပြေးဆင်းလာကြတယ်။ဆေစစ်အီကလှေပေါ်မှာဆင်းလာပြီးကွဲ့ပေတို့ထံသို့ပြေးလာတယ်။ကောင်းစားကြီးရန်သူကတော့ထွက်ပြေးလွမြောက်သွားပြီးချွတ်တို့က쫓စားလိုက်တယ်လည်းမမိတော့ဘူး။ကွဲ့ပေတို့ကရေမိုးလိုက်တယ်။မမိတာပဲကောင်းတယ်။ဘုမဟုတ်ရင်ခမရတို့တယောက်မှအသက်ရှင်ပြီးပြန်လာနိုင်ကြမှာမဟုတ်တော့ဘူး။သူတို့ကရေရေမောမောဖြင့်ခမရှိရတို့ရောက်ရှိလာကြလေတဲ့။ အာလုံးနေရာရုပ်ပြီးထိုင်ကြပြီးနောက်ကိုယ့်ပီတို့ကစင်စင်အီအားဆိုက်ကြည့်လိုက်တယ်။ခမရကကျွတ်တုပ်အဖွဲတစ်ခုလုံးကျုံးဘော်ကနေထွက်ခွာသွားဖို့အကြံပေးတာတခခုကူတို့အကြံရှိနေလို့နေတူတယ်။စင်စင်အီကပြုံးလိုက်တယ်။ဟုတ်ပါတယ်ကောင်းဆောင်ကြီး။ကျုပ်ဘုန်းကွယ်ထာတာကိုခွင်လွတ်ပါ။ကျွဲဟိုကရေမိုးလိုက်တယ်။ပြောစမ်းမအောင်ခမရကပါးရိချင်စီနေတာလေ။စင်စင်အီကကျုပ်ကရန်ရှက်စကားမှပြောင်ရှို့ဖို့သတင်းကိုအာလုံးတိအောင်ချိန်ညာလိုက်တယ်။ရန်သူလေကြားသိသွားမှာပေါ့။ကျွဲဟိုကပြုံးလိုက်တယ်။ မင်းကရန်သူတိတွေ့အောင်တမင်တကာပုံကြီးချင်နေတယ်ဆိုတာငါအကဲခတ်မိပါတယ်။စင်စင်အီးကစကားဆက်လိုက်တယ်။ကျွတုကထွက်ခွာသွားဖို့ပြင်ဆင်နေရင်အမှန်တော့ရန်သူလဲလှုပ်ရှားမှုကိုအကဲခတ်နေတာ။ကွဲ့ပေတို့ကစက်ပြောပါ။စင်စင်အီးကကျွတုကအပြင်းထန်ပြင်ဆင်နေချိန်မှာညတညမှာကျွတုလီဘိုကတောက်ရီတအိုးနဲ့အစာရိတ်ခါတချို့ပျောက်ဆုံးနေတာကိုတွေ့ရတယ်။သူကစကားဆက်လိုက်တယ်။အဖွဲသားကလာပြီးတရင်ပို့တဲ့အခါမှာသူ့ကိုဘသူမှမပြောနဲ့လို့ပိတ်ထားလိုက်ရတယ်။ကျွမ်းဟိုက ဒီလိုရန်သူကဒီမှာနေလို့မရမှန်းသိလို့ထွက်ဖို့ကြိုးစားနေရပြီလေစင်စင်အီးကဟုတ်တယ်ကျုပ်လည်းကျုပ်အဖွဲ့သားနဲ့ဒီလင်ငယ်ကိုမျက်ခြေမပြတ်စောင့်ကြည့်ဖို့အားလုံးကသတိထားနေကြတယ်သူကတပြင်းတချဲ့ချလိုက်တဲ့ကျွတူအခုလိုမျက်တော်မခတ်စောင့်ကြည့်နေကြကသူကရုတ်တရက်မောင်းထွက်သွားတယ်လေကျွမ်းဟိုကခမည်းကဘာဖြစ်လို့ကျွတူကိုအကြောင်းမကြတာလဲစင်စင်အီးကဒါကဒီလိုရှိပါတယ်အကြောင်းကြရမယ့်အချိန်လေးမရပါဘူးအကြောင်းကြလိုက်ရင်ရုတ်ရုတ်တဲတဲဖြစ်လာမယ်ရန်သူကသတိတဝနေပါတယ် ကျဟုကခေါင်းညိလိုက်တယ်ဒါလည်းဟုတ်တယ်စင်စင်အီးကစကားဆက်လိုက်တယ်ကျွတုကအတင်းအကျပ်ဆောင့်ချက်တဲ့ကြားကသူ့ရဲ့လေကဘလူးဘလူးထွက်သွားမှမသိပဲပျောက်ဆုံးသွားတယ်ကျွတုကတိလိုက်လို့ကမကရမ်းလိုက်သွားတော့သူတို့ကဘလူးမှလိုက်လို့မမီနိုင်တော့ဘူးလေ꿁ပေတို့ကရေမိုးလိုက်တယ်ကဲထားပါတော့လေငါတို့ကရန်ရှက်စကန်ကနေပြီးတော့ထွက်ခွာသွားရမှလည်းစင်စင်အီးကပြုံးလိုက်တယ်ခေါင်းဆောင်ကြီးသိပါတယ်ဗျကျုပ်ရဲ့အစ်ချင်ဟာရန်သူကိုမောင်းထုတ်ဖို့ပါကျွတုပြောင်ရွှေဖို့မှမဟုတ်ပဲ クイビドゥが頷いて。客娘あじゃん悲げてが客娘も納得ぶるとチュクが背手まててんびばで。だべめ客娘まああじゃんてくしにるそだチュクが静寂び客娘のあじゃんを楽観ないだん。シンシンイーが頷いて。はいばで。高僧ジーがヤンシャスカンがにそくくわだぶまてんぶるそだてびだば。チュアンホがばべぴぴ。あくるるヤントゥをまうとんないかけてててとチュドおぷあおむえてやかんてんまてれ。クイビドゥが頷いて。はいばで。 ကျိုးတော်စကံကရေပေါ်တွင်ဟရန်သူနှင့်အချင်းမပြွေးအနေရပြုလာမှာကိုပင်ပန်းကြစွာစောင့်ကြည့်နေရတဲ့အတွက်ပင်ပန်းလာပါပြီ။ခဏညတော့ပထမဆင်အောင်ဝဲခံတဲ့အနေနဲ့ညတာစာဝဲတခုကျင်းပါပြီးအလုံးပျော့ပျော့ရှင်ရှင်စိတ်လုတ်ကုလပျော့ပျော့ပါပါစားတော့ကြပါစို့။ရန်ရှယ်စကံတခုလုံးမိရောက်များပြင်ထိမ့်ထိမ့်လင်းနေတဲ့နေစင်နဲ့အမရန်သူရဲ့အနေရပြု၍ လောက်ရိုက်အော်ဝင်နေထိုင်နေကြတဲ့ရဲဘော်များတို့ကရန်သူအားမောင်းထုတ်နိုင်ခဲ့သဖြင့်စိတ်လွတ်ကိုယ်လျော့ပျော်ပျော်ပါပါသာသာဂုဏ်ယူနေကြတယ်။꿁ပေတို့ကထိုင်ရာမှထရက်လိုက်တယ်။သူကခြောင်းတစ်ချက်ဟန်လိုက်ရာအတန်ပလန်အာလုံးတို့ကငြိမ့်သက်ကြနေတယ်။꿁ပေတို့ကအာလုံးကိုတစ်ချက်ဟွေကြည့်လိုက်တယ်။ရဲဘော်တို့ခနေ့ဟာရန်သူကိုမောင်းထုတ်နိုင်တဲ့အတွေ့အလွန်ဂုဏ်ယူဝမ်းသာတဲ့အော်မွေးတရက်အခုလိုခံယူနိုင်ခဲ့ပါတဲ့။သူကစကားဆက်လိုက်တယ်။ဒါဝိမေ ရန်သူကိုအထင်သေးလို့မရဘူး။ဗပစ်လို့လေဆိုရင်အခုကျွတ်တို့ရင်ဆိုင်နေတဲ့ရန်သူဟာတိုင်းပညာကိုဉဏ်ပညာကိုရုပ်ဖြတ်ပညာကိုပြိ ए ए ုင်ဆက်ရှားတဲ့ပုံကူဖြစ်ပါတယ်။ရဲဘော်အားလုံးတို့ကခေါင်းတညင်းညင်းဖြင့်နားထောင်နေကြလေတယ်။ဒီကနေ့ပဲကျွတ်တို့တောင်ပိုင်းတိုင်းရတာဖြစ်တဲ့ရွှေသားကျင်းတောင်ကအလွန်အေးကြီးတဲ့တဲလွန်စားတစ်ခုရရှိခဲ့ပါဗါတယ်။အားလုံးကစိတ်ဝင်စားစွာနားထောင်နေတယ်။꿰ပေတို့က ရွှေသားချင်းတောင်းကရန်သူကိုတေးတေးမဲမဲချေရခန့်ပြီးလိုက်ရှာတဲ့အခါမှာဒီကနေ့မှပဲရန်သူဟာသမင်းချက်ရသည့်ဝန်းဟုအတတ်ပြီးသူကူစားဝင်ရောက်လှုပ်ရှားနေတယ်ဆိုတာသိရတော့တယ်။သူကရွှေသားချင်းတောင်းဘက်သို့လှည့်ကြည့်လိုက်တဲ့ဦးရဲ့လုံဆောင်ချက်တွေကိုအလုံးနာလေးအောင်ပြပြပါဗျာ။ရွှေသားချင်းတောင်းကကောင်းကြည့်လိုက်တဲ့ဒီလိုကကျုပ်ကရရှက်စကန်နဲ့တရှူရောက်နေတဲ့တရင်ကိုသိရှိပြီးတဲ့နောက်ရန်သူဟာဘသူဖြစ်နေလဲဆိုတာတိတ်တဆိတ်လေ့လာခဲ့ပါတဲ့။ အလုံးကနားဆွင့်နေကြလေတဲ့ရွှေသားချင်းတော်ကစကားဆက်လိုက်တယ်။ဒီလိုလိုက်လာတဲ့အခါရသီဝဟူကိုပထမအဦးဆုံးတန်လျာဖြစ်လာတာပဲ။ကွိပီတို့ကမျက်မှောင်ကြုတ်သွားတယ်။ရသီဝဟူဟာယက်ရှက်ကရောက်နေတာအတော်ကြာပြီပဲ။ခမည်းကဘာကြောင့်သူ့ကိုတန်လျာဖြစ်နေတာလဲ။ရွှေသားချင်းတော်က"ကဲဒါဟာရန်သူရဲ့အလွန်ပြည့်ရတဲ့အကြံပေါဗျာ။သူကရှင်းပြလိုက်တဲ့ရသီဝဟူဟာဒီမှာနေထိုင်တာအတော်ကြာသွားတဲ့အတွက်သူ့ကိုဘသူကမှတန်လျာမဖြစ်တော့ဘူးပေါ့။" ရွ <OR AT IC> S> <S ှေဖြောင်းရှန်ကခေါင်းညိမ့်လိုက်တယ်။ဟုတ်တယ်။ तू ဟာကျမတို့မရောက်ခင်ကလေးကရှိပြီးသားဆိုတော့လူဟောင်းဖြစ်တဲ့အတွက်တန်စရာဖြစ်နေစရာအကြောင်းမှမရှိပဲ။ရွှေသားကျန်တော်ကအဲ့ဒါဟာရန်သူရဲ့အလွန်ညံ့ကောင်းတဲ့အချက်ပေါ့ဗျာ။ तू ကစကားဆက်လိုက်တယ်။ရန်သူဟာရောက်လာပြီးရက်တိဝမ်းဟုတ်ကိုတက်လိုက်တယ်။သူ့အတွင်ရုပ်ဖြတ်လိုက်တယ်။အဲ့ဒီတော့ तू ဟာလွတ်လွတ်လပ်လပ်လှောက်ရှားနိုင်တာပေါ့။ဖန်ဩကဥကဘလို့လှုပ်သေးလွန်စားရလိုက်တာလေ။ရွှေသားကျန်တော်က သူ့ကိုပထမတော့ကကြုတ်လဲတန်စရာမဖြစ်ပါဘူးဒါပေမဲ့သူကထမင်းချက်ဟင်းချက်တဲ့နေရာမှာအတော့ကညံ့တာတွေ့ရတဲ့အဲ့ဒီတချက်ကိုကြုတ်ကတန်စရာဖြစ်မိတာပဲကျွမ်းဟိုက "तू ကထမင်းချက်ဟင်းချက်ညံ့နေဆိုတာအလုံးကသိပါတယ်"ဒါပေမဲ့အယက်ကအလွန်အကျွံတောက်လို့ဖြစ်တယ်လို့ထင်မှတ်ကြပါတယ်ရွှေသားချင်းတော့ကကောင်းခါရမ်းလိုက်တဲ့လူတယောက်ဟာအယက်ဘလောက်ပဲအလွန်အကျွံတောက်တော့သူ့လျာကတော့ဒီလောက်ကြွားချားမှာမဟုတ်ပါဘူး꿰ပြီးတော့က ဒါကြောင့်ခမရကသူ့အပေါ်စပြီးတန်လျာဖြစ်လာတယ်ဆိုပါတော့ရွှေတာကျင်ကဟုတ်ပါတယ်ကျွဟူကစက်ပါအောင်ဗျရွှေတာကျင်တော်ကကျုပ်ဟာသူ့အပေါ်တန်လျာဖြစ်တာနဲ့သူ့ရဲ့လှုပ်ရှားမှုကိုအနည်းငယ်စောင့်ကြည့်နေပါတယ်သူဟာထမင်းဟင်းချက်ပြီးအရက်တော့တယ်အရက်တော့ပြီးရင်တဏီယာမှာထူးအိတ်တော်တာပဲကွေပီတော်ကဒီလိုဆိုရင်သူ့မှာမှားရွင့်တဲ့အချက်လုံးဝမရှိပဲခမရကသူ့ကိုစက်ပြီးတန်လျာဖြစ်နေတာကိုတော့ချီကျူးစရာပါပဲရွှေတာကျင်တော်က တခြားလူဆိုရင်ဒီကိစ္စကိုဒီအတိုင်းပဲအဆုံးသတ်မှာပဲကျုပ်ကတော့မဟုတ်ဘူးကျုပ်ကတော့အဆုံးအစအတိခါတိုင်းလိုပဲစောင့်ကြည့်နေတယ်သူကစကားဆက်လိုက်တယ်ကျုပ်ပြမမ်းရကျုပ်နှက်သွားတယ်လို့ဆိုရမှာပဲသူကကွေပေဒိုအားလှည့်ကြည့်လိုက်တယ်ကျုပ်ကတွေ့ရှိတဲ့အချက်လက်များကိုခေါင်းဆောင်ကြီးကိုတင်ပြလိုက်ပါတယ်ကွေပေဒိုကဟုတ်ပါတယ်အခုအားလုံးသိအောင်ဦးကပဲဆက်ပြောပါဗျာရွှေသားချင်းတောင်းကဒီလိုပါနောက်ဆုံးညတညမရဏဒေသံထွက်ပေါ်လာတဲ့ညပါ သူကစကားဆက်လိုက်တယ်မရဏဒေသံထွက်ပေါ်လာတာ ਨੇ တပြိုင်နဲကျုပ်ကဘေးကောမမသွားပဲမိဖို့ဆောင်းဘက်ကိုပြေးလာတယ်အဲ့ဒီမှာပဲလူရိပ်တစ်ခုကမိန်းကလေးတယောက်ကိုထမ်းခေါ်လာတာကိုတွေ့လိုက်ရတယ်အားလုံးကစိတ်ဝင်စားစွာနားစွင့်နေကြတယ်ဖန်အော်ကရေတိကြီးဝမ်းဟုဟုတ်လားရွှေတာချင်တော်ကအဲ့ဒီအချိန်မှာသူ့ရဲ့လှုပ်ရှားမှုဟာအတော်ကိုမြန်တယ်ကောက်ယူအခါမှာလည်းမှောက်မဲနေတော့ရုပ်သွင်ကိုတည်တည်ချာချာမမြင်လိုက်ပါဘူးကွေပေတို့က တူရဲ့လှှရှမှုဟာဝဟိုးနဲ့တူသလားရွှေသားချင်းတောင်းကမမက်မိပါဘူးအဲ့ဒီအချိန်မှာတူရဲ့လှှရှမှုဟာအလွန်သွက်လက်လှည့်မြန်းနေပါတယ်သူကစကားဆက်ဆူလိုက်တဲ့ဒါနဲ့ကျုပ်ကဓားကိုဆွဲထုတ်ပြီးမိဖို့ဆောင်ထဲကိုပြေးဝင်သွားတယ်အဲ့ဒီအချိန်မှာပဲလူရိပ်ဟာပြေးထွက်သွားတာကိုမြင်တွေ့လိုက်ရတယ်ကျုပ်ကထချက်မကွာသူနောက်ကိုလိုက်သွားတယ်꿁ပီတို့ကတပြင်းချလိုက်တယ် ကမရတူနောက်လိုက်သွားတဲ့အတော့အသက်အန္တရာယ်တိုးတိုးဆိုးရင်ရတယ်သတိမရဘူးထင်တယ်။ရွှေတာချင်တော်ကဟုတ်ပါတယ်ကျုပ်ကရန်သူကိုဖမ်းဖို့သာစိတ်ဆိုးနေတာတွေ့မေဘီကိုလုံးဝသတိမပြုမိဘူး။꽌မေတို့ကစက်ပြောပါရွှေတာချင်တော်ကကျုပ်တူနောက်ကိုလိုက်သွားတဲ့အခါမှာကျွတ်တူရေးပေါ်တွေလည်းယုတ်ယုတ်ရက်ရက်တူနောက်ကိုလိုက်ရှာနေကြတာကိုတွေ့မြင်ရပါတယ်။ဒါနဲ့ကျုပ်လည်းတူနောက်ကိုမမိတော့ဘဲမျက်ခြေပြတ်ပြီးကြံရည်ခဲ့ပါတယ်။ကျွမ်းဟူက ဒါနဲ့ခမရကရန်သူဟာယေသိဝမ်ဟုအဖြစ်ဟန်ဆောင်ခဲ့တဲ့ဆိုတာဘာကြောင့်ပြက်ပြက်သားသားပြောနိုင်လဲ။ရွှေသားချင်တော်ကကျုပ်ကသူ့နောက်ကိုမမှီတော့တဲ့အတွက်နောက်ပြန်လာပြီးနေရအနှံ့လိုက်ပြီးရှာပွေးနေတယ်။夔ပေတို့ကမြင့်မောင်ကြုတ်သွားတဲ့ခမရကဘာကိုလိုက်ရှာတာလဲ။ရွှေသားချင်တော်ကယေသိဝမ်ဟုရဲ့အလောင်းသူကစကားဆက်လိုက်တဲ့ရန်သူဟာယေသိဝမ်ဟုရဲ့အလောင်းကိုတက်နေရမှာမြုပ်ထားမယ်လို့ယုံကြည်ပြီးလိုက်ရှာနေတာပါ။သူကတပြင်းချလိုက်တဲ့တွေ့မဲတွေ့တော့ ဒီမနဲ့မှာပဲရေသိဝံဝွေရဲ့အလောင်းကိုရှာဖွေတွေ့ရတော့တယ်။အခန်းတစ်ခုလုံးတိတ်ဆိတ်၍သွားတယ်။မြေသူကမှစကားမပြောကြပါဘူး။အလုံးသောလူများကရန်သူရဲ့ညံပညာထက်မြက်ပုံနဲ့ရက်ဆက်ကြမ်းကြုတ်ပုံတို့ကိုတွေးနေကြတယ်။အချိန်ကြတော့မှကွဲ့ပေတို့ကတပြင်းတစ်ချက်ချလိုက်တယ်။အခုကျွတ်တို့အလွန်အရေးကြီးတဲ့အကိစ္စတစ်ခုကိုတော့ရှေ့ရှင်းလင်းလင်းဖြစ်အောင်လုပ်ဖို့လိုအပ်နေတယ်။ကျွာဟုကဘာကိုဆိုလိုတာလဲ။ကွဲ့ပေတို့ကမရဏတေးသာရှင်ဟာဘာတူလဲ။သူဘာတူလဲဆိုတာသိလိုက်တာနဲ့ အလုံးရှည်ရှည်လဲလဲလွယ်လွယ်ကူကူလှုပ်နိုင်လိမ့်မယ်ဆွေပြောင်းရှင်ကဟုတ်တယ်မရဏဒေသရှင်ဟာတိုင်းလောကမှာဒီလောက်တောင်းကြနေတာတော့သူကဘေသူဘေဝါဆိုတာအခုထိသိရလို့မရှိသေးဘူးထိုအချိန်တိုင်းလောကမှာအလုံးအတွေ့အကြုံရင့်ကျက်တဲ့အဘိုးအိုတယောက်ကစတင်ဆွေးနွေးလိုက်တယ်ထိုအဘိုးအိုမှာအသက်60ကျော်ပြီဖြစ်တယ်လွန်ခဲ့တဲ့နှစ်20လောက်က လှန်တဲ့နှစ်လက်ပြင့်တိုင်းလောကရှိသမျှပြိုင်ဘတ်တို့ကိုရှင်းပြအနံ့ယူခဲ့ပြီးလှန်တဲ့ကျွမ်းမှုဟူတော့အမိကိုတိုင်းလောကမှာကပြည့်တင်ခဲ့မှုပေတဲ့၊၊ကွမ်းဟုကအတွေ့အကြုံအလွန်ရင့်ကျက်တဲ့အသက်ကြီးရင်လာတဲ့ဖြစ်တော်လဲညံဆွမ်းကရော့မသွားသေးပါသူကဆွေးနွေးတဲ့စကားများကိုတိတ်တဆိတ်နားထောင်ပြီးမှစတင်ဆွေးနွေးလာတဲ့ဟုတ်ပါတယ်အခုအလွန်အကြီးကြီးတဲ့အကိစ္စကတော့မရဏတိသက်ရှင်ဘယ်သူလဲဆိုတာဖော်ထုတ်နိုင်ဖို့အရေးကြီးပါတယ်ကျွမ်းဟုကကောင်းခြင်းလိုက်တယ်ဟုတ်တော်ဟုတ်ပါတယ် ဒါပေမဲ့မရဏဒေသရှင်ဟာကုပြပညာများတက်သေးသလားမသိဘူးသူကဘူးတူးမှချီရခံလို့မမိခဲ့ဘူးကိုယ့်ဘီတို့ကကောင်းခြင်းလိုက်တယ်ဟုတ်တယ်တိုင်းလောကမှာမရဏဒေသရှင်ဟာဘဲသူဘဲဝဖြစ်တယ်ဆိုတာသိကြလို့စုံစမ်းတဲ့လူတွေအတော်များများရှိနေကြပါတယ်ဒါပေမဲ့နောက်ဆုံးသူတို့ကအသက်ခံရတဲ့လူအသက်ခံရပြီးပျောက်ဆုံးတဲ့လူပျောက်ဆုံးသွားကြပါတယ်ကျွမ်းသူကအနည်းငယ်စဉ်းစားလိုက်တယ် ဦးလေးအခုလိုအကြံပြူတာမရဏတေးစားရှင်ကိုဖော်ထုတ်နိုင်တဲ့အကြံကောင်းညံ့ကောင်းများရှိနေလို့လားကွမ်ဝူကအကြံကောင်းရည်လို့မဟုတ်ဘူးဒါပေမဲ့လက်တွေစမ်းတင်နေလို့ကြောက်ယူစမိပါတယ်ကျွမ်းဟူကဒါဖြင့်ဦးလေးရဲ့အကြံပေးပါအောင်ကျွန်တော်တို့ကလှုပ်တဲ့မလှုပ်တဲ့ဝိုင်းပြီးစဉ်းစားကြတာပေါ့ကွမ်ဝူက꿁ပေတို့အားသိချစွားကြိလိုက်တဲ့ခေါင်းဆောင်ကြီးရဲ့တမ်းပညာတော်တော်လေးတိုးတက်လာပြီလား꿁ပေတို့ကပြောရမှာရှက်ပါတယ်ဗျအချားအလုပ်တွေသိညာနေလို့တိုးတက်တင်တဲ့လို့မတိုးတက်သေးပါဘူး ကွမ <common> um, ်းဟူကတကယ်လို့မနဏတေးတန်ရဲ့ရင်ဆိုင်တဲ့အခါသူ့ကိုတိုင်းခွတ်ပနက်ခွတ်အထိခူးခံနိုင်မလဲလို့ယူဆထားတယ်လေ။꿜ပေတို့ကအနည်းငယ်စဉ်းစားလိုက်တဲ့လက်ရှိကျောက်ရက်တိုင်ပညာအစင်းနေတော့သူ့ကိုမနိုင်မှန်းသိပါတယ်။ဒါပေမဲ့တိုင်းခွတ်တရာအထိတော့စက်ညက်ခံနိုင်မယ်လို့ယုံကြည်တယ်။ကွမ်းဟူကဒါဆိုအလုတ်ဖြစ်ပြီ။꿜ပေတို့မြတ်မှောက်ကြောက်သွားတယ်။ဘလို့အလုတ်ဖြစ်ပြီလေ။ကွမ်းဟူက နောက်လာမယ့်ရက်မှာကောင်းဆောင်ကြီးကမရဏတေးဒန်အတိုင်းဝဆားစင်ရပြီးကိုကူကိုမရဏတေးဒန်အစစ်တပတ်လူကိုမရဏတေးဒန်ရှင်အတူးလို့စွ쇠ပြီးလူသီးရှင်ချဆိုင်ခေါ်လိုက်ပါ။ကွေဘီတို့ကပြုံလိုက်တယ်။ကျုပ်ကသူ့ကိုမနိုင်ပဲဘလို့လု့ကြပါလေ။ကွမ်းဝကသူ့ကိုမနိုင်တာအရေးမကြီးဘူး။တိုင်းွက်တရားအထိတောက်ခံပေးထားရင်ဒီမရဏတေးဒန်ရှင်ကိုကျွတ်တူကထောင်းချလုပ်ပြီးဝိုင်းဖမ်းပစ်ပါမယ်။သူကပြုံးလိုက်တယ်။ဒီကိစ္စကို ကျုပ်ကအသာဆုံးတာဝန်ယူပါမယ်။အရေးကြီးဆုံးကတော့ခေါင်းဆောင်ကြီးကတိုင်းွက်တရားအထိတောက်ခံနိုင်မှုပါပဲ။ကွဲ့ပီတို့ကကျုပ်ရဲ့တမ်းပင်ညာတိုးတမှုရှိပေမယ့်တိုင်းွက်တရားအထိတော့အေးအေးဆေးဆေးခံနိုင်ပါတယ်။ကွမ်ဟူကကောင်းပြီလေ၊ကျုပ်တို့လူ30စုပြီးရန်ရှန်းစခန်းကနေထွက်ဖို့ခေါင်းဆောင်ကြီးအမိန့်ချပေးပါ။ကျွမ်းဟူကလူ30သာခေါ်သွားမယ်ဆိုရင်ဒီမှာလူအများကြီးကျန်ရစ်ခဲ့မှာပေါ့။ဆွေပြောင်ရှန်းကကျွန်မတို့လိုက်တဲ့အထက်မှာပါမှာပဲ။ ဖန်အောင်ကကျမအဖေကိုလွှမ်းလာပြီးဒီတခါတော့လိုက်ပြရစေ။꿰ပီတို့ကလက်တစ်ဖက်မြောက်ထားလိုက်တယ်။မဆူကြပါနဲ့။ကျုပ်ကအစီအစဉ်လှုပ်ပေးပါမယ်။နောက်တနေ့꿰ပီတို့ကဆွေပြောင်းရှမ်းဖန်အောင်ကွမ်ဝူစစ်စစ်အီတို့လူစုကိုကောင်းဆောင်ကရွှေ့လေဖြင့်ထွက်ခွာသွားစီတယ်။ရန်ရှန်စကန်ကိုမူကျွမ်းဟူအားတောင်းဝန်ပေးခဲ့လိုက်တယ်။သူတို့ကပြီးမဘတ်သူဥတီရ်ရွှေ့လင့်သားယာလေစုံရီစုံ ကျွန်းတွေ့နေရသဖြင့်နောက်တနေ့ညနေနေဝင်ချိန်မှာကြံကျူးစိတ်ကံမျိုးတို့စိုက်ကပ်လိုက်လေတယ်။ဆင်းဆင်းအီးကဒေတာအလွန်ကျွမ်းတဲ့ပြင်ရွက်လီပေါ်၌ရဲဘော်၆ယောက်သားထားရှိပြီးကြံ့ရှိသောလူများကအလွန်ကျဲဝန်းတဲ့တဲခိုကံတစ်ခုသို့ခေါ်ဆောင်သွားပြီးနေရာချထားပစ်လိုက်တယ်။စိုင်းလူလင်တို့ကရောက်ရှိလာတဲ့ခီးသေးတို့မှာငွေကြီးအလွန်ပေါ်များတီကိုတွေ့ရသဖြင့်မျက်နှာချွေကလူတီထပ်ပွေစောင်းလျှောက်ကြလေတယ်။ကွဲ့ဘီတို့ကသူရဲ့တိဒဏ်အကန့်တွင်အနားယူနေတဲ့ တိုးတောသူကတကယ်ပဲအနှားယူနိုင်ပြီလောသူကကိုခနာကိုအနှားယူနိုင်ပြီမဲ့အုံနောက်နဲ့စိတ်အစင်ကိုအနှားယူရမရပါဟူလင်တောင်းငုံပိုင်ရှင်သူ့ဆီရဤတရင်ရနိအထိလုံးဝမကြရပါမိလောင်ချောစင်ကပါရှိသွားပြီလောညီငယ်ဖြစ်သူရှမ်းချွင်ဟီအားဌာနေသူပြန်လဲပို့ထားတဲ့ပြင်စိတ်အေးလက်အေးဖြစ်ရလေတဲ့တပန်ဟူလင်တောင်းငုံကိုမိကဲသူပြန်လဲထူထောင်ရနဲ့မိမိရဲ့ဆရာသမားကိုမိကဲသူရှာဖွေရန် စာသည်များကိုတွေးတွောနေလေတယ်။တပန်ဆွေပြားစံနဲ့ဖန်အိုတို့အကြောင်းကိုလည်းတတိယလာလေတယ်။ဆွေပြားစံနဲ့ဖန်အိုတို့ကသူ့အပေါ်မြစ်တာရှိနေကြသည်မှရုံမဖွေရမရှိ။ထို့အပြင်ကြည်ဖုံးတယောက်ရှိသေးတယ်။ကြည်ဖုံးကလည်းသူ့အပေါ်တဲတဲမဲမဲချစ်နေမိသည်ကိုသူကသိရှိထားတယ်။သူကတွေးရင်းတွေးရင်းစိတ်လှုပ်ရှားလာသဖြင့်ဂရင့်မို့သူလေလျောင်းကအိပ်ပျော်သွားလေတော့တယ်။ကျန်းကျူးမျိုးကအလွန်ကျေဝမ်းနဲ့မြို့တော်တစ်ခုမဟုတ်ပါ။ တူတူမြူကြီးပြာကြီးတစ်ပင်စီကားစွာရှိတဲ့အကြောင်းမှာကြံကျူမျိုးကကုန်ပစ္စည်းများခရီးစင်များအဆုံအဆန်ကုလူဆက်ဆက်နဲ့စိတ်ကမ်းမျိုးတို့ဖြစ်တယ်။နောက်တနည်းနန်းနတ်၊ကွဲ့ပီတို့ကနန်းနတ်စာစားပြီးနောက်တရောက်သေးတဲခုကမှထွက်လာခဲ့တယ်။သူကစီကားလာတဲ့ကြံကျူမျိုးရဲ့လက်မကြီးပေါ်မှာအေးစိစွာကြောင်ရင်စီကားလာတဲ့လူများကိုကြည်ကပီတိဖြစ်နေလေတယ်။ထိုအချိန်လူများကလက်မရဲ့တစ်ဖက်သူဆူယုံသွာနေကြသည်ကိုတွေ့မြင်လိုက်ရတယ်။သူကစူဆန်သောစင်များအလ ulu ဖြစ်ပေါ်လာတယ်။ ထိုလူများနောက်သို့လိုက်ပါသွားတဲ့ရှီလီယားလာတဲ့လမကြီးဆုံးသွားတဲ့အခါအလွန်ကြင်ဝင်လာတဲ့မြေကွက်လက်တခုကိုတွေ့ရလေတယ်။ထိုမြေကွက်လက်ရဲ့နောက်တွင်အလွန်ခန့်ညားလာတဲ့ပုံကြောင်တခုရှိတယ်။လူများကပုံကြောင်ရှီယားတို့လာကအချင်းချင်းတီတူပြုတ်ဆူနေကြတယ်။ထိုလူများကရှီသူဆက်၍မသွားတော့ပါ။မြေကွက်လက်ကိုချန်လှပ်ပြီးဝိုင်းရန်နေရာယူထားတဲ့ကိုတွေ့ရပါသေးတယ်။꿁ပေတို့ကကြည်ရင်ကြည်ရင်ပုတ်၍ခေါင်းရှုပ်လာလေတယ်။နောက်ဆုံးသူကမหนีနိုင်တော့ပဲအနည်းရှိလူတအူကတီတူမေးလိုက်လေတယ်။ ਉਲੇ ဒီမှာ bari ဖြစ်နေလို့လေအဘိုးကသူ့အာလက်ကြည့်လိုက်တယ်꿜ပေတို့ရဲ့လေးသားမဒီသက်ကမဟုတ်မှန်းသိလိုက်တဲ့ဖြင့်ငါတူကခီးစင်နဲ့တူပါတယ်꿜ပေတို့ကခေါင်းငိတ်လိုက်တယ်ဟုတ်ပါတယ်ခမညာအဘိုးကငါတူကြည့်ရတာစတော့တတ်ပါလိမ့်မယ်꿜ပေတို့ကမျက်မှောင်ကျုတ်သွားတယ်ဟုတ်ကဲ့စတော့နင်းနေပါပါတတ်ပါတယ်အဘိုးကပုံချောင်းရဲ့နဘေးတွင်ပေါက်နေသောသစ်ပင်တစ်ပင်ပေါ်သို့ညွန့်ပြလိုက်တယ်ဟိုမှာရှိထားတဲ့စာကိုတော့ဖတ်တတ်လိမ့်မယ်လို့ထင်ပါတယ် ကျခုမအကွေပေတို့ကအဘိုးအိုရဲ့ညွန်ပြသည့်နေရာကိုလှန့်ကြည့်မိတဲ့တိပင်းရဲ့ထိပ်ပြာပေါ်၌ကြီးမားတဲ့ပိတ်ဖြူတစအောက်ကိုတန်းလန်းချွေလေထဲ၌လွင့်မျောနေတယ်။၎င်းပိတ်ပေါ်မှာစလုံးမဲ့ကြည့်ဖြင့်ထင်ရှားစွာရေးသားထားတယ်။မရဏတေဒန်ရှင်အစစ်ကမရဏတေဒန်ရှင်အတူကိုစိန်ခေါ်လိုက်သည်။တုံးရံအတွင်ဤနေရာသို့လာရောက်ပြီးရှင်းပြိုင်မှစိန်ခေါ်လိုက်တဲ့ပုံမရဏတေဒန်ရှင်အစစ်ကွေပေတို့ကသူစာတန်းကိုဖတ်ရှုမိလိုက်တဲ့နှင့်ကြိတ်၍ပြုံးလိုက်မိတယ်။ ကွမ် lips, if, if, if. Всегда, းဝ yes, <Yeah. S 1> ူလက်ချက်ပြမှာသူနားလေလိုက်တဲ့ကွမ်းဝူကအသက်ကြီးရင်တောင်စိတ်မြန်ကိုယ်မြန်အဖို့အဖြစ်ကြောင့်ချီကျူးမိလေတယ်သူကနောက်သူလှည့်၍တိတ်ခုခံသူပြန်လာလေတယ်သူကအခန်းတကာကိုတွုံးပွင့်လိုက်တဲ့နဲ့ကွမ်းဝူဆစစ်အင်းနဲ့ဆွေပြောင်ချန်ဖန်ဩတို့ရောက်ရှိနေသည်ကိုတွေ့ရတယ်꿁ပေတို့ကကွမ်းဝူအားပြုံးပြလိုက်တယ်ဥကတိုးတိုးချီမြန်လက်မြန်းတာကိုကွမ်းဝူကချုပ်ကဒီလိုလှုပ်ပေမဲ့မနဏဒေတာရှင်ကလာချမလာမ꿁ပေတို့ကဘာဖြစ်လို့လဲကွမ်းဝူက မနဏဒေသရှင်ကပေသူပေဝါဖြစ်တယ်ဆိုတာချုပ်ကမသိမမြင်ရပေမေသူ့လှရှာထားတဲ့အမှုရာအလုံးကိုစုံစမ်းလိလှကြည့်တဲ့အခါသူ့ရဲ့စိတ်နေသဘောထားကိုချုပ်ကောင်းကောင်းလိလာခံမှန်းထားမိတယ်။꿜ပေတို့ကအံ့အားသင့်သွားနေတဲ့ဥလိလာစုံစမ်းထားတဲ့အချက်အလက်များကိုပြော့ပြနိုင်ရင်ပြော့ပြပါလား။ကွမ်ဦးကဘာကိစ္စမဆိုတည်တည်ချာချာလိလာသုံးသပ်မယ်ဆိုရင်ဘာသူမဆိုသိနိုင်ပါတယ်။ချုပ်ကခမရတို့ထပ်ပို့ပြီးညာကောင်းတာမဟုတ်ပါဘူး။စင်စင်အီးက ဒါနဲ့ကျွတ်တို့လည်လာနိုင်အောင်အချက်အလက်တချို့ပြောပြပါလား။ကွမ်ဟူကမနဏဒေသရှင်ရဲ့စိတ်နေသဘောထားကိုကျုပ်လည်လာထားရှိတဲ့အချက်ကတော့သူကလက်ညှိုးတချောင်းထောင်ပြလိုက်တယ်။ပထမအချက်ကတော့မနဏဒေသရှင်ဟာခမရတို့ကျွတ်တို့ထင်မြင်ထားတဲ့လူကိုအယံ့မဲ့အကြောင်းမဲ့တက်ပြတ်တဲ့လူတရားမဟုတ်ပါဘူး။စင်စင်အီးကမျက်မှောင်ကျုတ်သွားတယ်။ဒါတော့လွှဲပြေးချင်တယ်။ तू တက်ခဲ့တဲ့လူတွေဟာဘာမှအပြစ်ရှိလို့လေ။ကွမ်ဟူက တို့တူအနေနဲ့အပြစ်ရှိဘူးလို့ထင်မိပေမယ့်သူနဲ့တခုခုပတ်သက်နေတယ်လို့ယူဆနိုင်ပါတယ်စစ်စဲကဒါလည်းမှန်ပါတယ်ကွမ်ကူကဒုတိယအချက်ကတော့မနဏဒေသရှင်ဟာတိုင်းလောကကိုလွှမ်းမိုးလို့တဲ့စိတ်ဆန္ဒလုံးဝမရှိဘူးလို့ချုပ်ယူဆထားပါတယ်စေပြာရှင်ကဒါဖြစ်သူကဖြစ်လို့တိုင်းလောကတခုလုံးကိုကြောက်လန့်တုန်လှုပ်သွားအောင်လူတွေရှောက်တန်နေတာလဲကွမ်ဟူကသူ့ကိုအယမ်းမဲသတ်တဲ့လူတယောက်ဟာဒီနည်းနဲ့မှတိုင်းလောကတခုလုံးကိုလွှမ်းမိုးလို့မရဘူးဆိုတာသူလည်းသိပါတယ် กุเปรุก็สับเปียวบออควานอูก็ตัตติยะเฉชก็มรณตาเตษัญฌาไทลกะกูหลွန်โมจินในเสยไม่ရှိဘူးအာနာကိုလဲမမမောဘူးဒီလိုဆိုရင် तू ก็บาဖြစ်လို့လို့တယ်ဆိုတာစဉ်းစားเสียอ่ะဖြစ်မနေဘူးလားกุเปรุก็កောင်းញ៉ៃไหร่တယ် ਊ เยสกาကိုจายาတော့มาจုတ်လဲเนเนตဘပေါက်လာတယ် तू ก็သပြင်းတစ်ချက်ฉาไลတယ်ဒီလိုဆိုရင်ဒီလူကဘာကြောင့်အလုံးဒုက္ခရှာအောင်လှုပ်နေရတာလဲควานอูก็ တတိယအချက်ဟာအလွန်ကြီးကြီးပြင်းစဉ်းစားရအောင်အချက်ဖြစ်တဲ့သူကစကားဆက်လိုက်တဲ့ဒီအချက်ကိုကျုပ်က၃လတိတိစဉ်းစားဝေဖန်ပြီးမှအဖြေတစ်ခုပဲထွက်လာပါတယ်။꿜ပေတို့ကစိတ်ဝင်စားလာနေတယ်။ဥရဲ့အဖြေကပါလေခမွာ။꿜ဝူကဒီလူဟာအចောင်းတစ်ခုခုကြောင့်စိတ်စပေါ်တာဟာတပတ်ဆွံ့ရောက်ပြီးတပတ်ဆွံ့အလုတ်ကိုလဲလောက်လာတယ်လို့ကျုပ်ဝေဖန်မိလာတယ်။꿜ပေတို့ကမျက်မှောက်ကြုတ်သွားနေတယ်။ဒါပြင်ဒီလူဟာစိတ်ဒသရောကဖြစ်နေတယ်ဆိုပါတော့။꿜ဝူကကောင်းညီလိုက်တယ်။ ဒီလိုလေပြောနိုင်ပါတယ်ဒါပေမဲ့စိတ်ဝေဒနာရှင်တော့မဟုတ်ဘူးเนาะဒါဟာ꽌꽌ပြပြနားလေဖို့လိုအပ်ပါတယ်꽌ပေတို့ကကျုပ်တဘောမပေါ့ဘူးခမညာ꽌ဝကစိတ်ဒသဝေဒနာရှင်ဟာသူ့စိတ်ကသူ့မထိန်နိုင်လို့လှုပ်ချင်ရလှုပ်တဲ့တဘောသူလှုပ်တဲ့အရာမှန်းသ냐ဟာဘာအရေးပဲဘာရွယ်ချဲမှမရှိပါဘူးသူ့စကားဆက်လိုက်တယ်စိတ်တစ်ဖက်စွန်းရောက်တဲ့လူတယောက်ဟာဒီလိုမလှုပ်ပြန်ဘူး သူကကောင်းကောင်းနဲ့ညံ့ထက်မြက်တယ်။သူရဲ့စိတ်ထဲမှာအစွဲလမ်းတစ်ခုကြောင့်သူလှုပ်ရှားနေရတဲ့ဆိုတာနားလည်ဖို့တင်တယ်။ဆွေပြရန်က dataPath ဒီလူဟာဘာတွေစိတ်ထိတ်လိုက်ပြီးဘာတွေကိုယဉ်ညွတ်ထားပြီးအခုလိုလုံးနေရတာလဲ။ကွမ်ဟူကကလီမားရဲ့စကားဟာနစ်စက်လာတယ်။သူကထပ်မံရှင်းပြလိုက်တယ်။လူသားတို့ကိုစိတ်ထုတ်ကအပြည့်ဆုံးဟာပါလေ။ကွေပေတို့ကဂုံနဲ့အာနာဖြစ်ပါတယ်။ကွမ်ဟူကကောင်းခါရှာလိုက်တယ်။မဟုတ်သေးဘူး။ဂုံနဲ့အာနာဟာလူတိုင်းမမမိုးပါဘူး။ သူကဆွ ة, ေပ <wer nữa. S 1> ြေ so, hani, i, ာင် like, းシャンအားပြုံးပြလိုက်တယ်ငါတူမဘလို့သဘောရလဲဆွေပြောင်းシャンကကျမလည်းမစင်းစားတတ်တော့ပါဘူးဖန်အောကကျမနားလဲပါတယ်ကွမ်ဟုကပြုံးလိုက်တယ်ဖန်အောကလောကပေါ်မှာလူသားများရဲ့စိတ်နှလုံးအကြီးအကျယ်ဒုက္ခပိနေတာကချစ်ချင်းမြတ်တာဖြစ်တယ်လို့ကျမယူဆပါတယ်ကွမ်ဟုကချစ်ချူစွာဖြင့်ကောင်းငင်လိုက်တယ်သိဟုတ်တာပေါ့သူကဖန်အောအားကြည်လိုက်တယ်ဒီလူအဖြစ်ပိနေတာငါတူမလည်းချစ်ချင်းမြတ်တာရဲ့ဒုက္ခကိုခံစားနေရပြီနဲ့တူတယ် ပအိုကအမတ်မတင်ကိုပြေတို့အာချီကခေါငုံထလိုက်တယ်။ကွမ်ဝူရဲ့အတန်လေးနှက်လာတယ်။လူတယောက်ကိုတုတ်တက်ကြီးပွားလာအောင်လေခြေချင်းမြစ်တာကစွန့်ဆောင်နေတယ်လို့လူတယောက်ယူထုတ်အောင်စွန့်ဆောင်နေပါတယ်။ကိုပြေတို့ကဒါပြမဒဏ္ဍာတဒေဇန်ရှင်ဟာခြေချင်းမြစ်တာကြောင့်စိတ်ထိကြိုက်ပြီးအခုလိုဗျံပရာရှောက်လုံနေတယ်လို့ဦးကပြောချင်တာလား။ကွမ်ဝူကသူ့ကပြောချင်တာမဟုတ်ဘူး။တိတိကြကြကိုပြောနိုင်တာ။သူကစကားဆက်လိုက်တယ်။နောက်ဆုံးတစ်ချက်ကိုတော့ပြောပြပါအောင်။ ကို့ပေတို့ကကောင်းညွှတ်၍နားထောင်နေတဲ့။ကွမ်ဟူကဗရဏဒေသရှင်ဟာတိုင်းလောကမှာရှက်ရှက်တောက်ကြောကြရတဲ့ပုံကူဆိုတာနဲ့ချက်တုယုံကြည်ပါလေ။သူ့ရဲ့စကားကြောင့်အားလုံးကအံ့ဩကြုံကြေးနေတဲ့။စစ်စစ်အီက"သူကဘာတူလဲဆိုတာဦးကသိရင်ပြောပြပါလား"။ကွမ်ဟူကတပြင်းချလိုက်တဲ့။ကျုပ်ကလည်းတိတ်တည်ချင်ပါတယ်။ဒါပေမဲ့အခုထိသူဟာဘယ်သူဘဲဖြစ်တယ်ဆိုတာသိလွန်စားမရသေးပါဘူး။"သူကကို့ပေတို့အားလှည့်ကြည့်လိုက်တဲ့။ကျုပ်ကဘာဖြစ်လို့ခေါင်းဆောင်ကြီးကိုစိန်ခေါ်ခိုင်းတယ်လဲဆိုတာသိ దల ခင်ဗျာ"။ ကိုဘီတို့ကခေါင်းခါရလိုက်တယ်မတိပါဘူးကွမ်ဝူကကျုပ်ရဲ့အချင်ဟာသူ့ကိုစိတ်ကုန်ပြီးတိုက်ခိုက်လာတဲ့အခါသူ့ရဲ့တန်ပညာသူ့ရဲ့တန်ခွက်ကိုချီပြီး"သူဟာဘေးပုတ်ကိုယ်လေးဆိုတာသိချင်လို့ပါ"ကွမ်ဝူရဲ့စကားကြောင့်အားလုံးကတဘောပေါက်သွားကြတယ်ကွမ်ဝူရဲ့ညဉ့်ပညာရှိပုံနဲ့စီမံခံခွဲပုံကိုချက်ရွေ့ချီချူးမိနေတယ်ကွမ်ဝူကစကားဆက်လိုက်တယ်သူ့ရဲ့တန်ခွက်ကိုသိရှိဖို့ခေါင်းဆောင်ကြီးကိုတန်ခွက်တရာအထိကြံ့ကြံ့ခံခုခံပေးပါလို့ကျုပ်ကအခြေရင်ကတိပေးခဲ့ဖြစ်ပါတယ် ကွိပီတို့ကစိတ်ချပါတိုင်းဝတ်တရားကိုကြုတ်ကခန်းထဲရှိပါတယ်သူကစကားဆက်လိုက်တယ်ခက်တာကကြုတ်စိန်ခေါ်တာကိုသူကလာပါမလားကွမ်ဝကဒီတစ်ချက်ကိုကြုတ်ကစိုးရိမ်နေတဲ့အချက်ပါပဲဒီလူဟာအလွန်ပါတယ်ဒါကြောင့်လာချင်မှလာလိုက်မယ်ကွိပီတို့ကဥပြောတယ်လို့သူကဂုံးနဲ့နာမီမတ်တဲ့လူတိုယောက်မာမဟုတ်ပဲလာလိုက်မယ်လို့ကြုတ်မထင်မိဘူးကွမ်ဝကလာတာမလာတာသူ့အလို့လာအောင်ဖန်တီးဖို့ကကြွတူအလို့ပါပဲ သူမလာရင်တော့နောက် नी လန်တခုရှာရမှာပေါ့။ပုံကြောင်းအနှိဋ္ဌသစ်ပင်ပေါ်၌မရဏတေဒန်ရှင်ဆေကစိန်ခေါသည့်စာရန်ကိုလေးတဲ့၌လွင့်ပြနေလေရဲ့။ပွဲကြည့်ပွဲကောင်းကြည့်ရှုလို့ကြတဲ့သူများကနေ့စဉ်နဲ့အမျှကြိတ်ကြိတ်တိုးရောက်ရှိလာကြလေတယ်။သို့သောချိဆိုထားသည့်အတိုင်း၃ရက်ကျော်တော့ပြီဖြစ်တော့လေမရဏတေဒန်ရှင်ကယောက်လာခြင်းမရှိပါ။ပွဲကြည့်ပရိသတ်များတို့ကတဖြည်းဖြည်းစိတ်ပြစွာပြန်ကုန်းကြတယ်။အလွန်စီကားနေတဲ့ပုံကြောင်းအနိဋ္ဌဝိုင်မှာနောက်တစ်ခုအခြေအနေအတိုင်းတိတ်ဆိတ်အေးချမ်းနေလေတယ်။ ကွမ် le le. O o si းကက၊ကွေ့ပေတို့ကအီပုံချောင်းသို့လာရောက်လည်လာကြတယ်။ပုံချောင်းဝ၌ကျောင်းထိုင်တစ်ပါးဧကံကျူဆိုရည်ဘုန်းတော်ကြီးတစ်ပါးဝေယဝိဆာဧကံနှင့်ဖုန်းကြီးလီပါနှင့်ကိုရင်တစ်ပါးနေထိုင်ကြတယ်။တလက်တကြိမ်ပုံမှန်ဟုသောနေ့တနေ့မှလွေ၍ကြန့်ရှိသောအချိန်တွင်လာရောက်ဖူးမြော်သောသူတော်စင်များကျူတူကြည်တဲများသာဖြစ်တယ်။ထို့ကြောင့်ရင်းပုံချောင်းမှအေချမ်းတရားလာပြီးတဲ့ကွေ့ပေတို့နှင့်ကွမ်းကူတို့ကရောင်းတောင်းရောက်ခိုက်သူကျောင်းနေသောဝင်ရောက်ပြီးအမွှေးတိုင်များဖြင့်ပူဇော်ကြတော်ချာလည်တော်တယ်။ သူနောက်စင်မီတို့ရံငွေစတရုံကိုလှူတန်းလိုက်လေတဲ့ပုံကြောင်တစ်ခုလုံးအဆစအအရအရရွှေရောင်များဖြင့်မွမ်းမံထားသောကြောင့်ဝင်းထိန်၍တပည့်လာပီးတယ်။ကွဲ့ပီတို့ကလက်နဘက်ကိုပိုက်ပြီးနှမ်းရောင်မမရေးဆွဲထားတဲ့ပုတဝဲခါများကိုတခုပီတခုမော့ကြည့်ရင်းနောက်ပတ်ဆောင်သို့အလူလူရောက်ရှိသွားလေတယ်။ထိုအချိန်အခန်းတစ်ခုထဲမှာညဉ့်ညိုသောအတန်တချေကြားနေရတဲ့လုနာတယောက်ရဲ့ညဉ့်ညိုဆံဖြစ်တယ်။ကွဲ့ပီတို့ကခြေလှမ်းရက်တက်လိုက်တဲ့ စနာကျင်ရတဲ့စိတ်များလဲပေါ်ပေါလာတယ်။အခန်းထဲ၌မြေသူမြဝဖြစ်တည်ကိုလည်းသိကျန်လာတယ်။သူရဲ့ချင်းကိုရင်တစ်ပါးကရောက်ရှိလာလေတယ်။ကွေပေရိုကသူ့အားဟန်တောင်း၍မေးလိုက်တယ်။ကိုရင်လေးဒီအခန်းထဲမှာဘာတွေများရှိနေသလဲ။ကိုရင်လေးကအာဂနုတယောက်လန်ခီသွားရန်မကြမ်းမှလာလို့ဒီမှာဝေပြးနှ ாக்கு နေပါတယ်။ကွေပေရိုကကြက်ဝင်ကြည့်ခြင်းနဲ့ဖြစ်ပါမလား။ကိုရင်လေးကရပါတယ်ဝင်ကြည့်နိုင်ပါတယ်။သူကပြောပြီးထွက်သွားတယ်။ကွေပေရိုကအခန်းတကားကိုအတအယတွန်းလိုက်တယ် အခန်းထဲမှာညှဉ်းညူနေတဲ့အတန်ရှင်ကိုရုတ်တရက်ရတံသွားလိုက်တယ်။꿰ပေတို့ကအခန်းထဲသို့ခြေလန်လှမ်းဝင်လိုက်တယ်။သူကစူးရှတဲ့မျက်လုံးတစ်စုံကိုတွေ့လိုက်ရတဲ့ပြင်ခြေလန်တစ်ခုကတုံနဲ့ဖြစ်သွားလေတယ်။အခန်းထဲကစူးရှတဲ့မျက်လုံးအစုံကချက်ချင်းပင်ပြောက်ကွယ်သွားတယ်။꿰ပေတို့ကလက်တစ်ဖက်ဆုပ်၍"ဦးကြီးခမ"ကျုပ်က꿰ပေတို့ပါ"ဦးကြီးစီကညှဉ်းညူနေတဲ့အတန်ကြလို့သူများအကူအညီပေးမရဘူးဆိုတာဝင်လာခဲ့တာပါ"သူရဲ့စကားဆုံးသည်နဲ့"မင်းက꿰ပေတို့လား" အခန်းထဲမှာအဘိုးတို့ရောက်ကအတန်ပြန့်ပြူနေတယ်။꿜ပေတို့ကဟုတ်ပါတယ်။အဘိုးကမင်းနဲ့ဟိုလင်းတောင်ကုန်းနဲ့ဘလို့ပတ်သက်တယ်လဲ။꿜ပေတို့ကမျက်မှောင်ကြုတ်သွားတယ်။ဥကဘာကြောင့်ဒီစကားကိုမေးတာလဲ။အဘိုးကမင်းမှမိချစ်ပါသလား။꿜ပေတို့ကပါပါတယ်။ဘာဖြစ်လို့လဲ။အဘိုးကအခန်းထဲကိုဝင်ခဲ့ပါ။ဇဝဲပေါ်မှာဖျောင်းနိုင်ရှိတဲ့ထွန်လိုက်ပါ။꿜ပေတို့ကဖျောင်းနိုင်မီကိုထွန်လိုက်တယ်။အခန်းတစ်ခုလုံးလဲထိန်သွားတယ်။꿜ပေတို့ကမီးထွန်ပြီး၍အဘိုးအာကြီးလိုက်ရ။ သူရဲ့မျက်လုံးစုံတို့ကဝိုက်ဆက်ပြူးကျဲသွားတယ်။မျက်နှာတစ်ခုလုံးမှာအံ့ဩခြင်းမကအံ့ဩပြင်းမှင်တက်သွားလေတယ်။အဘိုးက"ကွဲ့ပီတို့မင်းငါကိုမမှတ်မိတော့ဘူးလား"အဘိုးရဲ့စကားကြောင့်ကွဲ့ပီတို့ကပြန်လှည့်ထကြည့်ရလေတယ်။သူက"အဘိုးတော်ဤကလေးရှိသူရောက်သွားပြီးတူချောက်လိုက်တယ်။မှတ်မိပါရဲ့ဆရာ"ထို့ဘိုးကဟူလင်တောင်ကုန်းအရှင်းသခင်ဟောင်းဖြစ်တယ်။ကွဲ့ပီတို့ရဲ့ဆရာလည်းဖြစ်တယ်။အဘိုးက"ဟင်းမင်းမှတ်မိတယ်လို့ကြားလိုက်ရတာငါဝမ်းသာလိုက်တာ" သူကအဖိုးရဲ့ကလေးရင်းရှိသူလျှောက်သွားပြီးအဖိုးကစိတ်ထိခိုက်ွေလာမတည်အသက်မင်းတုန်ခါနေတယ်၊꿰ပေတို့ကဒူးထောက်လျက်ဆေးအားကိုကျွန်တော်တနေ့မှမမေ့ပါဘူးကျွန်တော်ကိုယ်တိုင်ဖြစ်စေကျွန်တော်မိစေများပါလိုက်လံစုံစမ်းခဲ့ပါတယ်ဆေးအားဒီရောက်နေတာကိုအဖိုးကတပြင်းချလိုက်တယ်။ငါ့ကိုလူပသမားတွေကအလိဝင်ရောက်တိုက်ခိုက်ပြီးငါမဒဏ်ရာနဲ့အသက်လူပြီးထွက်ပြေးလာရင်မင်းရဲ့တဲ့တင်လည်းမကြတော့ငါလည်းတနေရာထဲမှမหนีရဲလို့ဟိုရောက်ဒီရောက်နဲ့နောက်ဆုံးဒီမှာရောက်နေတာပဲ ကိုပေတို့ကထရလိုက်တယ်။ဆရာအခုဘာဝေဒနာယောဂာများဆွေးနေပါတလေ။အဘိုးကတခြားပါယောဂာမှာမရှိပါဘူး။ရန်သူရဲ့လက်ချက်တစ်ချက်မိသွားတာနဲ့အဲ့ဒီတန်ရကအခုထိမပြောင်းနိုင်သေးဘူး။ကိုပေတို့ကဆရာမကုဘူးလား။အဘိုးကမကုပဲနေပါမလား။ဒါပေမဲ့တဏျာလေးကမနေရဲလို့ခྱི་ပင်မန်းတဲ့တိုင်အောင်အခုထိမပြောင်းသေးတာ။ကိုပေတို့ကအခုဘာမှမဆွေးင်ပါနဲ့တော့။သူကစကားဆက်လိုက်တယ်။ ကျွန်တော်ကျရှွမ်းစကမှာအခြေချထားပါရခင်ဗျအဲ့ဒီကိုလိုက်ပြီးအနားယူရင်းတရားပြတ်အောင်ကုတာပေါ့လေအဘိုးကခေါင်းညိလိုက်တယ်ဧကွေငါတို့ပြီကိုတွေးတော့မှငါစိတ်ချမ်းသာရရတော့တယ်သူအချိန်ကွမ်းဝူရဲ့အသာထွက်ပေါ်လာလေတယ်ခေါင်းဆောင်ကြီးခေါင်းဆောင်ကြီး꿰ပေတော့ကအခန်းထဲမှာလန့်ထွက်လိုက်တယ်ဥကျုပ်ဒီမှာကွမ်းဝူကတူးထာတူးလျှောက်လာတယ်ခေါင်းဆောင်ကြီးကဘာကိစ္စကြောင့်ဒီမှာကြာနေရတာလဲ꿰ပေတော့ကကျွန်တော်ပြောက်ဆုံးနေတဲ့ဆရာကိုဒီမှာမမျိုးလိမ့်မေ လာတွေ့လို့စကားပြောနေတာပါ။ကွမ်ဝူရဲ့မျက်ခုံးဝင်အစုံကအလေတို့ဆွယူလာတယ်။ခမည်းစရာ၊ကွေးပြီတော့ကဟုတ်ကဲ့။ပူလင်းတောင်တန်းပိုင်ရှင်အစ်စ်ပါ။ကွမ်ဝူကအခန်းထဲသို့လှမ်းဝင်သွားပြီးအဘိုးကလက်နှဖတ်စုတ်ကအယူအသည်ပြုလိုက်နေတယ်။ကွမ်ဝူကအခန်းထဲသို့လှမ်းဝင်သွားပြီးအဘိုးကလက်နှဖတ်စုတ်ကအယူအသည်ပြုလိုက်နေတယ်။ကျောင်းနမီကကွမ်ဝူပါဆရာကြီးကိုတွေ့ရတာဝမ်းသာဂုဏ်ယူမိပါတဲ့။အဘိုးကလက်နှဖတ်စုတ်ကတုံပြန်လိုက်တယ်။ကျုပ်လည်းဝမ်းသာပါတဲ့။ ကွေပီတို့ကကျောင်းဝင်ပတ်သက်သောအကြောင်းအရာများကိုဆေးရဖြစ်သူအားမိဆက်ပြောပြလိုက်တယ်။အဘိုးကခေါင်းငုံလိုက်တယ်။ငါတပည်ကဒီလိုပုဂ္ဂိုလ်မျိုးရတာတော့မမစူအောင်မြင်ပါဗျ။ကွေပီတို့က"ကဲဆရာကျွန်တော်တို့နောက်တစ်ခါနဲ့လိုက်ခဲ့ပါလား"အဘိုးကခေါင်းငုံလိုက်တယ်။"အေးကွေအခုမှငါလည်းစိတ်ချမ်းသာကိုယ်ကျန်းသာနေရတော့တယ်"ကွေပီတို့နဲ့ကွန်ဦးတို့လည်းအဘိုးအူကတွဲ၍တက်ခုကန်ရှိရာသို့ခေါ်ဆောင်သွားနေတော်တယ်။လာရောင်ကထိနေသားနေတယ် ပြေးပြေးတို့ဆရာဖြစ်သူအားပြသရင်းအခန်းထဲ၌ကုပြတ်တလုံးချကာစောင့်အိတ်နေရလေသည်။သံကောင်းရန်အချင်းဖြစ်၍ဝင်းချင်းတခုလုံးတိတ်ဆိတ်၍ပြန်နေလေသည်။ပဉ္စန္နတိကမွေးချံပြီးအုံနောက်ကိုကြည်လင်းစေလေသည်။စစ်စစ်အေးအဖွဲသားတို့ကအိပ်ပျော်သွားပြီဖြစ်တယ်။တဲခုကမှာတဲခုနေကြတဲ့လူများကနှိမ့်နှိမ့်ချချအိပ်ပျော်နေကြတယ်။ထို့သောအိပ်မပျော်သောလူတို့ရောရှိတယ်။သံကောင်းရန်ချင်းဖြစ်၍ဝင်းဝကျဲတခုလုံးတိတ်ဆိတ်၍နေလေသည်။ ပညာများကမွှေ့ချိုင်ပြီးအုံနောက်ကိုခြေလင်းဆဲနေတယ်စစ်စစ်ရဲ့အဖွဲ့သားတွေကအိပ်ပြောသွားပြီဖြစ်တယ်တဲကိုကမှာတဲခုနေကြတဲ့လူများကနင်းနေချေချာအိပ်ပြောနေကြတယ်တူတူအိပ်မပျော်သောလူတယောက်ရှိတယ်လှန်နှကွွင့်ဖြစ်တယ်လှန်နှဝဲကွကအိပ်ရာပေါ်၌မရှိပါသူရဲ့အခန်းထဲ၌လည်းမရှိပါသူကတဲခုကနောက်ဘက်ပန်းမလာများဆုံးလစ်စွာဖူးပွင့်နေတဲ့ဥယျာဉ်မှာရှိနေတယ်ရှင်ကဲသူတာယာလှပ်ပါတဲ့အချိန်မှာကွွင့်ရဲ့စိတ်ချမ်းသာမှုကိုခံစားနေရလေမဟုတ်ပါလုံးဝမဟုတ်ပါ သူကအလွန်ခက်ခဲနေတဲ့ပြဿနာတစ်ခုကိုရှာဖွေနေချင်းဖြစ်တယ်။သူကဟိုလင်းတောင်ကုန်းအကြောင်းကိုသိရှိခဲ့တယ်။ထို့သောဟိုလင်းတောင်ကုန်းပိုင်ရှင်ကိုတကြိမ်တစ်ခါမျှမတွေ့မြင်ခဲ့ဘူးပါတွေ့ဆိုရမှာလဲတရောင်းနဲ့တရောင်းအကြောင်းမရှိပါ။ထို့သောယနေ့သူကဟိုလင်းတောင်ကုန်းပိုင်ရှင်အားတွေ့မြင်လိုက်တော့ကသူ့ရင်ထဲ၌ရှင်းပုပ်ကူအားတွေ့မြင်ပူသည်ဟုစိတ်ထဲ၌ထင်မှတ်လိုက်တယ်။တိပုမြင်မှုယုံမကတရောင်းနဲ့တရောင်းအလွန်ရှင်းရှင်းနေနေခဲ့ကြသည်ကိုလည်းသူစိတ်ထဲမှာကောက်ဆွာမှတ်မိထားတယ်။ထို့သော ထိုလူနဲ့အကြောင်းတစ်ခုခုကြောင့်ခွဲခွာခဲ့ရမှနှစ်ပေါင်း၄၀ဝန်းရှိခဲ့ပြီထိုလူရဲ့တဲ့ရင်ကိုတိုင်းလောကမှာလုံးဝမကြခဲ့ဘူးတော့ထိုကြောင့်အီဟိုလင်းတောက်ငုံပိုင်ရှင်ကလွန်ခဲ့သောနှစ်ပေါင်း၄၀တုန်းကကျွန်မရဲ့အရင်ညီဆုံးမိတ်ဆွေတယောက်ဖြစ်ပေါ်လာလေတယ်ထိုလူရဲ့တဲ့ရင်ကိုလည်းတိုင်းလောကမှာလုံးဝမကြခဲ့ဘူးတော့ထိုကြောင့်ဟိုလင်းတောက်ငုံပိုင်ရှင်ကလွန်ခဲ့သောနှစ်၄၀တုန်းကမိမိရဲ့အရင်ညီဆုံးမိတ်ဆွေတယောက်ဖြစ်နေပါသလားသူကစိတ်ကိုမထိန်နိုင်မိ мян ရဲ့အခြေအကျိကျူးစားခဲ့တဲ့ သူတို့တဖက်ကလူကမိမိအားတသိန်းတယောက်ကဲ့သို့ခက်ဆီဆီဆတ်ဆန်နေသည်ကိုတွေ့ရသဖြင့်ရှုတ်ရဲမမေးပဲမြိုသိပ်ခဲရလေသည်။သူတို့ကမိမိအားတကယ်ပင်မမတ်မိသည်လို့သူမဟုတ်မမီလျက်နဲ့မမတ်မိချင်ဟတ်ဆောင်နေသည်ပင်လို့မိမိနဲ့သူလူရရညိုလုံးဝမရှိပါရညိုရှိသည့်အပြင်အဖက်ဖက်မှာမိစ်စွေကောင်းပိသားစွာကွညီခဲ့ပသေးတယ်။ဤသူစလူရမိမိအပေါ်အပေးကြောင့်တသိန်းဆတ်ဆန်ဆတ်ဆန်နေတာလေ။သူမှမှာမိသူလူဝတ်ချက်ရှိသည်တင်သူမဟုတ် လောကမှာလူတူမရှာဖြစ်နေသဖြင့်မိမိကပင်လူများမှားနေရလို့ထိုအတွေ့အမျိုးမျိုးတွေကြောင့်သူကအိပ်ရမပြောင်းနိုင်တော့ပဲဤနေရာသို့တက်ဝရဲလာရောက်တွေ့ကနေချင်းဖြစ်တယ်။သူကစိတ်ကိုထိန်နိုင်မိပြန်ရန်အကြိမ်ကြိမ်ကြိုးစားခဲ့တယ်။သို့တို့တဖက်ကလူကမိမိအားတစိမ့်တယောက်ကဲ့သို့ခတ်ဆိတ်ဆိုင်းစန်းနေသည်ကိုတွေ့ရသဖြင့်ရုတ်တရက်မမေဘယ်မျိုးသိခဲ့ရလေတယ်။သူကမိမိအားတကယ်ပဲမမမည်သေးလို့သူ့မဟုမမီလေးနဲ့မမမေချင်းဟာဆောင်နေသည်ပင်လို့ မိမိနဲ့သူလူနဲ့ရញ្ញို့လုံးဝမရှိပါရញ្ញို့ရှိတဲ့အပြင်အဖက်ဖက်မှာမိစေကောင်းပိသားစွာကွညီခဲ့သေးတယ်ဤသူဆိုလျင်မိမိအပေါ်အဖေ့ကြောင့်တသိမ့်ဆဆဆဆနေရပါတဲ့နင်။ तू မှလည်းလူဝတ်ချက်ရှိသည်တည်း။မိမိနဲ့သူလူရញ្ញို့လုံးဝမရှိပါရញ្ញို့ရှိတဲ့အပြင်အဖက်ဖက်မှာမိစေကောင်းပိသားစွာကွညီခဲ့သေးတယ်ဤသူလျင်မိမိအပေါ်အဖေ့ကြောင့်တသိမ့်ဆဆဆဆနေရပါတဲ့နင်။ तू မှမည်သည့်လူဝတ်ချက်ရှိသည်တည်း။ သူအတွေ့အမျိုးမျိုးကြောင့်သူကအဲ့ွေမပြောနိုင်တော့ပဲဤနေရာသို့တဝရဲလာရောက်တွေ့တုံနေခြင်းဖြစ်တယ်။သူကအတွေ့များလွှဲပြောင်းနေစမှာပင်သူ့နောက်ွယ်တွင်လူရိပ်တခုတစ်ပြေးပြေးချိတ်ကံလာတဲ့ကိုသူလုံးဝသတိမထားမိပါထိုအချိန်ထိုလူရိပ်ကသူထံနီးထပ်နီးလာတဲ့သူထံသို့လက်တကမ်းပါဝေးကွာနေတဲ့ထိုအချိန်ရုပ်တရက်ဆူးရှတဲ့အတတ်တစ်ခုထွက်ပေါ်လာလေတဲ့ခွဲဝင်ကရုပ်တရက်သတိရလာတဲ့ထားရလိုက်တဲ့သူ့နောက်မှလူရိပ်ကနေမျက်စွာစောက်ခွာတောင်းနေတဲ့ ဆွေရှာစာအိုဟင်နေတူမဆွေပြောင်းရှမ်းပင်ဖြစ်နေတယ်ဆွေပြောင်းရှမ်းကမြေတီအချင်းကဥရင်နေတူရောက်ရှင်နေမှကွမ်းဝူကမတွေးမိလိုက်ပါသူကဆွေပြောင်းရှက်စီတို့ပြေးလွှားသွားတယ်တူမလေးပါဖြစ်လို့လေဟင်ဆွေပြောင်းရှမ်းကမျက်နှာတကူလုံးပြူပတ်ပြူရဖြစ်နေတယ်ဂျမကအဲ့နေတော့မှအခါပြန်ပါမှလူတယောက်ဖြစ်သွားတဲ့အတန်ချာလိုက်လို့ဂျမဆက်ကနေနိုးလာတယ်သူသကားဆက်လိုက်တယ် ဘသူများဖြစ်မိမလဲလို့တန်စရာဖြစ်ပြီးအင်ညဝပီထွက်လိုက်လာခဲ့တယ်လမ်းတစ်လျှောက်မှာအဲ့ဒီလူကြီးကိုမတွေ့ရတော့ဘူးကွမ်ဝုကစိတ်ဝင်စားစွာနားထောင်နေတယ်ဝေဖြောင်းရှန်းက"ကျမလဲမချေမနှတ်တာ ਨੇ စိတ်လိုက်တာပန်းရယ်လေဝင်လာတဲ့အခါမှာဥတယောက်တည်းဆိုင်းနေတာကိုတွေ့ရတယ်"ဥဝဲဖြစ်ရမယ်လို့ကျမကထင်လို့စိတ်ချသွားတယ်ကွမ်ဝုကကောက်ခါရှမ်းလိုက်တယ်ဥတီရောက်လာတာအတော်ကြာသွားပြီသူကမျက်မှောင်ကျုတ်၍ဒါနဲ့ငါတို့မကြီးကဘာဖြစ်လို့အထိတ်တလန့်អော်လိုက်ရတာလဲ စေ version ကကျမကဒီလိုလာပြီးနှုတ်ဆက်မဲ့အခါမှာအုံနောက်မှာလူတယောက်အဖြစ်တဖြည်းဖြည်းချင်းကလာတာတွေ့ရတယ်။သူ့ရဲ့ပုံစံကဥက္ကိုအန်ရရဲ့ပြုံးမဲ့ပုံစံ။ဒါကြောင့်ကျမကအထိတ်တလန့်អော်လိုက်တာပါ။ကွမ်ဟူကမျက်မှောင်ကျုတ်သွားတယ်။ဒီလိုဆိုရင်မတ်တူမကြီးရဲ့အသက်ကိုကယ်လိုက်သလိုဖြစ်သွားတာပေါ့။ဆွေပြောင်းရှန်းကပြုံးလိုက်တယ်။ဘာပဲဖြစ်ဖြစ်ဥက္ကကန်ကောက်သွားပါတယ်။ကွမ်ဟူကဒါနဲ့ကျုံနောက်ကလူဘယ်သူဘဲวะဆိုတာငမတ်တူမကြီးတည်တည်ချာချာမွတွေးလိုက်ဘူးလား။ စီပြောင်းရှန်ကခေါင်းခါရမ်းလိုက်တဲ့ကျမကဥအတွက်စိုးရင်လွန်လို့သူ့ကိုမကြည့်နိုင်တော့ပဲအထိတ်တလန့်ဩလိုက်တာပါ။ကွမ်ဂူကခေါင်းညိတ်လိုက်တဲ့ဒီတကကန်ကောင်းသွားတဲ့နောက်စိုးရင်ငါ့အသက်ကိုအမြဲတမ်းသတိရှိမှဖြစ်မယ်။ဆွေပြောင်းရှန်ကရန်သူကကျမတို့စီကိုချင်းကန်လာပြန်ပြီအပါ။ကွမ်ဂူကခေါင်းခါရှန်လိုက်တဲ့ငါ့တို့မတို့ဘာမှစိုးရင်စရာမလို့ဘူး။သူကဆွေပြောင်းရှန်ရဲ့ပခုံးကိုအသာရပုတ်လိုက်တယ်။ငါ့တို့မကြီးအချိန်မီရောက်လာခဲ့တဲ့အတွက်ဥမာဖြစ်ရှင်းလို့ရတဲ့ပြင်နာတခု အခုတော့အဖြစ်ပေါ်သွားပါပြီ။မင်းငွန်ကဘလူချစ်စုတရားမမသိဘူး။ဆွေပြောင်းရှန်ကကြောင်အန်းအန်းဖြစ်သွားလေတယ်။ဂျမကြောင့်ဟုတ်လား။ကွမ်ဝူကပြုံးပြလိုက်တယ်။သိဟောက်တာပေါ့။ဆွေပြောင်းရှန်ကပခုံးတစ်ချက်တွန့်လိုက်တယ်။ဂျမဖြင့်ဘာမှမသိရပါလား။ကွမ်ဝူကရှေမောလိုက်တယ်။နောက်တော့သိရမှာပေါ့ကွာ။သူကကောက်ကင်ဘောသူမော့ကြည့်လိုက်တယ်။ကဲအချိန်မစောတော့ဘူးပြန်အိပ်ကြပါစို့။ကွေးပေတို့ကချက်တုံသားကြားလိုက်တဲ့နဲ့အေးရမှာနိုးထလာလေတယ်။ သူကအသာယာအိယာပေါ်မှာဆင်းလိုက်တဲ့ဆရာဖြစ်သူအားလှမ်းကြည့်လိုက်တဲ့အခါနင့်နေချာချာအိပြော်နေသည်ကိုတွေ့မြင်လိုက်ရတယ်။ဆရာဖြစ်သူကစေဝါကူတမှုကြောင့်ဒညာတတရာရရှိလာတဲ့ပြင်ညီညီညူညူမရှိတော့ဘဲနင့်နေချာချာအိပြော်ခြင်းဖြစ်တယ်။သူကအခန်းတကာကိုပွွင့်၍တိတ်တဆိတ်ထွက်လာခေရာအခန်းဝတွင်ကွမ်းဝကစောင့်နေသည်ကိုတွေ့မြင်ရလေတယ်။"ဦးအရေးကြီးတဲ့ကိစ္စရှိလို့လား""မရှိပါဘူးမနက်စာစားဖို့စောင့်နေတာပါ"ကွဲ့ပေတို့ကခေါင်းငင်လိုက်တယ်။ ဥတော်နေမှာကျွန်တော်မျက်နှာတက်ပြီးလိုက်ခဲ့ပါမယ်။ကွယ်ဝူကအခန်းထဲသို့အမတ်မတင်လှည့်ကြည့်လိုက်လေတယ်။ကွယ်ဝူကစားတောက်ခန်းအကြောင်းကြာကြာညရားတစ်ခုတွင်ညရားယူထားတဲ့တခဏကြာမှကွေပေတို့ကရောက်ရှိလာလေတယ်။စိုင်းလူလင်ကမင်းဆက်စာကိုတစ်ဆောင်လာကလာရောက်ချပေးလေတယ်။စိုင်းလူလင်ထွက်သွားတော့မှကွယ်ဝူကစားတောက်ရင်ကောင်းဆောင်ကြီးညကတော်တော်နှစ်နှစ်ချ짜အိပ်ပျော်ခဲ့ရလားကွေပေတို့ကခေါင်းညင်းလိုက်တယ်။ ဟုတ်ကဲ့ဆရာနဲ့ပြန်ဆုံတွေ့ခဲ့ကြတာမပြောနိုင်ဘူးစိတ်ချလက်ချအိပ်ပျော်သွားတာပဲ။ကွမ်ဝူကမင်းဆရာအပြင်ထွက်သွားသေးသလားသူကစကားဆက်လိုက်တယ်အပေါ်အပသွားသေးသလားလို့မေးတာပါ။ကွေပေတို့ကကောင်းခါရှမ်းလိုက်လေတဲ့ပြောရမှာရှက်တော့ရှက်ပါရဲ့ဗျ။ညကဘာဖြစ်မှန်းမသိဘူးကျွန်တော်အိပ်လိုက်တာနဲ့ကွမ်ဝူကအစ်ကို့ပဲရှိစောင်းနဲ့ပြုံးလိုက်တယ်"ဒီလူဖြစ်ရမှာပေါ့လေ"ကွေပေတို့က"ဘာဖြစ်နေလို့လဲခမောင်"ကွမ်ဝူကပြုံးပြလိုက်တယ်"ကြုံရှင်းရှင်းပြောမယ်" မရဏဒိသန်ရှင်ဘာတူလဲဆိုတာကြုတ်ခံမနိုင်သည်လောက်ခံမနိုင်နေပါပြီ။ကွေပေတို့ကဝတ်တာတွားတယ်။ဟာတဲဟုတ်ပါလား။ဘာများပူလို့ပါလဲ။ကွမ်ဟူကကြုတ်ပြောခဲ့တာကိုကောင်းဆောင်းကြီးမှတ်မိမှာဗော။ကွေပေတို့က widetilde ဝေတွားတယ်။ဘာကိုလဲခမ ्या ။ကွမ်ဟူကမရဏဒိသန်ရှင်ဖြစ်နိုင်တဲ့လူရဲ့အခြေချင်းကိုကြုတ်ကရမှာပြောခဲ့တယ်လေ။ကွမ်ဟူကကြုတ်ပြောခဲ့တာကိုကောင်းဆောင်းကြီးမှတ်မိမှာဗော။ကွေပေတို့က widetilde ဝေတွားတယ်။ဘာကိုလဲခမ ्या ။ ကွမ e so e ်ဟူကမ ரண ဒေသရှင်ဖြစ်နေတဲ့လူရဲ့အရေးချင်းကိုကျုပ်ကပြောပြခဲ့တယ်လေ။ကွေဟူကကြုံမှတ်မိပါပြီ။ကွမ်ဟူကမ ரண ဒေသရှင်ဖြစ်နေတဲ့အရေးချင်းကံ့ညည်တဲ့လူတစ်ယောက်ကိုကျုပ်တွေ့ထားပြီ။ကွေပေတို့ကဘယ်သူလဲဗျ။ကျုပ်ပြောတာဒီအရေးချင်းကံ့ညည်တဲ့လူကိုတွေ့ထားတယ်။ဘယ်သူပဲဝါဆိုတာတိတိချာချာသိရအောင်အချက်အလက်စုဆောင်းရပါအောင်မေ။ကွေပေတို့ကဥယျာစကားကြရတာတော်တော်လေးစိတ်အားထက်တန်လာပါတဲ့။သူတို့ကစားတောက်ပြေးသွားပြီးနောက်ထိုင်ရမထားလိုက်ကြတယ်။ 꿘ပေရုကစိုင်လူလင်အားစံပြောင်းနဲ့စားတော့ဖွေရများကိုဆေယားစားတော့ရံမှားချပုတ်ခိုင်းလိုက်လေတယ်။꿘ကူကပြုံးလိုက်တယ်။ခမ ्यास ေယားကိုသိတယ်မဆွေရင်မနဲ့တော့။꿘ပေရုကဥည့်ရစကားကြရတာတော်တော်လေးစိတ်ဟာထက်တန်လာပါတယ်။သူတို့ကစားတော့ပြီးသွားပြီနော်။ထိုင်ရမထားလိုက်ကြတယ်။꿘ပေရုကစိုင်လူလင်အားစံပြောင်းနဲ့စားတော့ဖွေရများကိုဆေယားစားတော့ရံမှားချပုတ်ခိုင်းလိုက်လေတယ်။꿘ကူကပြုံးလိုက်တယ်။ခမ ्यास ေယားကိုသိတယ်မဆွေရင်မနဲ့တော့။သူဟာ မကြာမီအင်အားအတော်ပြည့်ပြူလာနေပြီလို့ကျုပ်ပြောရပါတယ်။ကွမ်ဝူကပြောပြီးဆိုင်ထဲမှာထွက်ခွာသွားနေတယ်။တောင်ရအတွင်ကွဲ့ပေရူရူလူစုကဟူလင်းတောင်ကုန်းနင်းမည်သို့ပြန်လေရောက်ရှိလာနေတယ်။သူတို့ကဝါဆိုင်ခိုင်းသားများကလာရောက်တိုက်ခိုက်နိုင်မည်လို့ကြိုတင်ခံမှန်းထားတယ်။သို့သော်သူတို့ကဘေးမတိရှံမှာပဲအချမ်းစွာရောက်ရှိသွားကြလေတယ်။သူတို့ကကွမ်ဝူစီစဉ်ထားတဲ့ခြေရွာတခုမှာစခန်းချကြလေတယ်။ထိုခြေရွာကအမှန်တော့မြို့ငယ်တခုနေပါရှိတဲ့ရွာကြီးတခုဖြစ်ပါတယ်။ ထွေရကြီးကလမ်းဆောင်လမ်းကွက်တွင်တိရှိနေသောကြောင့်တဲကူကစားတော့ဆိုင်များစုံလင်စွာရှိနေတယ်။ကွမ်ဝူကအတောချသောနေရာမှာထွေရကြီးရဲ့တောင်ပတ်စွန်းနဲ့ဖြစ်တယ်။မြေအနေထားမှာတောင်ကုန်းကလေးနဲ့တူလာတဲ့ထိုတောင်ကုန်းကလေးအပေါ်၌တဲလုံးကလေးများဖြင့်တိဆောက်ထားတဲ့အဆောက်အအုံတစ်ခုရှိတယ်။အမန်တို့ခံတဲတစ်ခုနဲ့တူလာပေတယ်။ကွေးပေတို့ကကွမ်ဝူအပေါ်တစ်နေ့တခြားကြီးညိုလေးစားလာမိတယ်။ကွမ်ဝူကနေရာထိုင်ခင်းချထားပြီးပြီးနောက်ကဲခေါင်းဆောင်ကြီး ကျို့တို့လုံငန်းမကြမိစားတော်မှာမူရန်စက်စကကလူတွေကိုအမြန်ဆုံးလူလူပြည့်ခေါ်ဖို့တင့်နေလို့အကြံပြုပါတယ်။ကွေဘီတို့ကခေါင်းညိတ်လိုက်ပြီး"ကောင်းပြီ။ဒီတော်ဝန်ကိုရဲဘော်စစ်စစ်အီကိုတာဝန်ပေးလိုက်မယ်။"ကျွမ်းဟူက"ဒီတစ်ခါသူနဲ့ကိုနဲ့အင်အားအလုံးအရှင်းနဲ့ရင်ဆိုင်ရလိမ့်မယ်ထင်တယ်။ဒါကြောင့်သူတို့ကိုခொနဲ့ရဲ့အတွင်ပြန်ရအောင်ကြိုးစားခိုင်းပါ"ကွေဘီတို့ကခေါင်းညိတ်လိုက်တယ်။"ကောင်းပြီလေ။ကျုပ်အမြန်ဆုံးစီစဉ်လိုက်ပါမယ်။"ခொနဲ့ရဲ့အတွင်ကွဲဟူကအလွန်အလောရှုံနေတယ် စီပြောင်းရှန်ကဖန်ဝုဒုနဲ့ကြံရှိနေတဲ့ရဲဘော်များမှာလည်းအလုပ်အူစီများနေကြတယ်။ကွိပီဒူမှာမုံမ ரண ဒေသရှင်နဲ့ရင်ဆိုင်တိုက်ခိုက်ရမည်ဖြစ်၍နေစင်နဲ့အမြတ်တိုင်းပညာရများကိုမအားမလက်လေ့ကျင့်နေတယ်။ဆရာဖြစ်သူကကွိပီဒူရဲ့တိုင်းပညာထူးထူးခြားခြားတိုးတက်လာ diği ကိုတွေ့ရတဲ့ဖြင့်ကြည်ကြည်နက်နက်နှင့်ချီးကျူးလိုက်လေတယ်။တနေ့မင်းဟာဟိုလင်တောင်တန်းရဲ့အရှိန်အကဲပြတ်လာမှသိကြပါရဲ့။ကွိပီဒူကဥညွံ့လိုက်တယ်။ကျွန်တော်ရဲ့ပညာဟာဆရာရဲ့ချီးပြားမရှိသေးပါဘူးခမ။ ဆရာဖြစ်သူကကောင်းခါရှာလိုက်တဲ့ကျုပ်အသက်ကြီးလာပါပြီ။လူတယောက်ဟာဆရာထောင်းတဲ့အခါဆစဆအယယတပပေါ့်နာလေလာတဲ့တန်ဝေကရလာနိုင်နေသူ့ရဲ့မြညာတစ်ခုလုံးဝမ်းနဲ့ကြဲွက်သည့်အရေးအယောင်များပေါ်လွင်လာလေတဲ့။ငါတပြီကတော့ဆရာဟာတိတ်ခါသမားရင်းနဲ့ပြေစုံတဲ့ဆရာသမားတစ်ယောက်ဖြစ်တယ်လို့ယုံကြည်ပြီးကြီးညူလေးစားခဲ့ရတဲ့ဆိုတာဆရာနာလေပါပဲ။သူကတဲ့ပြင်းတချက်ချလိုက်တဲ့အမှန်တော့ငါဟာမင်းနဲ့တွေ့အောင်ဖန်တီးပြီးမတမာစိတ်တွေမွေးခဲ့ပါတဲ့။ ဒါပေမဲ့ဒီရဲ့ပိုက်မှာမင်းကငါ့ဘော်ជីညိုလေးစားတာရဲ့ဆရာသမားကိုရိုရိုတေတေလေးစားကြတာရဲ့နောက်ပြီးမမြတ်လင်မဲမိတ်ဆွေတယောက်ကိုတွေ့ခဲ့တဲ့အတွက်ဒီရဲ့အတွင်မှာငါရဲ့စိတ်ဟာနှစ်ပိုင်ခွဲပြီးပြိပခါဖြစ်ခဲ့ရပါတယ်။꿁ပီတို့ကဆရာပြောပြစီကိုလုံးဝနားမလည်နိုင်ပဲရှိနေတယ်။ကျွန်တော်ဘာမှနားမလည်ပါဘူး။ဆရာကအခုမင်းနားမလည်ပေးမင်းရမျက်မကြာမီအတွင်မှာမင်းအလုံးနားလည်လာပါလိမ့်မယ်။သူက꿁ပီတို့ကလေးနှက်စွာជីလိုက်တဲ့ တကယ်လို့မင်းอยู่တည်နေတဲ့ဆရာသမားဟာလူအများရဲ့ယူမောင်းနေတဲ့လူတယောက်ဖြစ်ခဲ့ရင်မင်းကငါ့ကိုယူတည်နိုင်မှာអូមម្ល៉ា꿁ပေတို့ကဆရာသမားဟာဆရာသမားပါပဲလူកောင်ပဲဖြစ်စေလူသေးပဲဖြစ်စေကျွန်တော်ကတော့ဆရာလူပဲအတိအမှန်ပြုမှာပဲဆရာဖြစ်သူကသူ့อาကြီးရင်မျက်ရည်ဝဲလာပြီဒီစကားကြាយရာចုပ်ជេណ่ะလာပါ비꿁ပေတို့ကဆရာရဲ့ကျွန်တော်စီမှာအေးအေးချမ်းချမ်းသာနေပါဘာမှမဆူရင်ပါနဲ့စိတ်ရှုပ်ဆရာတွေလည်းမတွေးပါနဲ့ เสียဖြစ်သူကကောင်းကြီးလိုက်တယ်အေးပါကွယ်ကျေးဇူးတင်ပါပါတယ်ခုနရအတွင်းစစ်စစ်အီတို့လူစုကရန်ရှန်းစကားမှာလူများကိုကောဆောင်လာပြစ်ဖြစ်တယ်သူတို့ကခီးရောက်မဆက်ဟိုလင်းတောင်နှန်းကိုအပိုင်သိရဲစင်းကျစန်းတို့လူဟာစိတ်ခေါ်လိုက်နေတယ်ရင်းတရင်ကတိုင်းလောက်ကတခုလုံးကိုရှုပ်ယုပ်တဲ့တဲ့ဖြစ်စေတယ်အနေဝင်း၌နေထိုင်ကြတဲ့တိုင်းလောက်ကသားများ ਨੇ တိုင်းလောက်အချောင်ကိုဝါဒနာပါတော့သူများအဆုလိုက်အဖွဲလိုက်တော့လကောင်နှစ်ရောက်တော်တွေသုံးရောက်တစ်ဖွဲတော့လကောင်ရောက်ရှိလာကြတယ် စင်ခိ targets, ens, flies flies to to ians, uh ု huh းဘွဲကလပြည့်နေဖြစ်တဲ့ရပြောင်းစံငါရခက်လူတည်တယ်တွသောပွဲကြီးပွဲကောင်းကိုကျင်းပလို့လာကြတဲ့လူများကနေရထိုင်ငယ်ရရှိရန်ကြိုတင်ရောက်ရှိလာကြတယ်။အထူးရအတွင်ရွာကြီးတစ်ခုလုံးသားမှာအေးပိုအဖြစ်ကရစံတိဆောက်လိုက်တဲ့တဲခုခံများစားတောက်ဆိုင်များ၌ပါလူများပြည့်နေသွားတယ်။အထူးသဖြင့်ကွဲ့ပေတို့စင်ခိုးလိုက်တော်လူမှာစင်ကြံစံမဟုတ်ဘဲဝါစင်ငါရဲ့အကောင်ဆောင်မရဏတိဆန်ရှင်ဖြစ်တဲ့ထို့ကြောင့်တိုင်းလုကတစ်ခုလုံးအုပ်အသောတဲ့ဖြစ်ကုန်ကြလေတဲ့။ ပြေပေတို့ကနိုင်စင်နဲ့အမြတိုင်းပညာကိုယခင်ထက်ပို၍လေ့ကျင့်ရတယ်။ကွမ်းဝင်တဲ့စစ်စင်အီတို့လူများကဝါဆိုင်ငန်းသားများကိုယဉ်ဆိုင်တက်ခယံအထူးလေးချင်းကြလေတော့တယ်။ယကုဆိုင်ခေါ်ဝဲကတိုင်းလောက်ကတွင်နှစ်ပေါင်း50အတွင်းအကြီးအကျယ်ဆုံးတဲ့ကြောက်မက်ဖွယ်ရာအကောင်းဆုံးတိုက်ပွဲဖြစ်ရမည်ဟုတိုင်းလောက်ကကြွကျဲသူများကဝေဖန်ပြောဆိုကြတယ်။အချိန်ကတဖြည်းဖြည်းနှိမ့်ကပ်လာတဲ့နေအသီးသီးမှတိုင်းလောက်ကသားများတို့ကအဆမပြေရောက်ရှိလာကြတယ်။နောက်ဆုံး နေထိုင်ရာမရှိသောအခါတောင်ငုံပေါ်မှသစ်ကိုင်းမြောက်ချိုးသောကိတ္တကနနာဂုယတဲ့ငယ်လေးများပြုလုံနေကြရသည်။အချိန်ကတဖြည်းဖြည်းကုန်ဆုံးသွားတဲ့စိတ်ခေါ်ဝဲမှာငားရက်ထဲသာလူတော်တယ်။ကွေပီတို့တို့လူစုကမိမိယူထားတဲ့တာဝမများကိုခြေပွန်စွာထ ੱਸ ဆောင်နိုင်ရန်အာတောကွက်ဆိုင်လေ့ကျင့်နေကြရလေသည်။ဂနိညာသူကလေ့ကျင့်ပြီး၍ရေမွှေချအဝတ်စားလေးကဆရာနေထိုင်သောအခန်းသို့တွားရောက်၍ဂါရဝပြုလိုက်လေသည်။သို့သောအောင်းဝဲကကောင်းတီမှ သူရေဆရာကိုမတွေ့ရတော့ပါသူကဆရာမြားအပြင့်ထွက်ပြေးလှောင်နေသည်ဟုထင်မှတ်ထားတယ်ဒါကြောင့်သူကအခါတွင်းမှာပြန်လဲထွက်ခွာမြည်အပြည့်တွင်စပွဲပေါ်၌စားတစားချထားသည်ကိုအမှတ်မတင်တွေ့ရတယ်သူရင်ထဲ၌တစ်ချက်လှုပ်ရှားသွားတယ်သူစာရွက်ကိုအလင်းအများကောက်၍ဖတ်ကြည့်လိုက်တယ်ငါတပြိကွပြီတို့ဆရာအေးဘော်ကိစ္စတခုကိုတရိရလို့ထွက်ခွာသွားပါတယ်ငါကိစ္စပြီးတာနဲ့မင်းနဲ့ငါပြန်တွေ့ဆုံရမှာပါကွပြီတို့ငါပြောချင်တာက အစတော့ကတော့မင်းကိုတန်ရုံးစင်မရှိတာအမှန်ပဲဒါပေမဲ့နောက်ပိုင်းမှာအကြောင်းအမျိုးမျိုးကြောင့်စုံစည်းထိတွေ့လာတဲ့အခါမင်းဟာတိတ်ခါသမားလေးရှိတဲ့ရောက်ကြောင်းတယောက်ဆိုတာငါသိရှိလိုက်ပါတယ်။ဒါကြောင့်ဘာပဲဖြစ်ဖြစ်ဟူလင်တောင်းကွန်ကိုအမွှေးဆက်ခံပါလို့ငါတိုက်တွန်းပါတယ်။ဆရာကိုယူတည်လေးစာရင်ဆရာပြောတဲ့စကားကိုနားထောင်ပါလို့ပြောချင်ပါတယ်။ဆရာကွေးပေတူကဆရာကိုဖခင်ငိုင်းကြားသွားတဲ့ဆရာကဒီလောက်အရေးကြီးတဲ့အချိန်ရောက်ကမှ ပါကြောင့်ငါ့ကိုစွန့်ခွာသွားရတာလေငါ့ကိုပါကြောင့်ဟိုလင်းတောင်ခုံးကိုအမွေဆက်ခံဖို့တိုက်တွန်းရတာလေသူအခြေသူ့ရဲ့နောက်ဘက်မှာတစုံတယောက်ရဲ့ခြောက်ဟန်တံကိုကြားလိုက်ရတယ်꿁ပေတို့ကဆက်ကနေလှည့်ကြည့်လိုက်ရာ꿁ဝူကတွေ့လိုက်ရတယ်꿁ဟန်ကသူ့အာပြုတ်ဆစ်ဆစ်နဲ့ချိန်နေတယ်꿁ပေတို့ကစာကိုလှမ်းပေးလိုက်တယ်ဖတ်ကြည့်ပါအောင်ဗျကျုပ်ဆရာကကျုပ်ကိုပြီးသွားတဲ့စာ꿁ဝူကစာကိုဖတ်ကြည့်လိုက်တယ်ဒါကဒီလိုပဲဖြစ်ရမှာပဲ꿁ပေတို့ကခပြားပါကိုစူလို့ရတယ်လေ ကွမ်ဟိုကမင်းစရာထွက်သွားလိုက်မေးလို့ငါကကြွတင်ခံမပြေးသားပါ။ကွဲ့ပေတို့ကခပြားပါကြောက်တီးလို့ခံမနိုင်ရမှလဲ။ကွမ်ဟိုကလက်ကပြလိုက်တယ်။ဒါရိကူအသာထားလိုက်။အရေးကြီးဆုံးကခပြားတိုင်းပညာကိုအစမပြက်လေ့ကျင့်ဖို့ပဲ။ကြံတဲ့ကိစ္စအားလုံးနောက်တော့ရှေ့ရှေ့လေးလေးနားလည်သွားပါလိမ့်မယ်။သူကပြုံးရိပ်စကားဆက်လိုက်တယ်။ကဲခပြားလည်းပြန်မှလာပြီးစားတော့ပြရင်အနားယူလိုက်ပါတော့။ စင်ဂျင်ဆန်ကလဲနှဖက်ကိုနောက်ပြက်ခေါက်တုတ်ခေါက်ပြန်ရှောင်းနေတယ်အနဲ့ရောင်ဝဆင်ထားတဲ့လူများကဝဲရတဲ့ဘက်တစ်ချက်မှတန်းစီ၍ရနေတယ်စင်ဂျင်ဆန်ကခေါက်တုတ်ခေါက်ပြန်ရှောင်းနေရမှာခြေလန်းကိုရှက်တန်းလိုက်တယ်သူကအဖွဲကောင်းစားဖြစ်သူလို့တတ်အားလှည့်ကြည့်လိုက်လေသူများစိတ်ခေါ်လိုက်တာအခုဆိုငါရဖဲလူတော်တယ်မင်းစရာအခုထိပြတ်မရောက်သေးဘူးငါတို့ဘာလုပ်ကြမလဲလောက်တာကစိတ်ချပါခိုင်းချုပ်ကြည့်ဆရာအချိန်မီရောက်လာပါလိုက်မဲစင်ဂျင်ဆန်ကမျက်နှာရှုံ့မဲ့သွားတယ်ဘာလဲ အချိန်မီရောက်လာမယ်နဲ့အခုဖနေရလို့တို့လေလောက်တာကရင်ကော့ထားတယ်မဆိုရင်မနဲ့ကန်းချုပ်ကြီးစင်ကျဆန်ကလက်ကပြလိုက်တယ်တော်ပြီမင်းဘာမှစိတ်မပြောနေတော့သူကချာကန်းလှေကသူ့ရဲ့တိဒအခန်းထဲသို့လေဝင်လိုက်လေတယ်သူကအခန်းထဲသို့လှန်ဝင်လိုက်တယ်နဲ့ခြေလမ်းရုတ်တရက်ရက်တန့်သွားတယ်အခန်းထဲ၌ငွေရောင်မျက်နှာဖုံးနဲ့လူကအေးစိစွာထိုင်နေသည်ကိုအံ့ဩစွာတွေ့လိုက်ရလေတယ်စင်ကျဆန်ကအယူသည်ပြုတ်လိုက်တယ် ကောင်းဆောင်ကြီးပြန်ရောက်လာပြီကိုငွေရောက်မြေဖုံးတဲ့လူက"ပါလေငါကပြတ်မလာနိုင်တော့ဘူးလို့မင်းကထင်နေလို့လား"စင်ဂျေဆန်ကခေါင်းငေါက်ထလိုက်တယ်"မဟုတ်ပါဘူးကောင်းဆောင်ကြီးကအချိန်မီရောက်မလာမှကိုစိုးရိမ်နေလို့ပါ"ငွေရောက်မြေဖုံးတဲ့လူကစိတ်ချ"ကျုပ်ကသူ့အချိန်နဲ့သူရောက်လာမယ်ဆိုတာမင်းစိတ်ချလက်ချယုံကြည်ဖို့ကောင်းတယ်"စင်ဂျေဆန်က"ဟုတ်ပြီပါကောင်းဆောင်ကြီး"ငွေရောက်မြေဖုံးတဲ့လူက"အခုရင်သူနဲ့တက်ခိုက်ဖို့မင်းဘာမှပြင်းစင်ထားသည်လဲ"စင်ဂျေဆန်က အဖွဲကောင်းဆောင်လောက်တာတို့ကိုတောင်းဝန်ပေးထားပါတယ်။ငွေရောင်မျက်နှာဖုံးတဲ့လူကခမရော်ဘာမှမလုပ်တော်ဘူးလား။စင်ဂျင်ဆန်ကပါဇက်ပိတ်ထားလိုက်တယ်။အတန်ကြာတော့မှသူ့ကခေါင်းဆောင်ကြီးရဲ့အမေကိုစောက်နေတာပါ။ငွေရောင်မျက်နှာဖုံးတဲ့လူကကောင်းပြီလေ၊သူ့အမေပေးမယ်။သူကစင်ဂျင်ဆာအားတေချာစွာဆိုက်ကြည့်လိုက်တယ်။ခမရကဝတ်စိမ့်ငန်းတဲ့အားလုံးကိုဥစားပြီးစိန်ခေါ်ဝဲမစခင်မှာစိန်ခေါ်ဝဲကျင့်ပါမယ်နေရာတစ်ဝိုင်းမှာတွားရောက်နေရာယူထားရမယ်။စင်ဂျင်ဆန်ရဲ့မျက်နှာကွက်ကနဲပြတ်သွားတယ်။ ဖြစ်ပါမလားခမ ्या ငွေရောင်မျက်နှာဖုံးတဲ့လူကမင်းငါခိုင်းသားတွေကိုဒီအတိုင်းလွှတ်မလားစင်ဂျီဆန်ကသဘောပေါက်နားလည်လိုက်တယ်ကြုတ်သဘောပေါက်ပါဖြင့်ငွေရောင်မျက်နှာဖုံးတဲ့လူကခမ ्या သဘောပေါက်ရင်အချိန်မနှောင့်မေးကြုတ်တင်စီစဉ်ပြီးတော့စင်ဂျီဆန်ကအယုဒီပြုတ်လိုက်တယ်ဟုတ်ကဲ့ပါကောင်းဆောင်ကြီးသူကပြောပြတင်နေကောင်းကောက်ထားလိုက်နေတယ်သူကကောင်းပြန်မောကြီးလိုက်တဲ့အခါငွေရောင်မျက်နှာဖုံးတဲ့လူကိုမတွေ့ရတော့ပါ ဤကျေသူကမအံ့ဩတော့ပဲကြိတ်ရွေပင်ပြုံးမိလိုက်တယ်။အကြောင်းမှာငွေရောင်မျက်နှာဖုံးနဲ့လူကကြမ်းမြေပေါ်မှာလှုပ်ဝဲအပောဖြင့်အောက်သို့ရှိုးဆင်းသွားခြင်းဖြစ်တယ်။စိတ်ဟောပွဲကတနည်းတစ်ချာနီးကပ်လာလေတဲ့ပရိသတ်များတို့ကတနည်းတစ်ချာအံ့ပြားလာလေတဲ့ရှင်ပြန်ပြီးရက်တွင်နေရာများပင်မရှိသလောက်လူများပြည့်ကျပ်ရွေနေတဲ့ဤသူဖြင့်ရှင်ပြန်ပွဲကျင်းပတော့မလို့အချိန်ပင်ရောက်ရှိလာပြီဖြစ်တယ်။စေခြင်းဆန်ကဝါဆိုင်ကန်းသများကိုပြိုင်ဝဲရဲ့ပတ်ပတ်လည်တွင်ခြားထားခဲ့တယ်။ အချင်ချင်းလူမမဆေယာဝတ်စင်ထားတဲ့အင်ကြီးအနတ်ပေါ်မှာအပြုံဆီးပြဝါလုံအမတ်သားရေးသားထားလေတဲ့အမမားရင်ခဲ့သူအမတ်သားပြုတ်လုပေးခြင်းမှာသူ့ရဲ့ညာလက်ရုံးဖြစ်သူချမ်းချင်းနဲ့သူ့ရဲ့အဖွဲသားများကိုတိုက်ခတ်ရန်အတုံပြစ်ခြင်းဖြစ်ပါတယ်ထို့ကြောင့်ချမ်းချင်းတို့လူစုကဝါလုံအမတ်သားရှိတဲ့ဝါဆိုင်ကန်သားများအနည်းတွင်ကက်၍နေရာယူထားကြပါသည်ဝါဆိုင်ကန်သားအဖွဲငယ်ကောင်းဆောင်ဖြစ်တဲ့လောက်တာတို့လူစုကလုံးဝမတိပါ မွန်လေးချင်းရောက်ရှိလာတဲ့နဲ့အသက်တွေဆောက်ထားတဲ့စင်မြေပေါ်တွင်ချီမတော်မတို့လုံးချိတ်ထားလေတယ်။မွန်တိချင်းတိတိရောက်ရှိလာတဲ့ပြင်မောင်တီတော်တောင်းဝယူထားတဲ့လူကစင်မြေပေါ်တရွေ့မောင်ကိုတစ်ချက်ထူလိုက်လေတယ်။မောင်တန်ကအဝေးသူဟင်းထွက်သွားလေတဲ့မောင်တန်ဆုံးသာတဲ့နဲ့အပြူရောင်ဝတ်ဆင်ထားတဲ့လူငယ်တယောက်ကစင်မြေပေါ်သူအေးစိစွာတည့်ရောက်လာလေတဲ့၊꿁ပေလိုပင်ဖြစ်နေတဲ့ပရိသတ်များတို့ကလှုပ်လှုပ်ရွရွဖြစ်သွားကြလေတော့တယ်။ ကိုဒီလိုကလေးဘက်လေးတန်းကိုမျက်နာမူ၍ပြိတ္တမများကိုလီလီနဲ့နဲ့အယုတိပြုတ်လိုက်တဲ့ကြောက်ရွံ့လာကြတဲ့အပြိဇင်များခမညာအခုလိုစိတ်ကိုဝေးလုရတဲ့ရွယ်ချက်ဟာကျောက်စီရရဲ့ဟူတင်တော်ကုန်းကိုမတရားနည်းနဲ့ဖျက်စီးလူယူသွားပြီးအပိုင်စီးထတာကိုပြန်လဲတောင်းယူလိုတော့ကြောင်းဖြစ်ပါတယ်သူကစကားဆက်လိုက်တဲ့မတမသူဟာဘလောက်ထိရက်ဆက်ကြမ်းကြုတ်တဲ့ဆိုရင်ဘလူပဲပုံစရာနေရမရှိအောင်လိုက်ပြီးလှုပ်ချန်တပြတ်ပါစေကျုပ်ကလည်းမရဏတေသရှင်လို့ဆွဆဲကြပါဗါတယ် သူကစကားစလိုက်တယ်။"ကျုပ်ဟာမ ரண တေးသရှင်မဟုတ်ပါဘူး။စိတ်ချင်းစံကိုအကြက်ကင်ပြီးမတရားခိုင်းနေတဲ့ပုံကူသားလျင်မ ரண တေးသရှင်ဖြစ်ပါတယ်"။သူကအတန်ကိုမြှင့်လိုက်တယ်။ဒါကြောင့်တနည်းဟာလူပုံအလင်းမှာမ ரண တေးသရှင်ကို"ကျုပ်ကစိတ်ခေါ်လိုက်တာပါတတိရှိရှိယောက်ျားပီသားစွာကျုပ်စိတ်ခေါ်တာကိုအချိန်မီရောက်လာပါလို့"ကျုပ်ဆောင်မြွနေပါတယ်။သူကပြောပြီးစင်မြည့်ရဲ့အတောင်တစ်ဘက်သို့သွားရောက်ရပ်တန့်လိုက်လေတယ်။တခဏကြာသွားသေးတိုင်အောင်မ ரண တေးသရှင်ရောက်မလာသေးပါ။ ပွဲချိပရိသများတို့ကဟိုဟိုတီတီလဲဆက်မြကြကြလေတယ်တို့တော့မြည်တိထူထူချာချာဖြစ်ဒီကိုမတွေ့ရပါတို့တော့မြည်တိထူထူချာချာဖြစ်ဒီကိုမတွေ့ရပါသူတို့ကရုတ်ရုတ်ဒဲဒဲဖြစ်နေစင်မှာပင်ဆင်းမြမတို့ငွေမြနှဖုံးပြည့်လူတယောက်ကမြည်တိအချိန်ကယောက်ရှိလာမှာမသိယောက်ရှိနေဒီကိုတွေ့ရလေတယ်ပွဲချိပရိသတ်ထဲ၌ထိတ်တန့်တိုင်းပညာရှင်များလဲပါဝင်နေလေတယ်သူတို့ကငွေရောင်းမြန်နှဖုံးနေလူငယ်ရဲ့အလှရှာပုံကိုမြင်တွေ့လိုက်ဒီနေထိတ်လန့်အံ့ဩသွားတဲ့ လူငယ်ရဲ့တိုင်းပညာဟာအထွတ်အထိပ်အဆင့်ရောက်နေပြီပဲဝေဖန်မှတ်ချက်ချလိုက်ကြနေတယ်။꿰ပေတို့ကငွေရောင်မျက်နှာဖုံးနဲ့လူမြေကဲသူရောက်ရှိနေသည်ကိုမသိလိုက်ရပါထို့ကြောင့်ထိုပုဂ္ဂိုလ်ကမိမိထက်များစွာတာလွန်နေသည်ကိုခံမှန်းမိလေတယ်။သူကကွာဝူမှာခြားထားသည့်အတိုင်တိုင်ဝတ်တရားတိတိခုခံနိုင်ရန်ကြိုးစားမြှုပ်ဆုံးဖြတ်ထားလိုက်တော်တယ်။သူကငွေရောင်မျက်နှာဖုံးနဲ့လူထာသူရှောက်လန့်သွားတယ်။ထို့နောက်လက်ဖက်စုပ်ရည်အချိုတွေပြုတ်လိုက်တဲ့ လေးစားပါတယ်မိစေကြီးထိုလ်လူကမာနာကြီးစွာလက်ကပြလိုက်တယ်မင်းလေးစားရကောငါကဘာလုပ်ရမှာလဲ꿁ပေတို့ကခမ ्या ဟာမနဏတေးဒန်ရှင်မဟုတ်လားထိုလ်လူကခမ ्या ကဘသူ့ကိုစိတ်ခေါ်တာလဲ꿁ပေတို့ကမနဏတေးဒန်ရှင်ထိုလ်လူကရှင်မိုးလိုက်တယ်ဒါဘောជုတ်ကမနဏတေးဒန်ရှင်ပေါ့꿁ပေတို့ကမျက်မှောင်ကျုတ်သွားတယ်ခမ ्या ရဲ့မျက်လာបិភ្លុអតុរីដាច់ថាရတယ်ထိုလ်လူကရှင်မိုးလိုက်တယ်ជုတ်ကដាច់ឈិនលុដាច់ថាတာបော ကိုဝီတို့ကခမရပီသူပေးဝါဆိုတာအလုပ်သိရှိအောင်မျက်နှာဖုံးချွတ်ပြလိုက်ပါလားထူလူကခစားလိုက်လေတဲ့ခမရရဲ့မျက်နှာဘာဖြစ်လို့အတူတွေတက်ထားရတာလဲထူလူကရေမောလိုက်တယ်ချုပ်ကတက်ချင်လို့တက်ထားတာပေါ့ကိုဝီတို့ကခမရပီသူပေးဝါဆိုတာအလုပ်သိရှိအောင်မျက်နှာဖုံးချွတ်ပြလိုက်ပါလားထူလူကခေါက်ခါရှမ်းလိုက်တယ်ချုပ်ကမင်းနဲ့ရှင်းပြမို့လာတာသူတို့ကမျက်နှာပြဖို့လာတာမဟုတ်တာကိုဝီတို့ကအနေငယ်စိတ်တူသွားတယ်ခမရကလူခွာစားချိပါလားထူလူကရှေမောလိုက်တယ် ဒါနဲ့မင်းကငါ့ကိုရူတီလေးစားတယ်ဆို။꿰ပြီတို့ကဒေါသကိုမထိန်းနိုင်တော့ပါ။စကားမများနဲ့လာပြီးသူကဖမ်းអော့ទင်ចាំပေးတဲ့តိုင်း�្វាត់3 �្វាត់အណတ်ပထမတိုင်း�្វាត់ကိုអដំពីလိုက်លីတယ်။ធូលូကយែងម៉ោလိုက်တယ်។មင်းကអ َتَت ងងែង නේ ឌីលុពញ្ញាမျိုးតောင်តាត់သွားတာကို។သူကပြောရင်꿰ပြီတို့ကပထမတိုင်းကိုអត្តកាដីឈីបလိုက်លីတယ်။ងឿនပြင်းတဲ့ភូន ਨੇ លูกကមင်းကប ਾਕ ុសូលលរတယ်។꿰ပြီတို့ကតိုင်း�្វាត់3 �្វាត់សុលុនကိုអដំពីလိုက်တယ်។ တတငွေမြေနှဖုံးတဲ့လူကအตาကလေးရှောင်းတိတ်နေခဲ့တယ်။ကွေပေတို့ကထိုလ်လူအားမချီချူပဲမနေနိုင်ပါ။တတော်နှမျိုးစရာကောင်းတဲ့ငွေမြေနှဖုံးတဲ့လူကမင်းကဘာကိုဆိုလိုတာလဲ။ကွေပေတို့ကခပြးဒီလောက်တော်တဲ့ပညာကိုတတ်ထားပြီးမဟုတ်တာဟုတ်တာနှမျိုးစရာကောင်းလိုက်တာ။ထိုလ်လူကထိုလ်လူကရှေမောလိုက်တဲ့ငါကမင်းထက်အများကြီးအသက်ကြီးတဲ့ငါကိုလာပြီးတရားမချနဲ့။ခပြးဒီလောက်တော်တဲ့ပညာကိုတတ်ထားပြီးမဟုတ်တာဟုတ်တာနှမျိုးစရာကောင်းလိုက်တာ။ထိုလ်လူကရှေမောလိုက်တဲ့ ငါကမြေထံအများကြီးအသက်ကြီးတဲ့ငါ့ကိုလာပြီးတရားမချနဲ့꿰ပေတို့ကစကားမပြောတော့ပဲဆေပြောက်ရှက်ထံမှတင်ကြားခဲ့တဲ့တိုင်ကွက်သုံးဘက်ကိုဆက်လက်အသုံးပြုလိုက်လေတယ်သို့တော့သူ့ရဲ့မြေထံနဲ့တိုင်ကွက်များကထုလူအဖို့လုံးဝထိရောက်ခြင်းမရှိပါထူးခြားဒီမှာထုလူက꿰ပေတို့ရဲ့တိုက်ခိုက်မှုကိုသာခုခံပြီးသူကပြန်လဲတိုက်ခတ်ခြင်းလုံးဝမပြုပါ꿰ပေတို့ကတခဏအကြာတွင်တိုင်ဝက်သုံးလေးမျိုးခန့်ပြောင်းလဲ၍တိုက်ခိုက်တယ်သို့တော့ထုလူဟာထိရောက်စွာတိုက်ခိုက်နိုင်ခြင်းမရှိပါ ကွေပေတို့ကတိုင်ဝတ်၅၀ခန့်ဆက်တိုက်တိုက်ခိုက်လိုက်ရာထိုလူကပြန်လည်တိုက်ခိုက်လာလိုက်တဲ့ထိုလူရဲ့တိုက်ခိုက်မှုမှာအလွန်ပြင်းပြောင်းလာတယ်။သို့တော့အမှန်ပြင်ထလာပြီတဲ့ကွေပေတို့ကအတန်ကိုတင်းနေချိန်ကကြဲကြဲခံပြီးသူ့ရဲ့တိုက်ခိုက်မှုကိုကျော်လာနိုင်ခဲ့လေတယ်။ဤသို့ပြန်ပြန်လည်တိုက်ခိုက်ရာတစ်ဖြည်းဖြည်းတိုင်ဝတ်တရားကျော်များပင်ယောင်ရှိလာခဲ့လေတဲ့ကွေပေတို့ကမိမိကမမျောနိုင်မဲတိုင်ဝတ်တရားကျော်အထွတ်ရှင်ပြန်လာသူကိုကိုက်ခုတ်ကိုအံ့ဩမိတဲ့ ဤသူဖြင့်တိုင်းကွက်တရားခန့်ရောက်ရှိလာတဲ့စင်မြတ်မော်တို့လူတယောက်ခုံတက်လာလေတဲ့ထိုလူကစင်မြတ်မော်တို့ရောက်ရှိလာတဲ့နဲ့စကားတခေါမပြောဘဲထိုလူအားပြင်းပြထန်ထန်ဝင်ရောက်တိုက်ခဲလိုက်လေတဲ့ကွမ်ဝူတို့ကလှည့်ကြည့်လိုက်ရာ꽌ဝူဖြစ်တဲ့သူကကြောင်အန်အန်ဖြစ်သွားတဲ့ငွေမြတ်ဖုန်းနဲ့လူက꽌ဝူကရုတ်တရက်ဈာပြတ်တိုက်ခဲလိုက်သည်ကိုတွေ့၍ခမံကြရန်နောက်သို့ဆုတ်သွားလိုက်တဲ့ရက်လိုက်ငွေမြတ်ဖုန်းနဲ့လူကဟန်တားလိုက်တဲ့꽌ဝူရုတ်တရက်ရက်လိုက်တဲ့ငွေမြတ်ဖုန်းနဲ့လူက ဟယ်လိုခမယာစီးကမ်းမနားလေရလား။ကွမ်ဟုကမေပြုံပြုံလိုက်တယ်။စီးကမ်းတွေပြောမနေနဲ့။ကြောက်ဘာတူလဲဆိုတာခမယာသိပါဗါတယ်။ငွေမြေနှဖုံးတဲ့လူကခမယာဘာလို့ရှောက်ပြောနေတာလဲဗျာ။ကွမ်ဟုကအခုတ í ခမယာဝမ်းမခံချင်သေးပဲကို။သူကဆက်လက်တိုက်ခိုက်တယ်။အဲ့ဒီညမှာဆွေပြောင်းရှန်ကသာငှက်လူអော်ပြီးသတိမပေးရင်အခုဆိုငါမြေကြီးထဲရောက်နေပြီ။꿜ပေတို့ကကွမ်ဟုနေငွေမြေနှဖုံးတဲ့လူအခြေအကျပြောနေတဲ့စကားကိုနားလည်နိုင်မဲ့ရှိတယ်။ကွမ်ဟုကစကားဆက်လိုက်လေတယ်။ဒီမှာ ကျွန်မဆက်လက်ဖုံးမနေပါနဲ့ကျွန်မရဲ့ငွေမျက်နှာဖုံးကိုချွတ်လိုက်ပါတော့ငွေမျက်နှာဖုံးနဲ့လူကခန္ဓာကိုယ်ချက်ဆက်ကနေလှုပ်သွားတယ်ကွမ်ဝူမင်းကငါ့ရဲ့မိစေပါဒါဖြစ်လို့ငါ့ကိစ္စကိုနှောက်ယှက်ရတာလဲကွမ်ဝူကခင်ဗျားကိုလာနှောက်ယှက်တာမဟုတ်ဘူးခင်ဗျားကိုလမ်းမှန်ရအောင်လာပြီးဖြောင်းဖြာနေတာငွေမျက်နှာဖုံးနဲ့လူကကောက်ขาရှာလိုက်လေတယ်ငွေမျက်နှာဖုံးနဲ့လူကကောက်ขาရှံပြလိုက်တယ်တံငကြီးရဲ့ဇီတနာကိုကြုံ့မှတ်ထားပါမယ်ဒါပေမဲ့ငါ့ရဲ့လက်နှစ်ဘက်ကစွန့်ထားတဲ့တွေးတွေကို ဘလို့မစေးလို့မရတော့ဘူးဒါကြောင့်ငါကိစ္စကိုဝင်မရှုပ်ပါနဲ့တော့ကွန်ကဒီမှာခွန်းတော့ဘယ်យ៉ាងမျိုးမဆိုတစ်သက်လုံးဖုံးထားလို့မရဘူးဆိုတာခင်ဗျားသိပါတယ်ခင်ဗျားအမအားကိုခင်ဗျားသိရင်ပြန်ပြင်လို့ရပါသေးတယ်ပွဲကြီးပရိသတ်များတို့ကပွဲကြီးပွဲကောင်းကြည့်ရဆန္ဒဖြင့်ရောက်ရှိလာကြခြင်းဖြစ်တယ်ရက္ခမမှုရှင်ပြန်တက်ခိုင်းချင်မရှိပဲမက်ဆီမဆိုင်သောစကားများပြောနေကြသည်ကိုတွေ့ရတဲ့ဖြင့်အချူစိတ်များကုန်မြသောလူကအော်ဟစ်ဆူပူကြုံကြလေတယ်ခင်ဗျားတို့ရှင်ပြန်ပို့လာရလားစကားပြေဖို့လာရလား တစုံတယောက်ကထအော်လိုက်တဲ့နဲ့ကြက်ရှိတဲ့လူများကသူတကွကိုတကွထအော်ကြလာလေတယ်။ပွင့်ဝင်းချင်းတခုလုံးမှာရုတ်ရုတ်သဲသဲဖြစ်ကုန်ကြလေတယ်။ကွမ်ဝူကမိမိအားခုခဲတူရရဆဆတ်တိုက်ခိုက်လိမ့်မည်ဟုမှတ်တယ်။မလိုက်တဲ့ဖြင့်ရှောင်တိမ်းနိုင်စရာမရှိတော့ဘဲနောက်သို့ပက်လက်လန်ပြေးလိုက်လေတယ်။ဝင်းမြေနှောင်တဲ့လူရဲ့လော်ဝါကကွမ်ဝူရဲ့ရှင်ဝါသို့ရှက်ရွ ठी မှာတွားလေတယ်။ကွမ်ဝူကမထနိုင်တော့ဘဲစေပေါ်မှလွင့်ချသွားလေတယ်။ကွဲ့ပီတို့က ငွေရောင်မျက်နှာဖုံးနဲ့လူရဲ့ကောက်ကျစ်စင်းလေးပုံကိုတွေ့ရတော့အခါဒေါသထွက်လာပြီးအနေရကိုလုံးဝမေးလျော်ကငွေရောင်မျက်နှာဖုံးနဲ့လူအားဝင်ရောက်တိုက်ခိုက်လိုက်တယ်။ကိုွေးပေလူကဝင်ရောက်တိုက်ခိုက်လိုက်တော့အဆင်းမျက်အုပ်တွင်အ뜩စောင့်နေတဲ့ကျွမ်းဝင်နဲ့ဝေပြောင်းရှမ်းတို့ကဆင်းမျက်မော်တို့ခုံတက်သွားတယ်။သူတို့ကငွေရောင်မျက်နှာဖုံးနဲ့လူအားဝိုင်းရံတိုက်ခိုက်နေတဲ့ငွေရောင်မျက်နှာဖုံးနဲ့လူကတယောက်နဲ့အများတိုက်ခိုက်နေတဲ့ဆိုလို့လုံးဝမမှုပါထို့အချေရွှေသားချင်းတောင်းနဲ့ဖန်အိုတို့ကဆင်းမျက်မော်ခုံတက်ပြီးဝင်ရောက်တိုက်ခိုက်လိုက်တယ်။ စင်းမြောင်ရှိဝါသိက္ခန္ဓာတို့ကအခြေအနေမှာမထီလိုက်တဲ့ပြင်ဝင်ရောက်တိုက်ခိုက်လိုက်တယ်။ခြံချက်ကအချက်ပြလိုက်တဲ့နဲ့သူ့ရဲ့အဖွဲသား92ရောက်ကရှင်ဘက်တွင်ဝါလုပ်အမှတ်သားရှိတဲ့လူများကိုရုတ်တရက်ဝင်ရောက်တိုက်ခိုက်လိုက်တယ်။ဝါသိက္ခန္ဓာတို့ကရန်သူများမှသူတို့နဲ့ကလရက်နေတီကိုလုံးဝမတိလိုက်ပါ။သူတို့တရှိလိုက်တော့ကနှောက်ကြသွားချင်ပြီးထိုအချိန်စင်းချက်စကသူ့ရဲ့ဘတ်တော်သားကိုကောဆောင်ရရောက်ရှိလာတယ်။ သူက夔比တို့လူစုငွေရောင်မျက်နှာဖုံးနဲ့လူဟာဝိုင်းရံတိုက်ခိုက်နေတဲ့သူကိုတွေ့ရတဲ့ပြင်သူတီးခံပြင်းတဲ့စိတ်များတမဟုတ်ချင်းဖြစ်ပေါ်လာပြလျင်ဓာတ်ကိုဆွဲကဝင်းရောက်တိုက်ခိုက်လိုက်တယ်။ငွေရောင်မျက်နှာဖုံးနဲ့လူကတိုင်းပညာမြေကဲသူတစ်မျက်စီကမှတိရောက်နဲ့တိရောက်ရင်ဆိုင်တိုက်ခိုက်လာတဲ့အခါသူရင်ဆိုင်တိုက်ခိုက်တော်လူများမှာထိတ်တန်းတိုင်းသမားဖြစ်နေတဲ့ပြင်သူကအချိန်ကြသောအခါမဟာနိုင်တော့ပဲတစ်ပတ်ကျွမ်းပစ်ကထွက်ပြေးဟန်ပြူရလည်တယ်။စင်ချက်စံကအချက်ပေးလိုက်တဲ့ အစိမ် zat, းရောင်အင်ဂ euh, ျ اد, ီဝတ်ဆင်ထားတဲ့လူရှင်းရောက်တို့ကဂွင်းကျူးအသည့်သည့်ဖြင့်ငွေရောင်မျက်နှာဖုံးရှင်ထားသူပြလွန့်လိုက်တယ်။ဤဒီမှာစိကြစ်စက်နဲ့ချန်ချစ်တို့အထူးလေးချင်ထားတဲ့တိုက်ကွက်တကွက်ဖြစ်တယ်။ငွေရောင်မျက်နှာဖုံးရှင်လူကမမျော်လင့်မဲခံလိုက်ရသဖြင့်သူ့ရဲ့တကိုယ်လုံးကျူးများရှစ်ပတ်ချင်းခံရတယ်။အစိမ်းရောင်ဝတ်ဆင်ထားတဲ့လူရှင်းရောက်တို့ကလှုပ်ရှားမှုအလွန်များလာတယ်။ဂျန်သူကကျူးကွင်းရှစ်ပတ်မိသည့်နဲ့ဂျိုင်းသူဆွဲယူလိုက်လေတယ်။ ငွေရောင်မျက်နှာဖုံးတဲ့လူကမဟာနိုင်တော့ပဲစင်မြတ်ဖို့တူလဲချသွားတဲ့သူကရစ်ပတ်ထားတဲ့ကျूမြားကိုကမကရမ်းဆွဲဖြတ်လိုက်တဲ့သို့တော်ထူကျूမြားကတတ်မှတ်ကျूမြားမဟုတ်ပါ။နွားတရည်ပြင်အထူးပြုတ်ထုတ်ထားတဲ့ကျूမြားဖြစ်ရာငွေရောင်မျက်နှာဖုံးတဲ့လူကအီးတူမြားဆွဲဖြတ်ရွေမရပါ။စေကျစ်စံကအောင်းမြင်စွာရှေ့မိုးလိုက်တဲ့ခမားကျုပ်ကတချိန်လုံးဒုက္ခပေးနေတာဒီကနေ့တော့ကျုပ်လှေရောက်ပြီလေ။သူကပြောပြီးဓာတ်ကိုကိုင်းလိုက်ရဲ့ရှေ့သူတလန်းချင်းလှမ်းလိုက်တဲ့ အလုံသူလူများကကြောက်အံ့အဖြင့်ကြိတ်ကုန်ကြတယ်။꿜ပေတို့ကရုပ်တရက်အမြင့်တက်နေမိတယ်။ဆင်ကျဆန်ကရေမိုးရွာမှရက်တက်လိုက်တယ်။ခေါင်းဆောင်ကြီးခမည်းကဘယ်သူလဲဆိုတာဒီကနေ့တော့လူပုံအလုံးမှာမျက်နှာပြရတော့မှာပဲ။သူကပြောပြီးအနည်းသူချင်းကတ်သွားကထိုလူရဲ့ငွေရောင်မျက်နှာဖုံးကိုချွတ်ယူလိုက်တယ်။ငွေရောင်မျက်နှာဖုံးကိုချွတ်ယူလိုက်သည်နဲ့တပြိုင်နက်သူရဲ့မျက်လုံးအစုံကအံ့ဩခြင်းမယုံကြည်ခြင်းအယိတ်အယောက်များပေါ်လွင်လာတယ်။ ကွမ်ဝူတီလည်းအနိမ့်တို့ရောက်ရှိပြီးထိုလူအားတစ်ချက်ကြည့်လိုက်တယ်။သူကသပြင်းရှည်တစ်ချက်ချလိုက်တယ်။ကွမ်လုံခမရကဒီလောက်မိုက်လေမေးလို့ကြောက်မထင်မိဘူး။ကွေးပေတို့ကထိုလူရဲ့မျက်နှာကိုမြင်တွေ့လိုက်တော့အခါသူ့ရဲ့ငရေလေးပေါ်သို့မိုးချူများပြည့်ချက်လိုက်သည့်အလားတခုလုံးတုန်ခါသွားနေတယ်။သူ့ရဲ့မျက်နှာတစ်ခုလုံးမှာတွေးရအောင်မရှိဖြူဖက်ဖြူရဖြစ်သွားနေတယ်။သူ့ရဲ့နှုတ်ဘုတ်တွင်ချွေးစိချွေးပေါက်များပင်ကြာဆင်းနေတယ်။သူကလုံးဝမယုံကြည်နိုင်မှမိမိနှင့်တိုင်းလော့ကတခုလုံးကို အမျိုးမျိုးဒုက္ခပြနေသူမှာမိမိအလွန်ကြီးညိုလေးစားခဲ့တဲ့ဟိုလင်တောင်ကုန်ရဲ့အဆက်အနခင်ဝါမိမိရဲ့ဆရာပင်ဖြစ်နေတယ်။သူကအိမ်မများမှတ်နေသီလားဟုပင်သံသယဖြစ်နေတယ်။အဘိုးကကသူကစိုက်ကြည့်လိုက်တယ်။ငါတပီငါအပေါ်မှာကြီးညိုလေးစားတဲ့စိတ်ကြန့်ရှိသေးပါဒလား။ကွိပေတို့ကတူထောက်လိုက်တယ်။သူကမြည်သည့်စကားပြောရမှမသိရှင်နေ၌ရှုပ်ထွေးမွကျွနေနေတယ်။ဆင်ကျဉ်ဆန်ကအဘိုးကကြည်ရင်ကောင်းခါဆန်လိုက်တဲ့ခွန့်လုံး မင်းကဘာဖြစ်လို့ငါ့ကိုတလောက်တော့ဒုက္ခပေးချင်ရတာလဲငါစင်းစားလို့ကိုမရဘူးအဘိုးကရေမွှေးလိုက်တယ်မင်းဟာလောကပေါ်မှာငါရဲ့အရင်ဒီဆုံးမိတ်ဆွေတယောက်ဖြစ်ခဲ့တယ်လို့ငါရဲ့အမုန်းဆုံးရန်သူတယောက်လည်းဖြစ်ခဲ့ပါတယ်ငါမင်းကိုလှောက်ချနှိပ်စက်တယ်ဆိုတာစွန့်သလားစင်ကြယ်စက်ကအလွန်စိတ်မကောင်းဖြစ်နေတယ်ဘာကြောင့်လဲဆိုတာရောငါမသိရဘူးလားဘွားဘီကတပြင်းတစ်ချက်ချလိုက်တယ်ဒီကိစ္စကငါသိတင်တဲ့လောက်တော့သိတယ်သူကစင်ကြယ်စက်အားလှန့်ကြည့်လိုက်တယ် ခင်ရနဲ့ခွန်လုံဟာငေးတငေးချင်းတွေဖြစ်တယ်။အရင်ဒီဆုံးမိတ်ဆွေတွေလည်းဖြစ်တယ်။တယောက်ကိုတယောက်အသက်ပြီးချစ်ခဲ့ကြတယ်။ဒါပေမဲ့ခင်ရတို့နှစ်ယောက်မင်းကလေးတယောက်ကိုပြိုင်တူမေတ္တာရှိတယ်မဟုတ်လား။စင်ဂျင်ဆန်ကမျက်မှောင်ကျုတ်သွားတယ်။မင်းကချွတ်ချွတ်ကိုဆိုလိုတာလား။ကွမ်ဝူကကောက်နေလိုက်တယ်။မင်းတို့နှစ်ယောက်တည်းမှာငါလည်းပါဝင်နေတယ်မဟုတ်လား။စင်ဂျင်ဆန်ကဟုတ်တယ်။ခင်ရနဲ့ချွတ်တုနှစ်ယောက်ရဲ့မိတ်ဆွေကောင်တယောက်ပါပဲ။ကွမ်ဝူကခင်ရတို့နှစ်ယောက်ချွတ်ချွတ်ကိုပြိုင်တူမေတ္တာရှိကြတယ်။ဒါပေမဲ့နောက်ဆုံးမှာတော့ ကျွကျူဟာခမည်းရဲ့ရေတွင်လည်းရောက်သွားပါတယ်။စင်ချင်ဆန်ကဟုတ်ပါတယ်။ကျုပ်ကအရင်အနှမတိတ်သွင်းလာမှာမဟုတ်ပဲ။ကျွတူနှစ်ရက်ထဲမှာသူကအချိန်ယူပြီးမှကျုပ်ကိုရွေးယူလိုက်တာပါ။ကွမ်ဟူကဟုတ်တယ်ဟုတ်ပါတယ်။ဒါပေမဲ့ခွမ်လုံကမင်းမတရားနည်းနဲ့တိမ်ပိုက်တယ်လို့မင်းကိုတပတ်သက်မုန်းသွားတယ်လေ။စင်ချင်ဆန်ကကောင်းခါရမ်းလိုက်တယ်။မဟုတ်ရပါဘူးဗျာ။ကျွကျူသာရှိနေဆိုရင်မင်းပြချက်စားလိုက်တာ။ကွမ်ဟူကခွမ်လုံဘက်သူလှည့်ကြည့်လိုက်တယ်။ တကယ်ချင်းငါပြောတာမှန်တယ်မဟုတ်လားခွန့်လုံရဲ့မြလုံစုံကစင်ကြဆန်အားယုံမွန်စွာဖြင့်ကြီးလိုက်လေတယ်ခမရလိမ်ပြောနေတာစင်ကြဆန်ကကြုတ်လိမ်ပြောနေတယ်ဆိုတာခမရကဘာအထောက်အထားရှိလို့လဲခွန့်လုံကမင်း내จุจุနဲ့အိမ်နောက်ကြပြီးမိန်းကလေးတယောက်မွေးပြီးတဲ့နောက်သူ့ရဲ့ဘာကြောင့်ထွက်သွားပြီးဘာကြောင့်တိတ်ဆုံးသွားတာလဲဒါမင်းရဲ့လက်ချက်မဟုတ်လားစင်ကြဆန်ရဲ့မျက်နှာညှိုးငယ်သွားလေတယ်မင်းကကိုအထင်မလွဲနဲ့လိမ်မရပါဆိုတာရှာနေသွားလိုပါ တခါတလေသဘောမတိုက်ဆိုင်လို့ဖြစ်ကြတာမဆန်းပါဘူး။သူကစကားဆက်လိုက်တယ်။တခုတော့ရှိတယ်။ကျุကျူကတခြားမိန်းမထက်စိတ်ကြီးတယ်။သူ့လုံးမဲ့အလုပ်တကူကိုဘသူကမှဖြောင်းဖြောင်းလို့မရဘူး။သူနဲ့ငါနဲ့မဖြစ်လောက်တဲ့ကိစ္စနဲ့သူဟာသမီးကိုပြပြေထွက်သွားရတာပဲ။ခွန်းလုံကမင်းကလိုက်မခေါ်ဘူးမဟုတ်လား။စင်ဂျင်ဆန်က तू ပဲထွက်သွားမှမှမသိပဲ။ကျုပ်ကလူလွတ်ပြေစုံစမ်းပါသေးတယ်။တရင်အဆအနာကိုမရလိုက်ဘူး။ သူကတပြင်းတချက်ချလိုက်လေတယ်။သူကွဲလွတ်သွားတော့မှသူတဲ့င်းကိုရရှိတော့တယ်။စင်ကျဆန်ကပြောရင်းပြောရင်းအသက်များပင်တိမ်ဝင်သွားလေတယ်။သူကစိတ်ယဝစင်ထားတဲ့လူများကိုလက်တစ်ချက်ဝှေ့ယမ်းလိုက်ရာသူ့လူများကကြုံးများကိုပြန်လေရုတ်သိမ်းသွားကြကုန်လေတဲ့။ခွန့်လုံကမတ်တည့်ရက်လိုက်တယ်။မိမ overline ပဲပြပြကြုံမြုံမှုချူချူကိုမိင့ငှက်လက်ထဲကလှုပ်သွားတယ်။နောက်တော့ချူချူငါကိုချင်းမှန်းသီလို့မိသူကိုနှိမ့်ဆက်တယ်။ဒါကြောင့်သူကမကင်မြတ်နိုင်မဲမိစီကထွက်သွားတယ်မဟုတ်လား။ စင်ဂျင်ဆန်ကကျုပ်ကပြောပြပြီးပြီပဲမင်းမယုံလဲမတတ်နိုင်ဘူးသူကခွန်းလုံးအားကြည့်လိုက်တယ်မင်းကဒီကျောင်းနဲ့ပတ်သက်ပြီးငါ့ကိုလက်စားချေချင်နေဆိုတာခွန်းလုံးကဟုတ်တယ်စင်ဂျင်ဆန်ကငါ့ကိုလက်စားချေချင်ရင်ငါ့ကိုတိုက်ရင်ပြီးသွားတာပဲဘာကြောင့်အမျိုးမျိုးဒုက္ခပေးနေရတာလဲခွန်းလုံးကရှေမောလိုက်တယ်မင်းကိုတက်လိုက်ရင်လွယ်ပါတယ်မင်းလည်းဘာမှမခံစားရပဲသေးသွားနိုင်တယ်ဒါပေမဲ့ ချွကျဒုက္ခရောက်ရသလိုမင်းလည်းစိတ်ဒုက္ခအမျိုးမျိုးရောက်ပြီးတဖြည်းဖြည်းညှိမ့်ပန်းခြင်းလို့အခုလိုကျုပ်ကစံစီလိုက်တာပဲစင်ကျင်ဆန်ကဒါဖြင့်ဟိုလင်တောင်ကုန်းကိုခင်ဗျားကမိရှုဖြစ်စီလိုက်တာပေါ့ဟုတ်တယ်ငါဟာချွကျဒေသုံသွားတာကိုကြားလိုက်ကလေးကမင်းကိုတနည်းလက်စားချေမယ်ဆိုပြီးထွက်သွားခဲ့တာငါရဲ့ခြေသားမှုကြောင့်တိုက်လုကပထမဘွေရှာခဲ့တယ်ဟိုလင်တောင်ကုန်းပိုင်ရှင်အဖြစ်ရောက်ခဲ့တဲ့ကျုပ်ကအောင်မြင်လာတဲ့အခါမှာမင်းကိုဘလို့လက်စားချေမယ်ဆိုတာအမျိုးမျိုးစံစီတော့တာပဲ စင်ကျန်စံကကျုပ်တဘောပောက်ပြီးခမရကနောက်ွယ်ရမှာကျုပ်ကိုချုပ်ကင်ပြီးဟူလင်တောင်ငုံးကိုအပိုင်စီခိုင်းတယ်တိုင်းလောကအဖွဲစီအလုံးကိုအတင်းအဓမ္မသိမ့်သွင်းခိုင်းတယ်ပြီးတော့စင်ကျန်စံကကျုပ်တဘောပောက်ပြီးခမရကနောက်ွယ်ရမှာကျုပ်ကိုချုပ်ကင်ပြီးဟူလင်တောင်ငုံးကိုအပိုင်စီခိုင်းတယ်တိုင်းလောကအဖွဲစီအလုံးကိုအတင်းအဓမ္မသိမ့်သွင်းခိုင်းတယ်ယင်းပေတဲ့လူကိုချုပ်ကိုလိုက်ပြီးတတ်ဖို့အမိတ်ပေးခဲ့တယ်တိုင်းလောကတခုလုံးကျုပ်ကိုမုန်းလာအောင်ကျုပ်ကိုတိုင်းလောကရဲ့ရန်သူဖြစ်လာအောင်မင်းကဖန်တီးခဲ့တာလား ควานหลงก็ชี้ม้วยไล่တယ်มิ้นตะบောป่าวเยปี้ดาบะเวซินเจซังก็ก้าวขาชันไล่တယ်มัดเตียหลุเยมัดเตียဖြစ်မင်းအခုမဟုတ်တာလောက်ခဲ့တာဗာအကျိုးရှိလို့လဲควานหลงก็ชี้ม้วยไล่တယ်သိยရတာဗောမင်းစိတ်စီရေဘုံကိုជីပြငါ့မှာเจี่นတ်နေရတယ်လေซินเจซังก็ตุอาမเยုတ်ជីซောជីไล่တယ်တကယ်ချင်းမင်းအရင်ကဒီလိုစိတ်ထားမျိုးလုံးဝမရှိခဲ့ဘူးအခုဗာဖြစ်လို့ဒီလောက်တောင်စိတ်ပြောင်းလာရတာလဲควานหลงก็ငါပြောပြပေးยอจุๆအတွက်ငါလက်စားခြေနေတာ သူချိန်တွင်ကွာဝကကြောင်းဝင်လိုက်လည်တယ်။ကြည့်ပါလေ။တည်တဲ့လူလည်းတည်ပြီးဒုက္ခရောက်တဲ့လူလည်းရောက်ခဲ့ပြီးအခုပရိသတ်လူဘုံအလယ်မှာငါတို့ဘယ်လိုဖြေရှင်းကြမလဲ။ခွန်းလုံကလွှဲပါတယ်။လောကအပေါ်မှာစိစ္စဆန်ရှည်နေရင်ခွန်းလုံကမရှိဘူး။ခွန်းလုံကရှိနေရင်စိစ္စဆန်မရှိဆေရာ။သူရဲ့စကားဆုံးသွားတဲ့ ਨੇ ရုတ်တရက်စိစ္စဆန်အားတိုက်ခိုက်လိုက်တယ်။စိစ္စဆန်ကခွန်းလုံကတိုက်ခတ်လာနေဟုတ်လုံးဝမထင်မိပါ။တယောက်နဲ့တယောက်လည်းနင်းနိကကကရှည်နေတပြင်း ခမ်းတော်တေဂလာတီကသူကရှောင်းတိုင်ရအချိန်မရတော့ပါခွန့်လုံရဲ့လော်ဝါနဘကစေချစ်စေရဲ့ယင်ဝါတို့တိမက်စွာထိမက်သွားလေတယ်စေချစ်စေရဲ့ခန္ဓာကိုယ်နောက်တော့ခြေသုံးလက်ကရိမ့်ရင်သွားလေတယ်သွေးများကပတ်စက်သေးမှအန်ထွက်လာလေတယ်သူကခွန်းနှောင်အားလက်ညှိုးဖြင့်တို့ကခွန့်လုံမင်းအတော်ရှုပ်မှာပါလားခွန့်လုံကသူထံတက်လန့်ချင်းလှုပ်သွားလိုက်တယ်ငါပြောတာလောကပေါ်မှာမင်းနဲ့ငါတယောက်တည်းရှိရမယ်သူကပြောပြီတဲ့နဲ့ထတ်မှန်တိုက်ခိုက်လိုက်တယ် စစ်စစ်ကငကုကခွန်းလုံအတွက်တိုင်းပညာအစင်းနေတဲ့ချက်ကူတန်ရထမှန်ရရှိထားတဲ့ပြင်မိသူများခုခံနိုင်စွမ်းမရှိပဲနောက်ကူသာဆုတ်သွားရလေတယ်။သူကချင်းဖန်းအော်ဟာစင်းမြပေါ်သို့ခုံတက်လိုက်တယ်။ကျမအဖေကိုမထင်းနဲ့။သူမကပြောရင်ခွန်းလုံအားတိုက်ခဲလိုက်တယ်။ခွန်းလုံကလက်တချက်အဝှေ့ရမ်းလိုက်တယ်။မင်းကိုမတက်ချင်ဘူးဖဲ့စံ။ဖန်းအော်ရဲ့ခန္ဓာကိုယ်ကစင်းမြပေါ်သို့လွင့်စင်သွားလေတယ်။ ကွေးပေရိုတရအတိညာလုံးဝမရှိတော့လူသားတရားပေါ်မှာငင်းငန်၍ယက်နေတဲ့မိမိရေဆိုင်တိုက်ခိုက်မြည်ရန်သူမှာမိမိဆီရအရင်ဖြစ်တဲ့ထို့ကြောင့်သူကဤသူလုံးရမှမသိတဲ့ကြောင်အန်အန့်ဖြစ်ယက်နေလေတဲ့ဖန်အောင်စင်မြေပေါ်မှာလွင့်စင်သွားတဲ့ကိုတွေ့လိုက်ရတော့အခါသူကကမကရံပြေးဆင်းလိုက်ပြီးအချိန်မီဖမ်းထားနိုင်ခဲ့တဲ့ဖန်အောင်ကကွေးပေရိုလက်မှယုံလိုက်ပြီးစင်မြေပေါ်သို့ပြေးတက်သွားပြန်လေတဲ့ထို့အချိန်ခွန်းလုံကစင်ကျင်ဆန်အားထပ်မံတိုက်ခိုက်လိုက်ပြီးဖြစ်ရာ စည်စက်ကဆင်ပြေပေါ်မှာအောက်တို့လွင့်စင်ချသွားလိုက်တယ်။ခွန့်လုံကမခမရနိုင်ဖြစ်လာလေတယ်။ခွန့်လုံနဲ့အတော်လွန်နေပြီ။သူကပြောပြတဲ့နဲ့ဝင်ရောက်တိုက်ခိုက်လိုက်တယ်။ခွန့်လုံရဲ့မျက်လုံးအစုံကသူ့အားဆူဆူဝဝဆိုက်ချနေတယ်။ဒီကိရိမင်းကတော့ဝင်မရှုပ်ရင်ငါအခုလူအခြေအနေမျိုးမရောက်ဘူး။မင်းကိုလေလောကပေါ်မှာမှုသားတော့သူကပြောရင်ကွမ်ဟူအားတိုက်ခိုက်လိုက်လေတယ်။ကွမ်ဟူကခွန့်လုံနဲ့မိသူမှရှင်ရွေးမရပါဘူး။ သူဟာအစွမ်းကုန်ခူးခံနေတော့လေခွံလုံရဲ့လက်ချက်ကြောင့်ဆင်းမြေပေါ်မှာလွင့်စင်ချသွားပြီးဒဏ်ရာပြင်းထန်စွာရရှိသွားလေတဲ့꿰ပေတို့ကရုတ်တရက်ခမင်းစိတ်များပြင်းပြထန်ထန်ပောက်ခွဲလာလေတဲ့သူ့ရဲ့ရေဝန်းစွာခွံလုံရဲ့အရှိတွေရက်တန်လိုက်တဲ့ဆရာဆရာအတော်လုံးနေပါပြီရက်ဖို့ကောင်းပါပြီးခွံလုံကသူ့အာမျက်မှောက်ကြောက်ရွံ့ကြည့်လိုက်တယ်ဘာလဲမင်းကဘာငါကိုခူးခံမလို့လားဟုတ်လား꿰ပေတို့ကဆရာရဲ့လုံရက်တွေဟာလွန်နေပါပြီ တောက်ကိုကျွန်တော်ကမလွဲမရှောင်မလာပဲတာရပါလိမ့်မယ်ခွန်းလုံကရှင်မွေးလိုက်တယ်မင်းကငါ့ကိုတားမေဟုတ်လား꿮ပေတို့ရှင်ကောလိုက်တယ်ဟုတ်တယ်ခွန်းလုံကရှင်ကောလိုက်လိမ့်တယ်ကဲမင်းငါ့ကိုတိုက်စံ꿮ပေတို့ကဒူးထောက်ရဥဒုံညိချလိုက်တယ်ခွန်းလုံကမင်းတားပါလို့တားတယ်ကျွန်တော်ကဆရာနဲ့ရှယ်ပြိုင်ရမှာမို့โจတင်ခါတော်ဝပြုထတာပါခွန်းလုံကမလိုပါဘူးမင်းထလိုက်ပါ꿮ပေတို့ထားရလိုက်လိမ့်တယ်ခွန်းလုံကလက်တစ်ဘက်ကိုဆန့်ထုတ်လိုက်တယ် ကဲငါတပီမင်းတရီတာထားပြီတော့သူ့ရဲ့လော်ဝါနဘက်ကအတားကလေးဆတ်ထုတ်လိုက်တယ်။ကွေပေတို့ကရှင်တိုင်းွက်မှာအပူတိုင်းွက်ပြင်မှာတည့်ရှိလိုက်တယ်။ထို့ကြောင့်သူကလော်ဝါနဘက်ပြည့်ဆတ်ထုတ်ပြင်ခံပေးလိုက်လည်တယ်။လော်ဝါနဘက်ထိတွေ့လိုက်တဲ့အခါခွမ်းလုံးရဲ့အဝတ်အစားမှာအပူငွေများကတဖြည်းဖြည်းထိုးဖောက်ဝင်ရောက်လာတီကိုတွေးပေးလိုက်တယ်။ကွေပေတို့ကခံစားလိုက်ရတယ်။သူကအံကိုတင်းတင်းချိတ်ကတောက်ခံထားတယ်။ပွဲကြည့်ပရိသတ်များကစူညံစွာအပြေးကုံကြလေတဲ့အတန့်ကြတဲ့အခါ ကိုပီလူရဲ့တကုလုံးချောင်းများဆူွှဲပြီးသူ့ရဲ့ငရေိတ်ပေါ်တွင်အခုတွင်များတထောင်းထောင်းထားလာလေတယ်။သူ့ရဲ့မျက်လုံးစုံမှလည်းတဖြည်းဖြည်းပြလာလေတယ်။အင်းငါတို့အတေးရတော့မယ်နေတွေ့တယ်။သူကစိတ်ပြဆော်ပြည့်မျက်လုံးမိတ်ထားလိုက်လေတယ်။သူ့အချိမှပင်ခွမ်းလုံရဲ့လော်ဝါပေါ်မှာအပူငွေများကရုပ်တည့်ရဲ့ပြက်ကွဲသသည့်ဟုခန်းစားလိုက်ရတယ်။သူကအအောင်စော်မျက်လုံးဖွင့်ကြည့်လိုက်ရာခွမ်းလုံရဲ့ခန္ဓာကိုယ်ကနောက်သို့ရင်းရင်ဆွာစုတ်ခွာသွားသည်ကိုတွေ့မြင်ရတယ်။သူကကြောင်းအန်းဖြစ်သွားတယ် ခွန့်လုံရဲ့ခါရာကိုဒီနေရာတို့ဆုပ်သွားရင်စင်မြင့်ပေါ်မှာလွင့်စင်ချသွားလေတယ်သူကကြောင်းအန်းဖြစ်နေစဉ်ကျွဲဟိုလူလူစုဝိုင်းအောင်လာကြတဲ့ကိုတွေ့မြင်လိုက်ရတယ်သူကစင်မြင့်အောက်သို့လဲကျသွားတဲ့ခွန့်လုံအားကြီးလိုက်ရာခွန့်လုံရဲ့နောက်ကျောမှာမြန်းနေစဉ်ဆိုက်ဝင်နေတဲ့ကိုတွေ့မြင်လိုက်ရတယ်အစိံရဝတ်ဆင်ထားတဲ့လူတစ်ယောက်ရဲ့လက်ထဲတွင်ှီးတလက်ပါနေတယ်ထိုလူကပြစ်ခွင်းလိုက်သည်ဟုနားလည်လိုက်တယ်ခမရကဘယ်သူလဲဗျထိုလူကပြူးရွဥညွတ်လိုက်တယ်ကြောက်ကချမ်းချစ်ပါခေါဆောင်ကြီးချမ်းချစ် ကွဲ့ပေတို့ကယင်းစကားကိုထွန်တာပြောလိုက်တဲ့အာရင်ကောက်ခံပြီးစေမောသူခွေခနဲကြာသွားလိုက်တယ်။တိုင်းလကတွေနှစ်ပေါင်းကြာမြစွာဒုက္ခပေးခဲ့တဲ့မရဏတေဒန်ရှင်ကတည်ဆုံးကွယ်ပြသွားပြီးဖြစ်လေတယ်။တိုင်းလကတကုလုံးပြန်လေအေချာစာပြူလာလေတယ်။ကွဲ့ပေတို့ကအမားရက်တမြောင်ချင်းခံရသဖြင့်ဟိုလင်းတောင်းခွင့်ရဲ့အရှိတခင်အဖြစ်စက်ခံလိုက်ရလေတယ်။စေခြင်းဆက်ကွယ်လွန်သွားတော့ကြောင့်သူကမိပမဲ့ဖြစ်တဲ့ဖန်အိုအားလက်ထက်ရှူလိုက်လေတယ်။ဆွေပြောင်းရှာမှမူယောက်ျားကဲ့သို့စိတ်ထားရှိတဲ့မိန်းကလေးတစ်ယောက်ဖြစ်တယ်။သူမက quick video အပေ S <S example, mystery, ါ်အလွန်ချက်ခင်မြန်တို့တော့လဲဖန်အောင်နဲ့လက်ထက်ခြင်းမှာပူရိပ်မှန်ကန်သည်ဟုယူဆကာသူမှာကကုရင်လေးနှင့်ဖုံတော်ကြီးကိုခေါ်ဆောင်၍မိမိဌာန၏သူရွှဲလင်ကထွက်သွားလည်တယ်နှစ်ပေါင်း30ခန့်တိုင်းလောကတကူလုံအာဒုက္ခပြခဲ့တော့မရဏတေးသန့်ရှင့်ကွဲပြောက်သွားပြဖြစ်ရာတိုင်းလောကတကူလုံပြန်လဲအေးချာတာယာလာလည်တော့တယ်ဟုတ်ကဲ့ပါပြည်သက်ကြီးအခုတင်ဆက်ပေးခဲ့တာကတော့ ဆိုင်ရေးဆရာမူကျော်သူရဲ့မရဏတေးတန်းဆိုတဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။နောက်ရနောက်ရတွင်ပါလဲကျွန်မတို့ channel လေးကနေဇာတ်လမ်းကောင်းလေးတွေတင်ဆက်ပေးဦးမှာမို့စောင့်မျှော်နာဆိုင်အားပေးကြပါဦးရှင်။နာဆိုင်အားပေးကြတဲ့တယောက်တယောက်ချင်းစီတိုင်းကိုစိတ်ချမ်းသာခြင်းကိုယ့်ဤကြမ္မာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။